အားလုံးပဲမင်္ဂလာပါရှင် The Audio Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးသူဝင်းနေဖြူဤသားထားတဲ့ရင်ငွေတကားလေးဖွင့်မအောင်ဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဇာတ်လမ်းမစတင်မီကျမတို့ရဲ့ Channel လေးကို Like ရဲ့ Subscribe လေးနှိပ်သွားဖို့နဲ့ဇာတ်လမ်းတွေများစွာကိုမလွတ်တမ်းနားဆင်နိုင်ဖို့ဘေးနားကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်သွားပေးဖို့မမေ့ပါနဲ့ရှင်ဟုတ်ကဲ့ဒါဆိုရင်ဇာတ်လမ်းလေးကိုစတင်လိုက်ပါပြီရှင်ဟဲ့လာစမ်းမမြင်မြင်လာစမ်းမကြီးပြောစမ်းမအောင်အောင်လားအောင်နေမဟုတ်လားဒေါ်ကြည်ပြတယောက်ဆယ်ရန်အောင်စေကြည်ပြီးပြန်လာတဲ့တူမဖြစ်သူနောက်ကိုလာရင်ပါဇက်ကလည်းမိကိုများစွာမင်းနေခဲ့ပါတယ်တူမဖြစ်သူကဘာမှမပြောဘဲအိမ်ပေါ်တက်လာပြီးအေကန်းကစတီမှဝင်ထိုင်လိုက်ပါတယ်ဟဲ့ငါမင်းနေရလေအောင်လားလို့ဩဟဲ့ဒါကဘာဖြစ်တာရောမင်းနေတောင်မဖြစ်ပဲနဲ့တဟင့်ဟင့်နဲ့သမီးစာမေးပွဲမအောင်ဦးတည်လေဟဲ့ကြပြန်ပြီလားဒီနှစ်လေပြောတော့ဒီနှစ်အောင်ပါဆိုစိတ်ညစ်ပါတယ်အေးညီးနေတော့သမီးလည်းဘလို့ကြချင်မှလဲသူ့ဘာသာသူကြသွားတဲ့ဟာသူ့ဘာသာသူကြတယ်ပဲရှိအောင်မယ်ညီမကြိုးစားလို့ကြတာလေညီအဖေတဲ့တက်လိမ့်မယ်တိတ်ဆမ်းမှအေးချက်တည်းမရှိဒီလေးရလဲဝမ်းနေလို့ငိုတဲ့ဟာကိုဘာအခုမှဝမ်းနေတာလဲစားချက်ပါဆိုဖုန်းကလက်ကမချဘူးဒီပုံစံတိုင်းဆိုကြီးပေးလိုက်ရွာကိုပြက်ခေါ်ပြီးကောက်ဆိုင်ခိုင်းတော့မှာကောက်မဆိုင်ချင်ဘူးရွာကိုလည်းမပြောင်းနေဘူးဘာအခုမှရွာမပြောင်းနေဘူးလေအစကတော့အတော်စကားပဲကြားထဲမှာမညက်ဘူးကြီးပေးလာမှတွေ့လိမ့်မယ်တီလေးရွာမပြောင်းနေဘူးတီလေးနဲ့ပဲနေမှာဟေးရှက်လည်းမရှက်ဘူးအာပြိင်းနဲ့တိတ်ဆန်းငါခောက်လိုက်ရလို့ခောက်လိုက်လို့ဆိုပြီးလက်ကတောက်ကနေခောက်ပြီးသားဖြစ်နေပါတယ်မျက်ရည်နဲ့မျက်ခွက်ထူမဖြစ်သူကိုကြည့်ရင်ဒေါ်ကြည်ပြခေါင်းရင်းလိုက်ပါတယ်ဒီတူမကိုတူမကိုယ်တိုင်ပဲထိန်းချုပ်လို့မရအပြူကြီးပြပြစီကံကကြီးဟိုလိုလမ်းပြဒီလိုလမ်းပြနေတဲ့တိုင်တူမကတော့ခွေးမိကောက်ကြည်တော့ဆိုလို့ပဲပြောရမလားမသိငယ်စင်တွေကအတန်းတွေကအစ်စ်တွေရဲ့နောက်ဆုံးမှာအမြင်ရှိတတ်ပါတယ်တခြားသူတွေလိုကြောက်ဝါနေနိုင်မှုနိနေတာတာနောက်တစ်ခါစာမေးပွဲမကြဖို့ရင်လုံးမနေရတာများနေခဲ့ပါတယ်အခုလဲစိတ်တန်းကိုဘယ်နှစ်နှစ်ပြည့်မလဲမသိမနေ့ကကြလို့ဒီနေ့ပြန်တက်တာဒီနေ့လည်းကြပြန်ပြီရဲ့မိဘတွေကတော့ရူးရူးတတလေးသမားတွေပညာမတတ်တော့လဲတဲ့စင်ပင်မန်းနေဆိုပြီးသမီးဖြစ်သူကိုပညာတတ်ဖြစ်စေခြင်းနဲ့မိဘတွေရသမျှငွေလေးစုသမီးတို့သာဖို့နေခဲ့ကြတာဆယ်တဲ့တစ်နှစ်ထားရတဲ့ငွေကနည်းတာလည်းမဟုတ်အဆောင်လည်းမနေချင်ဘူးဆိုတော့ဘာသာစုံကိုက်ခေါ်ပေးတာရယ်အဆောင်နေရင်လည်းသူ့ပုံစံသူ့စရိုက်နဲ့ဘယ်အဆောင်မှကြကြခတ်မလဲနှစ်နှစ်ဆိုတော့နည်းတဲ့ငွေလားမိဘတွေကတော့လေထဲမှာနွားလူရုံရှာနေရတာမတိတက်တဲ့တူမကိုဘယ်လိုဆုံးမရမှန်းလဲမသိတော့ပြောရတာအာပေါက်တယ်လို့ခောက်ရတဲ့ခေါင်းကလည်းလက်ကအသက်မှာတက်နေပါပြီတူမမှလည်းပြောမကောက်စုံမကောင်းမျက်သားညူဆိုတဲ့ဒီတူမလေးတယောက်သာရှိပါတယ်ထုလိုက်ခောက်လိုက်နဲ့မချစ်တာတော့မဟုတ်ပါဘူးကလေးဘွားတွေကအခုအသက်18နှစ်ထိတူမလက်ပေါ်မှာပဲကြီးလာခဲ့တာပါမိဘအိမ်ပြန်ဖို့လဲအခုသာမပြန်နေဘူးငိုယူနေတာပြန်ရောက်တော့ရွာရိုးကိုပေါက်လျှောက်သွားငကြီးကြောက်ရုပ်ဖြစ်အောင်စော့တက်တာလဲအခုချိန်ထိပဲဖြစ်ပါတယ်ဒီမှာလဲဒီလိုပါပဲလမ်းထဲရကလေးတွေသူမသိတဲ့ကလေးမရှိသလားအခုရွယ်ဒီစော့ချင်နေသေးလို့မြင်တာနဲ့ရိုက်လဲခဏပဲလမ်းထဲမှာဘလုံးကန်လဲသူ့ပါတယ်ပြေးလိုက်ခုံလိုက်လဲသူမပိုင်မပြေးဘူးတာမန်ရက်ွက်လေးမို့လမ်းမေးမှာခြံဝင်းနေတယ်မှာတစ်ပင်လေးစိုက်ထားတယ်ပေါ့လဲသူမကတက်စော့သေးတယ်အတော်ကရက်ွက်တဲရပစ္စည်းအတူစားလေးတွေအပေါက်ခံငွေတို့ချီဒါလင်းနဲ့ပဲအသက်မွေးဝမ်းကြောင်းပြုတ်နေတာဖြစ်ပါရဲ့ဟဲ့ညီစားလို့ဝင်သေးရဲ့နော်တီလေးကလည်းဘာလို့စားလို့မဝင်ရမှာလဲစာမေးဝဲကြတာနည်းနည်းလေးတော့စိတ်မညစ်ဘူးလားညစ်တာပေါ့တီလေးရဲ့ဘလို့ပြောလိုက်တာလဲဖိန်းမင်းဘလို့ဖြေရမှန်းကိုမသိသေးဘူးအဲ့ဒါတော့ဒါတွေအကုန်ဝင်သေးတယ်နော်ဆော့ဆော့ကငိုလိုက်တာဘိုက်စားသွားလို့လေအော်ထူးဆန်းမှာပဲရှင်ရဲ့စာမေးဝဲနှစ်တိုင်းကြာနေတာတော့မရှက်ဘူးရှက်တာပေါ့မိကလေးပဲအော်ဒါရှက်တဲ့ရုပ်ပေါ်လေဟုတ်လားနေနေတော့ခက်တယ်ပြောမကောင်းစုမကောင်းစာမေးဝဲကတပုံပုံကြနေရအောင်ဘာမှမဖြစ်တယ်လို့ပဲဖြစ်ပါတယ်ဒါရီစားတာစိတ်ညစ်လို့ပါဖြစ်မှဖြစ်ရလေဟဲ့နင်းကန်စားနေတာပြန်လဲထွက်ကုန်မေးအတော်ဖြစ်သူကသာတူမစာမေးဝဲကြလို့ချိန်မကင်မီလက်မကင်မီဖြစ်နေပေမဲ့တူမဖြစ်သူကတော့ဘာမှမခံစားရတယ်လို့ပါတီလေးရေတီလေးအေးသားရေတီလေးဒီမှာအခေါ်တန်းနဲ့တူကောင်းလေးတယောက်အိမ်ထဲဝင်လာပါတယ်သူ့နာမည်ကမင်းလာရောင်နဲ့ဘေးတိုက်အိမ်ကဖြစ်ပြီးဒီရက်ွက်ထဲမှာတော့တတိယအိမ်ကလို့ပြောလို့ရပါတယ်ပြီးတော့ဒေါ်ကြည်ပြရဲ့အချစ်တော်တယောက်မြတ်သားညူအတွက်တော့ရန်သူတယောက်ပါတီလေး
Bamushile, Humali tangi, tusani deha. Now be. Hey, Nisaze, Nibatani, you sali. Palung up again, you sarale. Nisia, Lusaya, Bosalo gowne. A tim a gowneka, Piame a coo. Delay, eh? Bagango, Yatanuga, Pianu like dog, Mila yonga, Yatanu a dogo, a goony let down marore. Tali, you sarano, Hugamali, be like coo. Twa, go bata, tie you, sir. Do my lilla barraway. Palu do at that, Timisale. Oh, Dali, I like any yammy. Nia make a lily, Twate, go batago. A dog are all like that's out, Yatanuga. So, I'll be Bama Masabe, tiny dory. Need Zarizu? Ara papchile. Ha ha. Nibero sena amale. Now, Malone, Tadua. Not saying any, you know. Sorry, sorry. A gong me mulua. Samia also in it, good de mi amla. Nabasate at Zenny and Modi. Nimia now, go yaw dots and lula. Neno, mini bennet, a gong bureha. Pa a gong burale. Nia below donny lule. Nabala dolle, need the mega neck at the lime. Sorry, we. We are with Pian losing his soi to Satasha, Naneo Malu. See the Naneo, Madame, of your old qua. Mila Yonga, Yatanyo Siga Lu Tare Mogo, Aya Baya Sani Dore. Mila Yonga, Tama Satore Gauli Diale Pipare. A cool epitamani Pivido, Tudiane Diama Pipare. Yatanyo de Atatane Gibi me, Ninga Bionita, a use twenty geramo, a cootile Pimiaro Bound. Ni Saluwa Villa, Saluwa, and Nane like it. Pa? Peule. Lau, Nasami Witalo sang in yellow, Piobi Billy. Nila sang yedda, the long nigger, Sanida, sang yedda, la pioni di. Lavaha like eva. Nangaka maline tainalo, a beer trouble, Paluma trummy out, pianide. Nila Kelly, Nani Sami Witalo, say bon, shawling melulu, piomalo. Nasami Witara, nitra, piosiala. Daboha, ba? Sarabaha, Taba, Nane like his ama. Like ba also, Moe do milly, like eva, lava. Mila Yonga, a day swag on Nina Tao, Yatanyo, Shaka Yaka ne Batavare. Delay, Tam Yatao, Kodome, or Eta. Bakodone Lumatare a dogo, Yatanyo, Nakan Sumi Dwamare. Malare Tare, Supomini Zamani ha, when any bonene pensama. Palunga, a ribon payamale. Nia Sami Wetalo, move you when any yamale, Tamanga and Jomabo. Lena, Nili, Namahu, now a buri lamalu kine. Bioha, lagget. Lego a day sweco la la tau, malite me la la ga yamare. A me, tam ya tau sang ya pazibi la umeno. Tamili, yunale macamala. Jare so, when any ma bo. Yatanyo la rane, me la yawe megay tom ya kinga, laga de udea swecovi, tanga imarore. Me la yangaro, tu canego biwin warore. Say langa nati e tamie, gubala juza juza, chicho leto pita tawe, bepi bo. Hoke. Pedia Tavido Mam Hoto, Jimmy. Ugwe, Beho Bamle, Jimmy Gubiovi Mehopila. Gugu Lione Shale like Sapi Lepia. Ho, eh, digali payo dobianale. Any dole anime, cana salam. Yare, yet I call like Bame. Yet I know Milaya or canago lage be. Hey, ne could him a bina nula. When I said my heart, time cana. Milaya na canago put me like be, time will come be like barry. Biro. Long lessa, seven thousand will be a salai day. Yataro a la ronga look with some hot away, Kalala with an abbey, Bongjari Sabingo, a shame at Tainele Tauna de day. Bido yim whistle, the calm man yeti. Manshima the door tank only that down, Yena knew a loom with us on your sound to be, Tinny me worry. Ne doyo doang mala, my same shino, the lap be need am home money, Tauniella. Balu Tauya Mali, your dally alarm be answer it ubri machu. Ubri no machu lay. Tony Naro Shida Bo. Tony Maro Yiza Tabamla. A cook dodrima, make a leo hoyela. Nakomaline, chain aluwa so ha, canaliba, be no me. A day, a kuma, but a mazo dreama, dani away, piercing elida. Ely, but a mazo dreamali. Hello? Naru to do pitamazadio. Do I imita guile? Namea, Susa say in it. Arazo, who dia gayo? Shall I be? Dia macaunega. Now bet any alucone male. Nan it zee. Erido palo yamale. Tali baro doyang, beninja no. Tane nga tore mala. Tora man no sang ye die me. Poi, nga sang ye mau yamano. Bogiama bionet. Tane ni ain ye malero la. Dodri man nili, nga mahobu. A shoto gawi, mimia zama. Sagami shine. Ely, lay le bama tuma mam hoda. Lemonine, dat dome. Nayang ye like online, eh? Say so tare banjango shall lagere.
ဆိုင်ကယ်ပေါ်ကဆင်းလိုက်တာနဲ့လူဝဲများရဲ့အကြီးကမြထားညုံနဲ့မင်းလာရောင်တို့စီကိုရောက်လာတော့တယ်။ကြည်လေကြည်ကျင်စရာပါ။မင်းသားရှုံအောင်ချုံးမော့တဲ့ကောင်းလေးနောက်ကဆင်းလာတဲ့အိန္ဒိယစပို့ရှက်ပေါ်ပေါ်ဘောင်းမီပေါ်ပေါ်မျက်နာမှလည်းအခြေသားမရှိစပင်ကစုပ်တိဆုပ်ဖွားနဲ့မသိရင်တခင်လေးနဲ့အိမ်မော်လားထင်ရလောက်တယ်။လမ်းလျှောက်လာတော့လေအားလုံးရဲ့မျက်လုံးတွေကလွှဲဖွဲသွားခြင်းမရှိပဲကပ်ပါလာမြေပါ။မြထားကိုကြည်လာတော့မဟုတ်မင်းလာရောင်ကိုကြည်လာဖြစ်ပါတယ်။အသားကဖြူရာထက်အဝါဘက်တန်းနဲ့အသားရည်ဖြောင်းစင်းတဲ့နာရန်အဝေးကပင်ထင်းနေတဲ့မြက်ခုံပြီးတော့အရက်ရွှေရှိအားလုံးကိုခြုံငုံကြည့်ရင်မင်းလာရောင်ကအတော်ချောတဲ့ကောင်းလေးပဲဖြစ်ပါတယ်။မြထားညိုကတော့ညူဆိုးတဲ့အချိန်အသားကညူညံ့ညံ့စုပ်တိစုပ်ဖက်လေးဖြစ်ပါတယ်။အသွင်မတူ꿰ပြားတဲ့သူတို့နှစ်ယောက်ကိုဘလောက်တွေးသွားတဲသွားဘသူကမှအတွဲတွေလို့အထင်မှားတတ်ခြင်းမရှိခဲ့ပါဘူး။ထင်မဲ့ထင်ရင်လဲတခင်လေးနဲ့အိမ်မော်ပေါ့။ဟိုမှာသူ့အတွေ့ပြီ။ကြံခဲ့တော့ဒီနားမှာဘိမမသွားနဲ့နော်။ငါပြန်လာတာကိုစောင့်။ဘမလည်းမဟုတ်အင်းကလည်းတနစ်တပူစားလာသေးတယ်။နေစားနိုင်သေးလို့လား။ငါပိုင်နေငါ။ရော့တော့ဝယ်စား။ငကြီးကိုကြားတယ်။မင်းလာရောင်ကပတ်စံအိတ်ကိုပစ်ပေးလိုက်ရင်သူ့ရဲ့ရေးစားဆိုတဲ့မိန်းကလေးစီကိုလှမ်းသွားပါတော့တယ်။ဒေသာငကြီးကြားလေ။ငါမဟုတ်တယ်လူစားသွားပြီးတော့။ဆု။အော်လာရောင်လာပြီလား။ဟုတ်တယ်ဆု။ sorry နော်နောက်ကျသွားတယ်။ပြော။ဘယ်ကောင်မလေးကိုကြောက်မှုသွားလို့နောက်ကျနေရလဲ။မရှိပါဘူး။ရှိတာမှဒီတယောက်တည်းကိုမဲလာရောင်ကလက်ကိုဆွဲနမ်းလိုက်ပါတယ်။မွေးလိုက်တာကွာနူးညံ့နေတာပဲ။အပေါ်ရီပြောပြန်ပြီ။ဘာလို့နောက်ကျနေရလဲ။တငယ်ချင်းကိုခေါ်နေလို့။အခုအဲ့ဒီတငယ်ချင်းကရောမုတ်သားဝယ်တယ်။အင်ကမားသားကြီးရလေ။မျက်စိတောက်ထောက်ကြည့်နေရ။ထွက်လို့ရဖို့လမ်းစမမြင်ဖြစ်နေလို့။အဲ့ဒါကြောင့်သူ့ကိုအပုတ်ကပ်ပြီးအပြစ်ထွက်ခွင့်ရအောင်ခေါ်နေရတာ။ဟုတ်မှလေ။သူ့နာမည်ကမြထားညိုတဲ့။မဲလာရောင်ကလက်ညိုထိုးပြတော့စူးကလှမ်းကြည့်လိုက်ပါတယ်။ခုံတန်းတစ်ခုမှာအကြအနာထမ်းပြီးရေခဲမှုစားလျက်ဖုံးထုတ်နေတဲ့ကောင်မလေးတယောက်ကိုတွေ့လိုက်ရတယ်။လာရောင်ပြောတာသူလား။စူးကလက်ညှိုးထိုးပြရင်မေးလိုက်တယ်။အစကတော့မြထားညူဆိုတဲ့နာမည်လှလှလေးကြောင့်မိန်းကလေးတဘာဝတဝင်းတူစင်းတဲ့လို့ဖြစ်သွားပေမဲ့မြင်လိုက်ရတဲ့မိန်းကလေးကြောင့်ဘာပြောရမှန်းတော့မသိတော့။ဟုတ်တယ်သူလေးဘေးရင်ကလာရောင်စိတ်မဆိုးနဲ့နော်မေးလို့ရလား။ကိုချစ်သူလေးကိုစိတ်ဆိုးစရာလား။မေးဘာသိချင်တာလဲ။ဟိုလေလာရောင်ရဲ့တငယ်ချင်းကအုံနာရောကောင်းရဲ့လားဟမ်ဘာလို့လဲမဖြစ်ပဲနဲ့ sorry ရေရလို့ပါသူ့ပုံစံကြောင့်အဲ့လိုမေးတာမဟုတ်လားလာရောင်ကမင်းငေါပြရင်ပြောလိုက်ပါတယ်မြထားညူကတော့ဘာမှမသိချာဖုန်းကိုသာကြည့်နေတာမို့ဘေးကိုဂရုမစိုက်မိပါဘူးစုပ်ဘွားပါဘူဒီဘက်ဒီစပယ်ပုံနဲ့ပွာရောင်ရောင်အင်ကြီးကိုဝှက်ထားတဲ့သူမပုံကတကယ်လေစူးပြောတဲ့ပုံနဲ့ပိုတူပါတယ်စူးစိတ်စိတ်ရဲ့မိဘတွေကကုံတဲ့ပွဲစားတွေဖြစ်ပြီးငွေကြီးလေပြည့်စုံနေဆိုတာထက်ပူရှံကြတဲ့မိသားစုဟာဖြစ်ပါတယ်။စူးစိတ်စိတ်ကအဝတ်စားစုံလဲကောင်းပိတ်ဆိုတာမျိုးမှဝတ်တက်သူပါ။ဇမေတစ်ခါလဲဝင်ကုန်ကြတဲ့ငွေကမနှဲမနှော။မြမဝတ်စုံဆိုရင်လဲပိုးတဲ့ရီရဲကမထွက်အောင်ဝတ်သူဖြစ်ပါတယ်။ဖနက်ဆိုရင်လဲဘဲဖနက်ကဘိုင်းညီနဲ့တွဲဝတ်ဖို့ဆိုပြီးတော့ခွဲတာသေးတာပါ။အင်းညီကဒီအောင်ဆိုရင်ဖနက်ကလည်းဒီအောင်။ဒီဇိုင်းကလာအလုံးကိုဂရုစိုက်တတ်သူဖြစ်ပါတယ်။ခန္ဓာကိုယ်အချိုးစားလဲကြ။ဒါကြောင့်လဲအလားဆုံးကွင်းလို့သတ်မှတ်ခံရတာပေါ့တော်ယုံမင်းကလေးကဒီလိုပန်းညံကိုအင်ကားအဝတ်စားနဲ့လာပါမလားသူကအလူကြီးထွက်လာတာမသိရင်အိတ်ထဲကဆွဲထုတ်လာတဲ့အတိုင်းပဲမဟုတ်ရင်လည်းအိတ်ရဲပဲဝင်းခွေးနေရလေအဲ့ဒါကြောင့်မရရအောင်ဆွဲထုတ်လာတာဇာမွေးကြလို့သူ့အိမ်ကပွက်နေတာဩဒါကြောင့်ဒီလိုပုံဖြစ်နေတာကိုနားလေပြီမဟုတ်သေးဘူးသူကစားမီးပွဲမကြလေဒီပုံစံပဲခေါင်းတော်တပတ်ကြလို့တခါလျှော်တာမဟုတ်ဘူးသူ့ဝက်ကြောင့်တော်တော်သေးတဲ့ပုံပဲတတော်များများသိရလို့ပြောရမှာပေါ့ကလေးဘွားရဲကသိလာတာဆိုတော့မနာလိုတော့ဖြစ်ကျင်လာပြီမနာလိုမဖြစ်ပါနဲ့သူကပြောမနာဆိုမနာတငယ်ချင်းမှာမင်းလာရောင်ကလက်ကိုဆွဲပြီးမှုလိုက်ပါတယ်ဒါကမင်းလာရောင်ရဲ့ကောင်မလေးတွေကိုချုပ်တဲ့နှီးလဲတစ်ခုပါမင်းလာရောင်ကရုပ်လေးရလဲချောပညာလဲတော့လမ်းထဲမှာလဲဆိုင်ကယ်ကိုပေါ်တဲ့မြအလဲလဲနေစီးနိုင်တာသူတယောက်တည်းရှိတာမို့ကျောင်းမာရင်မကပဲလမ်းထဲမှာလဲမင်းလာရောင်ကိုသဘောကျတဲ့ကောင်မလေးတွေတပုံတပင်ရှိပါ रे မိခင်ဖြစ်သူလဲတားကြောင်မျက်နာပွင့်ရတယ်ချောလေချောလူချစ်လူခင်လဲပေါ်တဲ့မင်းလာရောင်ကကြံနာပြောစရာမရှိပေမဲ့မကောင်းတဲ့အချက်တခုရှိပါ रे ဒါကတော့ရီစာတယောက်ကိုအတီတစားမတွဲခြင်းပဲဖြစ်ပါ रे ကိုရန်လောက်ထဲကရီစာရှိခဲ့တဲ့သူအိမ်ကလည်းမပြောဆိုတာစာလဲတော်တာမို့လှုပ်ကျင်တာလို့လွှတ်ထားပေးတာဖြစ်ပါ रे တဖြည်းဖြည်းအရွယ်ရောက်လာတော့ပွေရှုပ်တဲ့ကောင်းလေးအသွဲပြောင်းလာခဲ့ပါ रे ရီစာကိုအတီတကြခက်ကြကြတွဲတယ်ဆိုတာမရှိသလောက်
မေးလိုက်တာနဲ့လမ်းခွဲလိုက်ပြီလို့သာသိရတော့တယ်။အချောင်းများချက်ကိုမေးရင်တော့မကြိုက်တော့လို့သာဖြေပါလိမ့်မယ်။ဒါကြောင့်လဲမြတ်သားညူကသူ့ကိုမကောင်းတဲ့ကောင်းလို့အမြဲခေါ်ခဲ့တာပေါ့။မြတ်သားကဖုန်းသုံးလိုက်မုတ်စားလိုက်နဲ့တယောက်ထဲပြင်းလာတာကြောင့်နောက်ထပ်ရေခဲမုတ်ဝဲဖို့ပြန်ထွက်လာခဲ့တယ်။ရေခဲမုတ်ဝဲပြီးပြန်ဝင်လာခဲ့ပြီးသစ်ပေတစ်ခုပေးမှထိုင်ဖို့သွားလိုက်ချိန်မှာတော့လူတယောက်ကိုခလုတ်တက်မိသွားပြီးသူမကိုယ်တိုင်လဲကျသွားပါတယ်။အမလီဟာဟေ့သစ်ပေနောက်မှာခြေထောက်ဆက်ထိုင်နေတဲ့လူတယောက်ကိုတန်းနေနာတဲ့အမရပဲအဲ့ဒီလူဘောကပါသူမတကူလုံးမှောက်ချမိလျက်သားဖြစ်သွားတယ်။သူမကြည်တော့ကလူမရှိပါဘူး။ဘယ်ကပေါ်လာတာလဲ။ဒါမှမဟုတ်အခုမှခြေထောက်ဆင်းလိုက်ပုံပေါ်ပါရယ်။မြတ်သားညိုနာလဲနာသွားတာမို့မောကြည့်လိုက်ချိန်မှာတော့တီတီတဲတဲမျက်နှာနဲ့ကြည့်နေတဲ့အလွတ်ချုံမောနေတဲ့ကောင်းလေးတယောက်ကိုတွေ့လိုက်ရပါတော့တယ်။မြတ်သားညိုထက်အသက်ကြီးတာလား။ဒါမှမဟုတ်ခန္ဓာချောမောတဲ့သူ့ရုပ်ရည်ကြောက်လာမသိပေမဲ့မြထားကိုတော့အလုံးမကြတဲ့လို့ကြည့်နေခဲ့ပါရယ်ဖဲလေးမင်းဘာကြည့်နေရလဲဟုတ် sorry နော်ဖဲနာသွားသေးလေနားယုံနေမဟုတ်ဘူးမင်းစက်ဖိထားရင်ငါ6လောက်ကျိုးတော့မှာဖဲဟေး so sorry ပါမြထားကခက်မြင်မြန်ပဲထားရလိုက်ပြီးဟာသွားပါပြီငါရဲ့ရေခဲမုတ်လေးရေခဲမုတ်ကိုနှမျောတက်တာပြောမိလိုက်ချိန်မှာတော့ကိုလူကျော်စီကစကားတန်းထထလာပါတော့တယ်မင်းလူတယောက်လုံးမမြင်ဘူးလားဒီမှာအကုန်ပြေကုန်ပြီအခုမှမြထားတွေ့လိုက်ရတာကသူ့ရဲ့ရှက်ဖြူမှာစွန်းထင်းကုန်တဲ့ရေခဲမုတ်ကအပိုင်းစာရင်းအစောပိုင်းကချောရာကိုငေးလိုက်ပြီးတော့ဒီအရာကိုမမြင်လိုက်ရှင်လဲလွန်သားပဲလေဘာလို့တစ်ပင်နောက်မှာအသက်မပေးဘာမပေးနဲ့ထိုင်နေရတာလဲတစ်ပင်နောက်ထိုင်ပါတယ်ဆိုမှအေးစစ်စစ်နေစင်လို့ပေါ့ကွာအရာကိုကျွန်တော်ဒီမှာထိုင်နေပါတယ်ဆိုပြီးတစ်စိမ်လုံးအော်နေရမှာလားအော်နေဖို့မလိုဘူးလေဒါပေမဲ့လူလာတာမြင်မှခြေတော့ပါလို့ဆက်နာလဲဟာငါလူလာတာမှမမြင်တာ။ဘာ?ဘလို့? Sorry ငါပြောနေတာမင်းလာနေတာမမြင်ဘူးလို့မင်းကသာမျက်လုံးကအရှိမလေးအောက်ကြည့်လျှောက်ပါလားဖုံးမဲ့ကြည့်နေပြီတော့များအကုတ်ပေးကုန်ပြီအခုတော့ပေးတာများဒီလိုတုတ်လိုက်ရင်ရတာပဲဟေးဟေးမင်းလက်မှာစီရီနဲ့ငါအင်းကြီးကိုမထိနဲ့မထိနဲ့ဆိုပြီးလက်ကိုပါပုတ်ထုတ်ခံလိုက်ရသေးတယ်လူကရေခဲမုတ်ပြုတ်ကျသွားလို့တင်းနေတာအဲ့ဒီအပြုံမှုကြောင့်ဒေါသဖြစ်သွားမိပါတယ်မထိနဲ့ဆိုတော့လည်းမထိဘူးပေါ့မင်းကအတော်ညစ်ပတ်တာပဲဒီလောက်ညစ်ပတ်တဲ့လက်နဲ့အင်ကြီးအဖြူကိုကာယုံမလို့လားစေတနာနဲ့တုတ်ပေးမလို့ရှင်းကြောင်ဒီမှာဒူးကောင်းလေးနာသွားပြီရေခဲမုံလည်းအောက်ကျသွားပြီလေမင်းအားရပါရတန်းနေခံထားတဲ့ခြေတော့ကိုထဲမပြောတော့ဘူးလားတော်ပြီကွာအေးစိတ်နေခြင်းလို့ဒီမှာလာနေပါရဲဆိုမှကွိုင်းမဲညစ်ပတ်ကုန်ပြီပြောချင်ရပြောပြီးကိုလူချော့ကမြထားညူပြီးကထွက်သွားတော့တယ်တွားတွားဟွန်းကြီးကျယ်လိုက်တာယောက်ျားကြီးတမ်းမဲဒီဟာစိတ်ညစ်နေရတဲ့ထဲနာသွားတဲ့ခြေတော်ကိုပေါ့ဖုန်းကိုပြန်ကောက်ကိုင်းလျက်တစ်ပေပေးမှထိုင်လိုက်ပါတယ်တကယ်လဲစိတ်ညစ်နေမိတယ်အိမ်မနေလဲအတော်ရဲ့ပွက်စီပွက်စီပြောတာလို့အောင်လိုက်လာခဲ့တာဖြစ်ပါတယ်အဖေနဲ့အမေကိုဘယ်လိုပြောရပါမလဲအစူခံရမှာတော့အမှန်ပဲတစ်ပေပေးမှဖုန်းထိုင်တော့နေရင်အချိန်မလောက်ကြာသွားတယ်မသိလိုက်ဟာဘယ်နေရာမှာအိတ်နေတာလဲပြန်မထဆွဲလုံလို့ခံလိုက်ရခြင်းနဲ့တူအတန်စိုးကနားရေဝင်လာပါတယ်နေမိတ်ကလေးရောဟုတ်ရဲ့လားမင်းလာရောင်ကမြထားညူရဲ့တကူလုံးကိုအပေါ်အောင်ဆုပ်ဆက်ကြည့်ရင်မင်းလိုက်ပါရယ်ဟဲ့နေဘာစကားပြောတာလဲမဟုတ်လို့လားငါပြောတာမင်းကလေးဖြစ်ပြီးဒီလောက်တောင်ညစ်ပတ်ဆုပ်ပြက်နေအောင်နေရလားစပင်းကလည်းကြည့်အောင်မီးလောင်ထားတာလားနှီးချောင်ချောင်နဲ့အခုလည်းကြည့်အောင်တစ်ပင်ပေးမှအိတ်နေသေးတယ်ငါဘာသာငါဘာဖြစ်ဖြစ်နေ့အကြောင်းမပေါအောင်နေရဲ့အဲ့ဒီလိုပုံစံကိုဘယ်သူမှမကြိုက်တာလဲမထူးဆန်းပါဘူးနေငါ့ကိုထပ်ပြောနေငါကြီးမေကိုပြန်မချုံမထင်းနဲ့နော်ဟေးဟေးမုတ်တွေလည်းတနေ့တဘူစားရသေးတယ်တစ္ဆာမဖောက်နဲ့နော်တစ္ဆာပေါက်တည်းသွားရလမ်းမဖြောက်ဘူးဖြစ်ရတယ်အန်ဩပါရဲ့ငါနေ့ကိုစောက်ရလုံးလို့အိပ်ပျော်သွားတာလေတော်ပါလာပြက်မယ်ငါဒီညသွားစရာရှိသေးတယ်အိမ်ကိုစစောပြက်မှညဘက်ထွက်လို့ရမှာနေ့လိုကောင်မျိုးတွဲနေတဲ့မိမတွေကိုလည်းအန်ဩတယ်အကျင့်ကမကောင်းစိတ်ကောင်းမှမရှိအဲ့ဒီအကျင့်မကောင်းတာလေးကိုကျွေးနေကြတော့ခက်တယ်ရှင်လိုက်တာကြာရင်လမ်းလျှောက်ပြန်နော်ငါထားခဲ့မှာငါ့ကိုထားခဲ့ကြည့်လေနေပါဖြစ်မလဲကြည့်ကြတာပေါ့ငါ့ကိုကြတော့မကောင်းတဲ့ကောင်းနဲ့သူကြတော့တော်တော်ကောင်းတာဆိုတော့အစားပုတ်ညစ်ပတ်ဦးနှစ်ယောက်ဟာသူနိုင်ကိုနိုင်မျက်နှာချင်းဆိုင်နာနဲ့ကြောင်နဲ့ကြွက်လို့ရန်ဖြစ်ကြတာဖြစ်ပါတယ်မခင်ကြတာတော့မဟုတ်ငေးတဲ့ရောစင်ကနည်းလားသုံးနှစ်နှစ်လောက်မှညထားအထီးမှအတော်နဲ့လာနေတာဖြစ်ပြီးတငယ်ချင်းလည်းမရှိအဖော်မဲနေခဲ့တာဖြစ်ပါတယ်ပထမဆုံးစခေါ်ပြီးသူတို့နဲ့အတူစော်ကိုင်းနေတာကလေရန်ကြောင့်သာမင်းလာရောင်ပဲဖြစ်ပါတယ်အဲ့ဒီချိန်မှာမင်းလာရောင်ကိုအရင်ကျေးဇူးတင်ခဲ့မိတယ်စားနေတဲ့လူတွေက
မင်းလာရောင်ကြောင့်မစားတော့ဘဲအတူကစားပေးကြတယ်။တော့ကနေတက်လာကစားမို့ငကူညိုတဲ့မျက်သားကမဲမဲတဲတဲလေးဖြစ်ပြီးညက်ကလည်းညက်ပတ်တော့နှစ်ချင်းတွေကခြောက်ပြီးကက်နေတာပဲရှိတတ်ပါသေးတယ်။မြို့သူမြို့သားချက်စရာကောင်းတဲ့အသားဖြူဖြူကလေးတွေတည်းသူမကစားကျင်စရာကောင်းနေခဲ့တယ်။အသားမဲမဲအကောင်တဲတဲလေးနဲ့ညက်တီးညက်ပတ်လေးမို့ဘသူမှအနာသိမ့်မကက်ချင်ကြ။ယူဆိုးမှညက်ပတ်မှသူ့ကြည့်ပါအောင်အသားကလည်းမဲကျုံနေရပဲ။နေကညက်ပတ်တယ်ငါတို့နဲ့လာမဆော့နဲ့။ကလေးတွေပြေးပြေးစိတ်ထဲကရှိတာကိုပြောတတ်ကြသလိုတဖက်ကကလေးအရှက်ရစီမာကိုလည်းမတွေးပေးခဲ့။လောင်ရည်နေတဲ့လူတွေတည်းအရွက်တက်ကျယ်စိတ်ကငယ်စင်ထဲကရှိနေခဲ့တယ်။ညစ်ပတ်တော့ဘာဖြစ်လဲဆိုတဲ့အတွေးအဝင်းခဲ့ပြီးဘသူလောင်ရည်လောင်ရည်ခယူးမဆိုင်ခဲ့မပောင်းရပောင်းတဲ့လူနဲ့အိမ်တွေပြောင်းပြဖြစ်ကနေတည်းစော့ခဲ့ပါတယ်။ငယ်စင်ထဲကခုချိန်နေအချက်ဆုံးတငယ်ချင်းနှစ်ယောက်ရှိခဲ့တယ်။မော်လေးနဲ့ဝက်လွာလို့ခေါ်ပြီးတငယ်ချင်းကောင်းနေဆိုတာတည်တူရှင်မကွာဆိုတဲ့အတိုင်းအခု၁၀တန်းနှစ်နှစ်ကြာပြီဖြစ်ပါတယ်။ရီးစာမပြောနဲ့စိုက်မဲ့လူဝင်မျက်သားညူမှမရှိဘသူကမျက်စိကြမလဲအမြဲတမ်းညတင်းညပတ်နေပြီးစားလည်းညံ့နေတယ်မဟုတ်လားအိမ်ကလည်းငွေကြေးပြည့်စုံတာမျိုးမဟုတ်ဘူးနောက်ရက်တွေမှာမျက်သားရဲ့ဖခင်ကရောက်လာပြီးမျက်သားကိုစူးလိုက်ငေါက်လိုက်တာမပြောပါနဲ့တော့ဘေးငါကြီးမိတော့လာတားอยู่ရတဲ့အထိနောက်တော့စိတ်လျှော့သွားပြီးစာမေးပွဲပြည့်ပြည့်ဖို့အခုတည်းကစာဆက်ချက်ဆိုတဲ့အမိတ်ကိုသားချလျက်တောကိုပြန်သွားတော့တယ်အဖေကပြန်မခေါ်ဆိုတာသိရတော့ဝမ်းသာမိတာအတိုင်းမသိပါကြည်မေကိုကျေးဇူးတင်စကားပြောဖို့မြတ်သားတစ်ဖက်ချံကိုလာခဲ့တယ်။ဟေးအောင်မင်းစကားပြောရင်ဘေးငါကောင်းမလေးကြောင့်ထဲမပြောလို့မရဘူးလား။အေးလေကွာလှလည်းမလှပဲနဲ့သူစကားပြောတိုင်းပါတယ်။မင်းယူရောယူရလား။မင်းသူ့ကိုကြိုက်နေတာလား။ဟေးအောင်ပောက်ကြရမပြောနဲ့။ငါသူ့ကိုကြိုက်စရာလား။သူ့ပုံကိုလည်းကြည့်အောင်။ဝင်လာရင်လှလှပပမရှိစပင်းကဆုပ်ဖွာ။ဟိုအပင်မောကငှက်တိုက်ကမှလှအောင်ပဲ။ရုပ်ကလည်းစိုးညက်ကလည်းညက်ပတ်။စာမွေးကလည်းတပုံမှုကြနေသေးတယ်။ကြိုက်ချင်မေးကြလိုက်ပါလားငါကဒါမျိုးတွေရင်မခုံခုံမဲ့ခုံလတ်တာပတ်တာလေးပဲခုံမှာပေါ့အေးပါကွာငါတို့ကမားတာပါမင်းလိုတဏှာယူကဘာကွဟိုလေမင်းလိုစော့ကြည့်ပဲရဒီလိုရောင်းမကုန်တာမျိုးဘယ်စားမလဲချက်ရှိအယောက်မှာအတဲကစကားကြောင့်ရက်နေတဲ့နေရာကနေရှေ့ကိုမတုံးမီအောင်ဖြစ်သွားတယ်တကယ်ပဲသူ့မျက်လုံးနဲ့မျက်သားကဒီလောက်ထိစုပ်ပြတ်နေခဲ့တာလားမျက်သားထင်ခဲ့တာကအခြားသူတွေလောင်ရင်နေနောင်သူကကားခွဲပေးလိမ့်မယ်လို့ပေါ့တစားသူတွေလှောင်ရင်နေတာငါတငယ်ချင်းကိုတော့ဒီလိုမပြောနဲ့လို့ပြောပေးစေချင်မိတာပါအရင်ကသူပြောခဲ့တာတွေကစားနောက်ခဲ့တာတွေမဟုတ်ဘူးပေါ့ဘာကြောင့်မှမသိပဲမျက်ရည်ကမြေကိုခါသွားခဲ့တယ်ငါသိလိုက်ပြီလာရောင်နေကငါ့အတွက်ဘယ်တော့မှမရှိခဲ့ဘူးဆိုတာကိုပေါ့ဟေးအောင်လေဟေးအောင်လေတော်တော့ငါမိကြားသွားမယ်မင်းမိကြားမှကြောက်တာလားဟိုဘက်အိမ်ကောင်မလေးကြားမှကြောက်တာလားကြားကြပေါ့ကွာငါတို့ကအမားရီပြောနေရမှာမဟုတ်တာ။နှစ်ခုလုံးပဲမင်းတို့ပါစက်တွေပိတ်လိုက်တော့တွေ့လားမင်းကဘာလို့လဲ။မင်းစကားပြောရင်အရင်ညက်ပတ်ဦးကြောင့်မပါလို့မပြီးဘူး။မင်းတတိထားမိလား။ပြောတော့မကြိုက်ဘူးဆိုပြီးမင်းစိတ်ထဲမှာတော့နေရာယူနေတဲ့ပုံပဲ။နေရာတော့ရှိတယ်လေ။ तू ကငါတငယ်ချင်းဖြစ်နေတဲ့အတွက်ပေါ့။ဘာတငယ်ချင်းလဲ။ तू ကတော့ဟာတက်လာတာပါကွာ။နောက်မှမင်းနဲ့ခင်တာငါတို့ကသာကြောင်းနေပဲငယ်တငယ်ချင်းမင်းနဲ့အတန်းလဲတူတာမဟုတ်ပဲနဲ့။အိမ်နီးချင်းလေကွာ။ပြောရမယ်ဆိုရင်မင်းတို့နဲ့ဆိုင်သူနဲ့ကအချိန်တိုင်းတော့တွေ့နေရသေးတယ်။ပြီးတော့မြတ်သားဆေးရဲကောင်းနေကွ။ငါစိုးသမျှလည်းခန့်နေ။ငါ့ကိုလည်းကူညီတယ်။ပါဇက်ကသာကြမ်းတာ။ငါနှစ်ခါတော့ဆွဲမခေါ်ရဘူးပါလာရော။မင်းပြောပုံရဆိုရင် तू ကမင်းကိုကြိုက်နေတာရောမဖြစ်နိုင်ဘူးလား။ဟာမင်းတို့ဘာကောင်းနေလဲကွ။မင်းကလေးနဲ့ယောက်ျားလေးနှစ်ယောက်ကြားမှာဖြူစင်တဲ့ခင်မင်မှုဆိုတာဘာလို့မတွေးကြတာလဲ။သူနဲ့ငါငယ်တငယ်ချင်းလေးပောက်ကရရရစမ်းမှာကွ။ပောက်ကရမဟုတ်လောက်ဘူးနော်။ဟေးအောင်လေတော်ပါတော့ဆိုကွာမင်းလာရောင်အတန်မာသွားတော့မှတငယ်ချင်းတွေကရှော့ကြသွားကြတော့တယ်ငါတို့ကစနေတာမင်းကဘာလို့တကယ်ဒေါသထွက်နေရလဲစတာတစားဟာစငါဒါမျိုးစတာလက်မခံဘူးဟာစပါတယ်ဆိုအမျိုးစခွဲထားရအောင်မလားခွဲထားတဲ့ရင်ခွဲထားရမယ်မသားလောက်ပါရင်နော်မင်းအခုတွဲနေရတယောက်နဲ့ရောဘယ်လိုလဲကွာအစ်စ်မြည်ပါတယ်ဒီလိုပဲဘာလဲကွာဒီလိုပဲဆိုတာဒီလိုပဲဆိုတာဒီလိုပဲပေါ့နှုတ်ကပြောရင်တပတ်ချံကိုလည်းခေါင်းပေါ်ကြည့်လိုက်သေးတယ်။ဥတရတိုင်းကြောင့်တပတ်ချံကိုလမ်းမြင်ရပေမယ့်ရေးရည်သာဖြစ်ပါရဲ့။စိတ်ထဲကအတွေ့ကမြတ်သားရဲ့အဖေကစေရန်ပြန်ဖြေဖို့လက်ခံရည်လားလို့ပေါ့။မမြင်ရတဲ့တန်ရုံးစစ်ဆိုတာ။မြတ်သားအိမ်မက်ကိုပြန်လျှောက်လာရင်အဖေဖြစ်သူကိုဖုံးခေါ်လိုက်တယ်။ဟယ်လိုဖေ။သမီးကိုဆောင်း။သမီးလည်းအိမ်ကိုပြန်လိုက်မယ်။ပြောတော့မလိုက်ဘူးဆို။ကျူရှင်နေပြန်ဖွင့်ဖို့ကလူသေးတာပဲဟာ။ခဏပြန်လိုက်မယ်လေ။အဲ့ဒါဆိုလဲပြီးရောအမြန်လာခဲ့။
ကားမမီလိုက်ပဲနေမယ်။အခုလာပြီ။မြတ်သားအဖေကိုဖုန်းဆက်ပြီးအိမ်မအပြေးတက်လာခဲ့တယ်။ဟဲ့ဟဲ့အလုံးတစ်ကြီးနဲ့ဒါဘလို့ဖြစ်ရတာလဲ။အိမ်ပြန်လိုက်သွားမလို့ဖေးဆောင်နေလို့တီးလေ။မလိုက်ဘူးဆိုအခုလိုက်ချင်လို့ပါ။မြုံစားကြီးအေးအစီအစဉ်မရှိဘာမှမရှိနဲ့။ကိုဝင်ကိုပြန်လာပဲတီးလေရဲ့အစီအစဉ်မှမလို့လား။ဟဲ့ငါရုံမအောင်ငါထည့်ပေးချင်တာလေးတွေရှိတာပေါ့ဟဲ့။ဖေးကြီးနဲ့ထည့်ပေးပြီးပြီဟာ။မြတ်သားကအင်ကြီးတွေကြောပွေတဲ့ထိုးတဲ့နေရင်ပါဇက်ကလည်းပြောနေသေးတယ်။သွားတော့မယ်နော်တီလေး။အိမ်မော်ကနေခုတ်ဆင်းပြေးသွားတဲ့တူမနှက်ကိုပြေးလိုက်ရင်။ဟဲ့ဟဲ့ပါဇက်ညီပါဇက်မပါပဲ။ဘာနဲ့ဆိုင်ငယ်ငါမလဲ။ဟိုမေးသွားလို့ပါ။ဘာရီပြန်နေမယ်မသိပါဘူး။အေးဖြည်းဖြည်းသွားပါ။ကားလူတွေကမသိတဲ့လူတွေလည်းမဟုတ်ဘူး။ညီအဖေကစောက်ဆိုသူတို့စောက်ပြီးမှမလိုက်ရမှပူးမနေနဲ့။ဟုတ်တီလေးသွားပြီ။ခုံပေါက်ပြေးထွက်သွားတဲ့တူမကိုလိုက်ကြည့်ရင်အစားတော့ပြန်မလုပ်မှဆိုလို့မလိုက်ဘူးဆိုပြီးအခုကြာဘာဖြစ်တာပါလဲ။မြထားကားကရောက်တော့ကျောင်းပည့်ရဲ့မို့ကားအလူမရှိတာကြောင့်ကားလက်မကိုလွယ်လွယ်ကူကူပဲဝယ်လို့ရခဲ့တယ်။တမီးမဟုတ်ဝယ်ဦးမလား။ဟွန်းဟွန်း။မငင်းစဘူးငင်းတဲ့တမီးကြောင့်အဖေဖြစ်သူဟာပြန်လဲကြည့်လာပါရဲ့။အတော်နဲ့ရန်ဖြစ်လာပြီလား။အတော်ခံမပြောနဲ့လို့ပြောထားတာ။ဖေးရလည်းရမဖြစ်ပါဘူး။ဟုတ်လို့လား။ဟုတ်တယ်။တီလေးကိုမေးကြည့်ပါလား။မသေးဘူးလေ။ခဏပြန်လိုက်ဆိုတော့အသေးတန်ညင်းနေပြီးတော့ခဏပြန်လိုက်ချင်တာကိုဖေးကြီးကလည်းရန်ကုန်ကလက်ပွတ်တာကိုလိုက်ပါမယ်ခီးသေးတွေဂျေစုပြူပြီးကားပေါ်မှာနေရာယူပေးကြပါခင်ဗျာဟောဟူမခေါ်နေပြီသွားကြမယ်လေဖေးရင်နောက်လိုက်ရဲ့အော်ခေါ်တန်ကြမှာဖခင်ဖြစ်သူကိုကားပေါ်တက်ဖို့ပြောလိုက်ပါတယ်ကားပေါ်ရောက်ပြီးမိနစ်20လောက်ကြာမှာရန်ကုန်မြို့ပေါ်ကနေအဝေးပြေးလမ်းဘက်ကိုထွက်သွားပါတော့တယ်မြတ်သားကအေရီတိုင်လက်ပွတ်တာမြို့ဘီတုကျေးရွာမှနေထိုင်တဲ့တောသူမလေးတယောက်ပါရန်ကုန်ကနေတညလုံးကားစီပြီးမနက်ပိုင်းလက်ပွတ်တာရောက်တဲ့ကနေ့လယ်ပိုင်းထိဆောက်ပြီးဆက်လီပြည့်စည်အောင်မှဖြစ်ပါတယ်။ကားတစ်စက်လှေတစ်စက်စီးမှသာမြတ်သားတို့ရွာလေးကိုရောက်နိုင်တာလေးဖြစ်ပါတယ်။ရွာကမကြီးမကျယ်ပေမဲ့စေတန်းထီကျောင်းရှိပြီးဆောင်းမီးဘွဲဖြည့်ဆူတဲ့အခါတော့လက်ပွတ်တာမျိုးဘောကိုလာရောက်ဖြည့်ဆူရတာဖြစ်ပါတယ်။စိမ့်ဆူတဲ့သစ်ပင်တွေရဲ့ကျဲပြန်းတဲ့မြစ်ပြင်ကလည်းမြင်နိုင်ပါတယ်။တဘာဝအရာပေါက်နေတဲ့တတော်တွေနဲ့တူလက်ဆက်တဲလေးကိုလည်းရှူရှာနိုင်ပါတယ်။နေထိုင်မှုကလည်းရန်ကုန်သူတွေနဲ့ကွာခြားလာတယ်။တောရွာလေးမို့ပကတနာလေးသိမ့်ရှိတယ်လို့ရန်ကုန်မှာလို့မိကဲမျက်နှာတွေလည်းသိမ့်ရှိ။တနကာပကွက်ချားနဲ့ကောက်ဆက်ချင်းကောက်ဆိုင်ရိတ်သိမ်းချင်းမှရိတ်သိမ်းချစ်စရာဓလေးတွေသာရှိပါတယ်။ချမ်းသာတဲ့လူတွေကလည်းနေကြီးရဲ့ကြီးတွေမှာအိုးကြီးဦးငယ်နဲ့ချက်ပြုံလှူဒန်းကြလျက်တောရွာတောတလေးပျော်တတ်သူဖို့ပြောစရာအလွန်ကောင်းလာပါတယ်ကိုမျိုးကိုရွာဆိုပေမဲ့ရန်ကုန်မှာအနေများတဲ့မြတ်သားကတော့ရွာမှာထက်မြို့ပေါ်မှာပဲပိုပြီးပျော်ရွှင်ပါတယ်အတော်ကပွဲယူပြီးတကယ်ချင်းတွေနဲ့ရန်ကုန်အလုတ်တက်လို့ရင်ရန်ကုန်မှာပဲအခြေချနေတော့သူမအတွက်အဆင်ပြေနေတာဖြစ်ပါတယ်ကိုရွာကိုပြန်လာတာမရှိသလားအပေနဲ့အမေကသာအားတဲ့အခါလာကြတာဖြစ်ပါတယ်ကားတရေရိပ်ပြေးလွှားခြင်းနဲ့တူရောင်စုံဆိုင်မုတ်တွေကလည်းအနောက်မှာကြံ့ရစ်ခဲ့တော့တယ်မင်းလာရောင်ငါမသိဘူးငါအနေအတွက်ပါလေးဆိုတာဒါပေမဲ့နေရငါရဲ့တယောက်တည်းသောယောက်ျားလေးတငယ်ချင်းမှာတခြားသူတွေစနောက်တာငါဝမ်းလည်းမနေဘူးစိတ်လည်းမစိုးဒါပေမဲ့နေရစကားတွေကတော့ငါ့ကိုနာကျင်နေတယ်ဟုတ်တယ်ငါရုပ်ဆိုးမှညစ်ပတ်မှာပါငါလူလူမျိုးနေရဘယ်ပတ်သက်ချင်မှမလဲငါအနေကိုတွေ့ကက်နေမိတာလားငါကြောင့်နေအရှက်ရနေမှာပေါ့ငါသိပါပြီအစားအနေဒီလိုမခံစားရဘူးလို့ငါထင်ခဲ့တာဘာလို့လဲဆိုတော့ငါတို့ကတငယ်ချင်းတွေလေငါနောက်ွယ်မှာတတိလို့ပြောနေလိမ့်မယ်လို့ငါတခါမှမတွေးခင်မိဘူးတကယ်တော့ငါရုပ်ဆိုးရုံနေမဟုတ်ဘူးလုံချတုံးရခဲ့တာပဲတီလေးရေတီလေးအေးသားရေတီလေးထမင်းစားနေလို့ဝင်လာခဲ့ဟုတ်ကဲ့တီလေးတယောက်ထဲထမင်းစားနေရလားမြတ်သားရရောဩမနေ့ကပြောမသွားဘူးလားသူ့အဖေနဲ့ပြန်လိုက်သွားတယ်လေရွာဟုတ်ခဏမနေ့ကလားမပြောပါဘူးသူစင်းသွားပြီးပြန်လာတော့သူ့အဖေကိုဖုန်းဆက်ပြီးကားကိတ်မှာစောင့်မို့လမ်းပြောတာပဲသူလည်းလိုက်ချင်နေဆိုပြီးနှုတ်ဆက်လာတယ်ထင်လို့တီလေးကမပြောတာပုတ်ဆက်တာကြည့်တီလေးတူမသူ့အိမ်လိုက်မှာစိုးလို့နေမယ်ตาလည်းလိုက်ချင်လို့လားအဲ့ဒီမှာမနေနိုင်တော့ပါဘူးဖုံဝထူတဲရပေါ့နဲ့အဲ့ဒီလောက်စိုးလို့လားအဲ့ဒီထက်စိုးလောက်တယ်ရွာလေးရွာဆိုတာတွေကိုမရောက်ဘူးမလားဗီဒီယိုတွေရဲ့တော့မြင်မှုတွေမရောက်ဘူးတီလေးတို့ရွာအရင်ကြီးတော့မကြီးပါဘူးမြထားတော့ပြန်လာကပ်ပလီဖြစ်လာမှာအိမ်ကလည်းသွားချင်ရသွားပြောလို့ရမှာမဟုတ်ဘူးတီလေးတော့ပြင်းနေတော့မှာပဲဘယ်ရတာပြင်းရမလဲပြောရဆိုရတော့တတ်တာသေးတယ်တီလေးဒါဆိုသားလေးပြန်တော့မယ်မြတ်သားရှိတယ်မလို့လာတာ
မရှိဘူးမရှိဘူးပြောမကောင်းဆိုမကောင်းလို့မရှိလို့အိမ်တိတ်ဆိတ်နေရလေပြီးမှငါတူမလေးတရေရလိုက်တာဆိုပြီးတိတ်တိတ်လေးငိုမနေနဲ့တော့ဘာလို့ငိုရမှာလဲတော့နားဘူးတတ်တာပြောရဆိုရတတ်တာရောများဒီလေးကပြောတာပါပဲသွားပြီအေးအေးလိုင်းအောင်နှစ်ထပ်ပြင်အောင်အိမ်လေးပေါ်ကဆင်းလိုက်တာနဲ့မြထားညူကိုဖုန်းခေါ်လိုက်တယ်လူကြီးမင်းနဲ့တုံးနေတာကြောင့်လိုင်းအောင်ဖုန်းချလိုက်ပြီးနောက်တစ်ချိန်ထပ်ခေါ်လိုက်ပါတယ်လူကြီးမင်းခေါ်ဆိုသောတယ်လီဖုန်းမှစက်ပိတ်ထားပါတယ်ရှင်ဘာလဲဟာဖုန်းမှပိတ်ထားတာလားအကျင့်မကောင်းဒီကောင်မလေးလိုင်းအောင်မကြည်မနှက်နဲ့ပြောပြီးအိမ်ပြန်လာခဲ့တယ်တာမြထားပါမလာဘူးလားသူ့အိမ်ပြန်လိုက်သွားတယ်တဲ့ဟဲ့ဘယ်တော့ကလဲဟေးခတ်တော်တာပဲကျောင်းပြန်တက်ခိုင်းလိုက်ပါဆိုတာဘာလို့ပြန်ခေါ်သွားပါလဲခေါင်းမှလိုက်ကြတာမဟုတ်ဘူးခဏလိုက်သွားတာတဲ့ဩဒီလိုလားနှုတ်မဆက်ပဲသွားတော့စိတ်ဆိုးပြီးပြန်ခေါ်သွားတယ်ထင်လိုက်တာလမ်းရောင်ရဲ့မိခင်ဖြစ်သူကလည်းတော်ရီတော်သားပဲရှိတာကြောင့်မြတ်သားကိုတမီးလေးတယောက်လိုချစ်ရှာတာဖြစ်ပါတယ်မြတ်သားကတော့အိမ်ကိုရောက်တာနဲ့ကလေးတွေနဲ့ခုံပေါင်းဆောင်ရင်တချို့အကြောင်းအရာတွေကိုမေးဖြောက်ပြလိုက်တယ်ရန်ကုန်ပြန်လာတဲ့အခါမှလည်းအဆောင်ကိုတန်းဝင်လိုက်တော့တယ်။အိမ်မှာကတ်တာနေတဲ့မင်းလာရောင်နဲ့လည်းမတွေ့ပြလိုက်ပါဘူး။ဟဲ့ဟိုမကြည့်ကားပေါ်ကဆင်းလာတာတွေ့လား။မှန်စမ်းဘာတူလဲ။မိုးလေးပြောတာကိုဝစ်လွာကပရင်းမောက်ကချောင်းကြည့်လိုက်ပါတယ်။အဲ့ဒါအင်္ဂလိပ်စာဆရာရဲ့သားတဲ့ဒီအဆောင်ပိုင်းရှိရဲ့သားဆိုလည်းမမအောင်ပေါ့။နာမည်ကလျှံရှိန်ကြီးတဲ့။သူကလေမိန်းကလေးတယောက်ပေတော့မှစစ်စစ်မကြည့်ဘူးတဲ့။ဒါဆိုယောက်ျားလေးကိုပဲကြည့်တာပေါ့။ဟဲ့မြတ်သားရဲ့ပောက်ကရရီမပြောနဲ့သူ့ဖန်ကြီးကကြားသွားရင်နီးရဲ့ပြန်နေတဲ့ကြက်မွေးလိုသမင်းလေးပြုတ်သွားမယ်ဒီရဲ့ဆောင်ရဲ့ចောင်းသားរីထဲမှာသူ့ဖန်ကြီးလည်းပါတယ်ဘာလားဟဲ့နီးပြောလို့ငါကြည့်တာလေမိန်းကလေးတွေစစ်စစ်မကြည့်ဘူးဆိုတော့ဟဲ့တော်လိုက်တော့ငါလည်းကြားဘူးတယ်မထင်မှပဲကြည့်မိနေတာ50စက္ကန့်10စက္ကန့်လောက်ပဲအဲ့လောက်တောင်လားအဲ့ထက်တောင်ပိုသေးတယ်ဘယ်မိန်းကလေးမှလည်းသူနဲ့လိုက်ဖက်တယ်တန်တယ်လို့မတွေးတဲ့ပုံပဲမာနာကလည်းကြည့်သေးတယ်အမလေးဟဲ့သူကဘာမှလို့အဲ့လောက်ဖြစ်နေရလဲ TikTok နဲ့ Facebook မှာစိတ်လေးလေးနေ Facebook သုံးတော့မသိဘူးလားမသိဘူးငါ Facebook သုံးတော့ဝိထုဖတ်တယ်စကားကြည့်ရဒါပဲသူကတကယ်နာမည်ကြီးပဲဟာငါလည်းသိတယ်ရုပ်လေးကလည်းချောခြေချက်ကလည်း9 plus ပါနော်ဒီလိုပြောတော့ဒီအဆောင်မှာတော့သူ့ဖန်နေရှိရဆိုအေးလေတကယ်ရှိတာပါဆိုသူ့ရဲ့အဲ့ဒီခြေရာကိုပဲတွေ့နေကြတာဖြစ်ရလေငါနဲ့တွေ့ကျင်တာအဲ့လိုလူတွေကိုပညာပေးရမယ်။နေကဘလို့ပညာပေးမှလဲ။အေးလီ၊ तू ਆ ပဲပြောရတယ်ရှိသေး။မိုးလေးကပြောရင်တော့ငါလက်ခံနေ။ပြောရမယ်ဆိုရင်မြတ်သားတို့အဖွဲထဲမှာမိုးလေးကဣမုံကမှဖြူဖြူချော့ချော့လေးဖြစ်နေသေးတယ်။မြတ်သားကဆိုရင်အသားကညူနေတယ်လို့ဝင်းလွာကတော့တင့်မရှိရင်မရှိပြားကက်ကက်ပိတ်ချောက်ချောက်လေးဖြစ်ပါတယ်။ဒါကြောင့်လေပြောတာမိုးလေးဆိုရင်တော်သေးတယ်လို့ပေါ့။ဒီလိုငါ့ကိုအထင်သေးတယ်ပေါ့လေ။အထင်ကြီးစရာမှမရှိတာ။အတွင်းသည့်အစင်းသည့်တွေကိုဘာပြောတယ်သူ့ကိုပညာမပေးခင်နိစပင်ကိုအရင်ရှင်းလာအောင်တော်ကြားငါကသူ့အတိုင်းနဲ့မားနေအောင်ပဲနင်တို့နော်ငါ့ကိုပဲဖဲ့နေရပဲချစ်လို့စတာစိတ်ဆိုးလားစိတ်ဆိုးတယ်မစနဲ့စမှာပဲအယိုးမနင်သာအယိုးကိုလေထိုးလိုက်အောင်ငါလေမထိုးခင်နင့်ကိုရင်နှွေးအရင်ဖြောပေးမယ်ဖြူအောင်လို့မလို့ကိုရီးယားညိုကြောဖြစ်အောင်နေတာနင်ကညိုတာမဟုတ်တန်ကြီးအောင်ဖြစ်နေတာဟဲ့တော်ကြပါတော့ဟဲ့မပြီးတော့ဘူးပြောနေကြတာစကားရီတောင်ပျောက်ကုန်ပြီမိုးလေးကမြထားတို့နှစ်ယောက်ကိုအော်လိုက်ပြီးခေါင်းကိုအပြင်ဘက်ကိုပြန်လှည့်သွားလျက်အိတ်ရှိကိုပြန်ဆောင်ကြည့်နေပါတယ်မှန်စမ်းငါလေးကြည့်မယ်ဖေစမ်းမငါမမြင်ရလို့အခုမှဘာဖြစ်တာလဲမြထားရဲ့အသေးတန်မြထားညူကနှစ်ယောက်ကြားတဲ့အတင်းတိုးဝင်ပြီးတေချာမြင်အောင်ကြည့်လိုက်ပါတယ်အဲ့ဒါဟိုလူပဲမြထားတေချာမှတ်မိလိုက်တယ်ငါတို့ကိုသိတယ်အစမသိဘူးဆိုငါပြောပါတယ်သူက Facebook မှာဆက်လီပါလို့ Facebook မှာသိတာမဟုတ်ဘူးဒီတိုင်းသိတာဒီတိုင်းသိတာဘယ်တော့ကလဲဟုတ်တယ်သိကြတယ်သူပဲဘာရိသိကြနေရလဲငါတွေ့ဦးတယ်ကိုကြီးကြီးဟဲဘာဇလန်းနေလဲလောက်ပါအောင်ငိုရမယ့်အခန်းရောပါလာဇလန်းပြောနေရမဟုတ်ဘူးတကယ်ပါဆိုဟိုအရင်လာငါသူ့ကိုပန်းညံမှာတွေ့ခဲ့တယ်ပန်းညံမဖြစ်နိုင်တာသူ့မှာရီးစားမရှိဘူးသူကလုံးဝအချင်းနေအမြင်မားနေတာစကားကိုစောအောင်နားထောင်စမ်းမအောင်မဲပိန်ရဲ့ဟဲ့ငါနာမည်မဖြစ်နဲ့ငါတကယ်တွေ့ခဲ့တာပါဆိုသူတယောက်တည်းပဲတွေ့ခဲ့တာ။ဩအဲ့ဒါတော့ဖြစ်နိုင်တယ်။ဘလို့တွေ့ရလဲ။ငါသူ့ကိုတတ်နေမိတာ။ဟဲ့နေရလဲလူတယောက်လုံးမမြင်ရအောင်ဘာကြည့်နေလို့လဲ။ဖုန်းလေဖုန်း။နေုံနေမကောက်။သူ့အပေါ်မှာမှောက်ရက်လဲကြသေးတာ။လက်ကရေခဲမှုကလည်းကင်နာသေးတယ်။ဖခင်ရေနေကကြားရှိမှောက်ရက်လဲတာပဲ။နေကိုကင်မပေါက်လိုက်ဘူးလား။ကင်တော့မပေါက်ဘူး။
อ๋อไล่ตาเล็บยาวลุ้ยเนื้อตัวเลยนี่เราตาเปี้ยมมือเปล่าเด้ตู้ฝันนี่ตาตีนี่อารมณ์มาเลยอู้ไปดูมาไปชิบ่าวอู้สมะอะไรสูนี่เชี่ยแข็งเงียบไปบีสูบ่าวอีฮะงานเย็บปะตัวเราต้องเปี้ยมมือหรือเปล่างานมาที่เนื้อสูบีแล้วกูปวดท้องเปียตีเราเนี่ยบางงานเลยปวดท้องเปียเสียเนี่ยก้อนในลูนี่มาบ่งานเราไม่ตีอู้ชอบลุงงี้เนี่ยบีดาเชี่ยแข็งยาวเราเส้นมือสูบ่าวเส้นสูบเลยลิชอบเราเลยสูบลูกไปเปียดอมเลย อะไรลูกเคยรักดีดาล่ะตาโป้เนี่ยคุณจะเชื่อตู้ฝันพี่ตัวเราไม่หงุดหงิดละแฟนไม่หงุดกูว่าตีแต่กูเรียกสไลชีวิตาลีไปเลยสไลเลยอุปะยามาอุปะมิงละยามาอุปะชาวต้นนี้เนี่ยเดียวเลยอะไรเบี้ยมลูละหัวนี่อุปยันนี่ละลายลิเมยูมายูเบี้ยมีหัวเว็บไม่มีวาสิโอนี่นู่นว่าลีงาอุสุอัดเห็นได้ยาวเว้ยจริงนี่ละตัวงาจะตื่นเพลินนี่นู่นโบราณสาวงาชอบจังมีเม เบี้ยวการเราช่วยแม่เมอากาศตาช่วยแม่เมนี่โน่เนาะอืมอาเทนตียงเยอะน่ารีมาเล่นเนาะย่าเลยเต้าเหย่าตาขันเนี่ยมาขัดดูดูชีนีจ่าเลยอาแต่เล่นไปเจย์โบราณสาวงาเอาใจก้าวหน้าเจ้าลูกมีอาเบไม่เคยตีแต่เขาจ่าเลยตีแต่ควยเนียรับเพียบไปเลยฉันเลยเจเดลูซาเตจาวเน่เจ้าหน้าเจ้างาตั้งแต่สาวเหล่าทาราเพียบไปเลยเสียมีตาจูกาตาช้าเอ็งมาเนียรับเพียบไป ฉันจะคุยเองในหลังปงจะสาวทาราพี่ไปเองอาอันนั้นมีบุตรชาวในยี่ชูเขาหรอสาวทาราพี่ไปเนื้อทารุณในจารียาสาวมันในยามยามรำมูสาวมาชีเจโซสาจะตีชาตัวต้องเอาตาตัวโตแต่เล่าในตาเชโกนี่เองมูลีดูเปียตะลุเวเลียเชนิกาเนื้อทารุณไม่มีบุญไม่ยาไม่มีบุญในนิตาตาเนื้อหลงในรังมัจิตัวเอเยกุมยานาเนกำมาลิตัวเมียมยาเลตัวโตเลียชีพยังในจารี แต่เนี่ยเนื้อท้าอันนั้นไปยี่กันมาอีกชั่วหนึ่งเฮ้ชาติชาติสุดแรงแต่เนี่ยอายุไม่เลวไปอวิสัชชนี่ไรเด้เฮ้ชาติเฮ้นักฮาราคอร์เนื้อท้ามอจีไรเด้ไปอยู่จีไรจ่อไปถึงมองมาจุยตัวมาเดียวเทตาชินีราวะเจ้าใจยัดดวงโมเจ้าหน้ารีเลยเจ้าหน้าจ่าไปเพียบไปเนื้อท้ามอจีไรจ่อเจ้ากูรู้จ่อเพียงในวันเลยเนื้อท้าอุกคอร์ละเนื้อท้ารามันท้าราเราไม่ติว ไม่แน่ในอย่างไปที่มาชีราลีมาติวเลยชาติสูรุไปดูของมันมาติยาไม่เอาคอร์ราลีชาติลุที่เอเยียชาติพิเศษละอะคุมาเซนัสสูรุชาติบอกปาลุชาติพิยามาเลยเซนัสแต่ยูเอรูลาไปเซนัสขนาดนั้นจ้าหนิลูดาเจ้าเจ้าหนิยาละเนี่ยเซนิมีนามาฮิเซนัสแต่ยูพิจารณาไม่ได้ยิ่งละเอียดเล่าเนี่ยเทมาสูราจ้าฮิเลไม่ยี่เย่ยังมีราเลยแต่บอกจ้าละจ้ามาแต่เล่าปมเรื่องเลยจีพิจารณาไม่เลวละ เขาบอกว่าชาติมหาบุษรมหาบุปผาไม่ตะคุลากุนีว่าละอืมพาเลยสามูฮะป้าน้าเมย์ล่ะมีอะไรพี่จะมาพากูย่ามาเลยลูกอ๋ออีบ่าอีบ่าอีเชี่ยงนี่ที่เป็นเชียงรายตะก้าพูดมีว่าละตะก้าไปลูกจะจ้าตัวอะไรมาติวพูดมีอะไรลูกเชี่ยตะก้าพูดน้าเรมหาละพูดน้าเรรถเทน้าไปเนี่ยจ้าอีเชี่ยงทับไปจะไปเองตัวเราเองอาจได้เซนีบีไปดูมาชีบงมาบอกว่า แต่ก็เอาตีไล่ต่อถ้าแกไปจะชาท้าตะลุพี่เนวีพูดไม่ยากพี่นี่นะตุยไล่ยังไงยังไงเจ๊จุนอ่ะชาติชาติมหาบ่าวสูสอรี่อาการนี้เราคงไม่ได้ละแต่เนี่ยป้าจ้วยอยู่ร้านเลยจ้วยเจ๋อ๋อสิว่าอีบ่มหาบุยูจะยังไม่ชิลอยู่ท่าละอ๋ออ๋อลูกทำไมมหาบุล่ะตัวบีก็มาบีบยังตั้งเงี้ยเจ้าใครนั่นเลยไม่เคยเลยก็ไล่จีนี่ละยังใส่เท่ากับยี่มือตะลุลุเทมีเลยอาตาหนูหนูลูกังตะตีลีเนี่ย สมัยนี้ก็สูบีทั้งมาทั้งเดินทางได้เลยมีแล้วก็อภิเษกเสมีสกับเบี้ยวบงอาป่วยเลยน่าจะตั้งเงี้ยซาติดใจเขมีเจมีตัวเลยตัวมาเบี้ยวบงยาแต่เล่นมากกว่าละตัวเจียนเอาตอนนี้เราตัดเชลเลยไหมตัวเจ้าบุเรนไม่เคยเรียนตัวมาการอทุ่งเสน่ห์เข้ามาลีบะตัวก็อายุจะอยู่สกับเบี้ยวเจมูเลยไหมตัวมาตั้งเงี้ยไม่ได้ยังไม่เคยเลี้ยงไหนเนี่ยตั้งเงี้ยเจ้ามาอย่างออนไลน์มาวะไม่น่าจะเอาลูกในเมจิตัวว่า โมเรพี่ตัวกันแล้วใครอยากบุเรพากีพี่ตัวเล่นมาแค่ลูกโมเรโดนแล้วคุยไม่ใช่ปะว่าแต่หน้าปลาลูกเล็กเช่นแม่ไม่ได้สึกว่าอันมาไปหรอแล้วลูกไล่จับใช่ปะเรอะคือตั้งไงอ่ะทุกที่อันนี้จะไม่ดูบ่อะพี่ตัวก็ตัวกูจุดจ่าเดียวพี่เสียจนะอะพี่ก็มันได้แต่ไปแม่อะพี่ก็ตัวบ่สกัดสายยากันเลยลูกตีมยาลาหรอตัวเล่นไม่จะไหนมาเนี่ยท่านี่เป็นลานเนี่ยจ้าเว้ยงาตะคุลากุญย์งาคุญย์ลูก
နေဇလန်ပြီးမှကြည့်လို့ရပါတယ်ဟာငါ့အကူညီပါဘာလဲဟာနေတော်တော်ရှုပ်တဲ့ကောင်းမယ်အကြီးကိုအဲ့လိုမပြောနဲ့ငရဲကြီးမယ်လောက်ပါအကူညီပါငါ့ကောင်မလေးကစိတ်ဆိုးနေလို့လိုက်ပြောပေးပါနေ့ကောင်မလေးစိတ်ဆိုးနေတာငါနဲ့ပါဆိုင်လို့လေဆိုင်လို့မဆိုင်ဘူးလေအဲ့ဒါကြောင့်ကူညီပါလို့ပြောတာပေါ့ဒီပါအခုစိတ်ဆိုးနေတာဘယ်တယောက်လဲစူးစိတ်စိတ်ဩမပြတ်သေးဘူးပဲဟာဘယ်လိုပြောလိုက်တာလဲမပြတ်သေးဘူးကြားသားပဲလို့ပြောတာလေနေတွဲနေတဲ့အယောက်ပေါင်းများစွာ900နံပါတ်တွေမသိတော့ဒီနံပါတ်ကသာနှစ်ခါထက်ကြားရတာထားလိုက်ပါတော့အခုအဲ့ဒါတွေကအရင်မကြည့်ဘူးအခုတော့ငါ့ကိုကူညီအောင်ရှွတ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 ်ဟာမသိဘူးမကူလောက်ပါဟာတခါရဲပါနော်ဘာလဲဟာပြောတော့ငါဟိုနေ့ညကလပ်မှာတစင်းနဲ့စုံနေတစင်းဆိုတာငါရဲ့ရီးစားဟောင်းလေးဩစက်ပြောလီဟဲ့လီဖြတ်နေရလားအဲ့ဒီညတစင်းကမူးနေတာငါနဲ့တွဲကမယ်ပြောနေတော့စိတ်ကျင်တာတွဲကပေးနေတော့မထင်မပဲစူးစစ်စိတ်ရအဲ့ဒီကလပ်ကိုရောက်လာတာငါကနေတာလည်းမြင်ရောဘာမှမပြောရပြန်ထွက်သွားတာအခုဒီအဆက်အသွယ်ကိုမလုပ်တော့နေတော့နေသေးတယ်အဲ့လိုမပြောပါနဲ့ဆိုနေရသူ့ကိုစကားသွားပြောပြီးဘာကိစ္စငါပြောပြရမှာလဲနေနဲ့ကနေတာလို့ပြောပြပါလူကိုယ်တိုင်းမဟုတ်ရင်တော့ဖုန်းဆက်ပြီးတော့ပဲဖြစ်ဖြစ်ပေါ့လောက်ပါဟမဟုတ်ွယ်တွေးမယ်လေဖုန်းမိလဲတလားစာထည့်ပေးမယ်ဒီအစင်းနဲ့ဒီအစင်းငါပြောရရင်ဝအောင်နေ့ကြီးစာငတုံးလာဘာပဲဖြစ်ဖြစ်ဟာပြောပေးပါလို့ရော့ဒါသူ့ရဲ့နံပါတ်မြတ်သားရှေ့ကိုရောက်လာတဲ့ဖုန်းနံပါတ်ကိုခေါ်လိုက်ရတော့တယ်ဟယ်လိုဟယ်လိုဘယ်သူလဲမသိဘူးမြတ်သားညူပါသိမလားတော့မသိဘူးပေါ့မင်းလာရောင်ရဲ့တငယ်ချင်းမဩသိပါတယ်မြင်မှုတယ်လေဘာကိစ္စရှိလို့လဲမသိဘူးဖုန်းဆက်တာသူ့ကိုရှာတာဆိုရင်တော့ဒုလည်းမသိဘူးတခြားတယောက်ကိုဖုန်းဆက်မေးကြည့်ပါလားသူ့ကိုမရှာပါဘူးပြောစရာရှိလို့ဆက်လိုက်တာဘာများလဲမသိဘူးဟိုနေ့ကကလပ်မှာတွေ့လိုက်တာလေဒုနဲ့ကနေတာအဲ့တည်းကအဆက်အသွယ်ဖြတ်ထားတယ်ဆိုလို့ तू ပြောတာလားतू ပြောတာအဲ့ဒီနေ့ကတကယ်ပဲမင်းလားမင်းနဲ့မတူသလိုပဲဟုတ်တယ်စိတ်ညစ်စရာရှိလို့ပြောင်များပြောင်မလားဆိုပြီးစူးစူးညံ့ညံ့နဲ့သွားကြည့်လိုက်တာဩဟုတ်လားအထင်လွဲနေရဆိုလို့ sorry နော်ရှင်းပြချင်လို့ဆက်လိုက်တာအနောက်ချက်ဖြစ်သွားလားမသိဘူးရှင်းပြပေးရကျေးဇူးနော်နားထောင်မိတာလေကျေးဇူးတင်ပါတယ်ဒါပဲနော်ဟုတ်ကဲ့ဖုန်းချလိုက်ပြီးရင်တော့မင်းလောက်ရောင်ကိုသွားတော့ဆိုတဲ့သဘောနဲ့မင်းကောပြန်လိုက်တယ်။အဆင်ပြေသွားပြီလား၊သူယုံလား။ယုံတယ်လို့တော့ထင်တာပဲ။နောက်တစ်ခါငါ့ကိုလာပြီးအလိမ်မခိုင်းနဲ့။ငါ့အတွက်ခက်ခဲတယ်။နေရှုံနေရှင်းတော်လိုက်တဲ့တငယ်ချင်းလေး။နေရငါ့အတွက်တော့တကယ်မရှိမဖြစ်ပဲ။ငါနေကိုအရင်ချစ်တယ်။မြတ်သားရဲ့စပယ်တွေကိုဆွဲဖွာရင်ပြောပြီးတာနဲ့မင်းလောက်ရောင်ဟာပြေးထွက်သွားတော့တယ်။ငါ့ကိုလူသုံးလူသဘောထားတဲ့နေ့ကိုငါတော့အယံမုန်းတယ်။စူးစစိတ်ကမင်းလာရောက်နေချိန်တာကြောင့်တွေးဖို့ထွက်လာခဲ့တယ်။ဒီချိန်ဖုန်းတစ်ခုအောင်ဝင်လာတယ်။ဟယ်လိုဟယ်လိုဘယ်သူလဲမသိဘူးနော်။ငါနာမည်ကသစင်။သစင်ဟုတ်ကဲ့။ဘာလို့လဲမသိဘူးနော်။နေအခုတွဲနေရဲ့ဘေးကငါချစ်သူ။ငါပြောချင်တာနေရောငါရောကအလိန်ခံနေရတာလို့။ तू ဟာနှစ်ယောက်တွဲနေတာ။ဘလို့။နေဟိုနေရငါနဲ့ကနေရတွေ့တယ်မလား။မဟုတ်တာ။အဲ့ဒါသူ့ရဲ့တငယ်ချင်းဆို။မဟုတ်ဘူးငါပဲ။ငါနဲ့ကဟိုးအရင်နဲ့ကချစ်သူအခုကပြန်တွဲနေတာမဖြစ်နိုင်တာမယုံရင်လည်းမတက်နိုင်ဘူးဒါပဲစူးဟာဖုန်းကိုကြောင်ငေးကြည့်နေမိတယ်တခြားတစ်ဖက်ကမိန်းကလေးကလည်းဖုန်းကက်ကိုထုတ်ပြီးချိုးဖဲ့ပြလိုက်တယ်မျက်နှာမှာမယ်ပြုံးပြုံးလိုက်တယ်ဒါပေမဲ့သူမကိုယ်တိုင်လည်းမသိဘူးဘာကြောင့်ဒီလိုလှုပ်လိုက်တာလဲဆိုတော့ပေါ့စူးကစာရီကိုဒုတိယချိန်ပြတ်ဖက်လိုက်တယ်စူးကအဲ့ဒီဖုန်းနံပါတ်ကိုခေါ်လိုက်တဲ့အချိန်မှာတော့စက်ပိတ်ထားပြီဖြစ်ပါတယ်ဘာလဲဟာအခုပြောပြီးတော့စက်ပိတ်သွားလားပိုင်းလေဒါကတကယ်လားတရရောက်ကတမင်နောက်နေတာလားမနာလို့လို့ပြောတာလားစူပါမဝေခွဲမရဖြစ်နေစင်မှာပဲမင်းလာရောင်ကရောက်လာပြီဖြစ်ပါတယ်ရက်ဆက်လိုက်တာကွာကို့အချိန်ကြာရေးအဆက်အသွယ်ဖြတ်ရတယ်ပေါ့အဆက်အသွယ်ဖြတ်တာမဟုတ်ပါဘူးတွေးစရာတွေရှိနေလို့ပါမင်းသိလားကိုမင်းရောအရန်လွမ်းနေတာမင်းရဲ့အစ်ဆက်ဆက်ကိုလုံးလေးကိုဖတ်ထားရအောင်လေလွမ်းနေလာရောင်ရှင်ရနှာဘူးပဲဘလို့ခေါ်လိုက်တယ်ဟုတ်တယ်လေရှင်ရနာဘူးမဟုတ်ဘူးလားမိန်းကလေးတွေနဲ့ပုတ်တိပုတ်တက်အရန်နေတယ်ဟာကွာတခါလေးမြင်တာအခုတည်းစိတ်ဆိုးတော့လားအဲ့ဒီနေရာမျက်ထားကမူးနေတာအဲ့ဒါကြောင့်လိုက်ထိန်းနေတာဇူးမြင်တာတော့ထိန်းတာနဲ့မတူဖက်ပြီးကနေတာသူလဲမှဆိုလို့ကိုကခေါ်သွားတာဆိုတော့အမြင်မတော်လို့လိုက်ထိန်းနေရတာရှင်ရအပြောကောင်းနေနော်ချစ်ဖို့လဲကောင်းနေတော့လို့သွားပါအပူရိစိတ်မဆိုးတော့ဘူးမဟုတ်လားမျက်ထားညို့ဖုံးဆက်လာတယ်လေအခုစိတ်ရှင်းသွားပြီမဟုတ်လားဘာမှလည်းမမေးပဲချက်ချင်းမြန်ထွက်အဆက်အသွယ်လည်းဖြတ်ကိုတကယ်ယူးကျင်သွားတာတုံးနေစားစကားတွေထင်းနေတုံးရတာအကြောင်းမထုတ်လားမဟုတ်ရပါဘူးကွာစူးနဲ့မှဒါမျိုးတွေပြောတတ်လာတာပါယုံမဲ့ထင်းနေရလား
ပြီးတော့ကောင်းမလေးတယောက်ကစားဖို့လာသေးတယ်။သူပြောတာစုဝခဏစဉ်းစားလိုက်ပြီးပြောနေတဲ့စကားကိုရပ်လိုက်ပါတယ်။ဘသူလဲ။ဘာဖို့လာလူလဲ။ဘသူရဲ့လဲ။ရှစ်မုံဆန်းအရန်တွေစိတ်လှုပ်ရှားနေတယ်လို့ပဲနော်။လာရောင်။ဘာတွေတွေးပြီးစိတ်ပူနေရလဲ။ဟာကွာမဟုတ်ရပါဘူး။စုဝပြောလို့မေးတာပါ။ထားလိုက်ပါတော့ဘသူမှမဟုတ်ပါဘူး။စိတ်မဆိုးတော့ဘူးမဟုတ်လား။နောက်တစ်ခါအဲ့ဒီလိုထပ်မတွေ့ချင်တော့ဘူး။ဟုတ်ကဲ့ပါခင်ဗျ။လာရောက်ကောင်းကြီးပြန်လာရင်စိတ်ထဲကကျေးဇူးရှင်မြတ်သားကိုကျေးဇူးပါလို့ထပ်တလဲလဲပြောလိုက်မိတယ်။မင်းလာရောက်အရင်ကရီးစားရိအများကြီးထားခဲ့ဘူးပါရဲ့။ဒါပေမဲ့အခုတယောက်ကတော့သူ့စိတ်ထဲမှာရှိနေတယ်လို့လမ်းကွဲဖို့လည်းမဖြစ်ချင်ပါ။ဇူးကရုပ်ချုံမလှပယုံတာမကအဖက်ဖက်ကလည်းပြေစုံနေ။ကိုနဲ့လိုက်ဖက်တယ်လို့လည်းတွေးမိတာကြောင့်ဒီတယောက်ကတော့အတီလို့တွေးထားပြီးသားပါ။ဒါကြောင့်လည်းဟိုငတိမအောင်အခုညတောင်းရတာပေါ့။တတိတီနဲ့နှိုးဆက်တန်တဲ့အတူလာရောက်နှိုးထလာခဲ့ပြီးအဲ့ရတိုင်းမှာပဲလှိမ့်နေလိုက်တယ်။ပြီးတော့ပရင်းပေါက်ကတဆင့်တပတ်အိမ်ကိုလမ်းတိလိုက်မိတယ်။မြထားညူကအဆောင်ဝင်နေတာကြောင့်အရင်ကလိုတူရင်းနဲ့အောင်အော်ဟစ်တန်တွေလည်းမကြားရတာကြာပြီဖြစ်ပါရဲ့။သူတော်တခုခုလုံးနေတယ်လို့ခံစားရတာသူမတော်စုဘလုံးနေမလဲမသိ။မင်းလာရောက်အဲ့ရကထားရေးချိုးပြီးတငယ်ချင်းနေနဲ့ချိန်ထားတဲ့ပလာဇာကိုလာခဲ့တယ်။ဟေးလာရောက်တဆင့်ဘာလဲကောင်မလေးနဲ့ချိန်ထားတာလားလာရောင်မဟုတ်ရပါဘူးဗျာတဆင်းရလဲတငယ်ချင်းတွေနဲ့ချိန်ထားလို့ပါအဲ့ဒီကောင်နေရောက်တောင်ရောက်နေပြီရှာလို့မတွေ့သေးတာဩမသိပါဘူးတဆင်းကကောင်မလေးနဲ့လာတယ်လို့ထင်လိုက်တာအတူတူလာတာဆိုတောင်းပန်ခြင်းလို့ဟိုတယ်လောကညဘက်တဆင်းအရင်မူးသွားတယ် sorry နော်လာရောင်ကောင်မလေးကမြင်ပြီးစိတ်ဆိုးသွားတယ်ဆိုအခုအဆင်ပြေရဲ့လားတဆင်းတောင်းပန်ပေးဖို့လို့လားမဟုတ်တာရပါတယ်အခုလည်းအဆင်ပြေပါတယ်တနေ့ကခဏထိုင်ကြမလားတောင်းမတဲ့အနေနဲ့အေးပြန်ဝဲတိုက်မယ်လေ။ထိုင်လေ။တငယ်ချင်းတွေလည်းရှားရလွေတာပေါ့။ထိုင်ရင်းနဲ့စောက်လိုက်မယ်။အဲ့ဒါဆိုဟိုဆိုင်ထိုင်ရအောင်။တစဲလည်းညှိုးထိုးပြတဲ့ဆိုင်မှာထိုင်ရင်ရေခဲမှုစားနေလိုက်ပါရဲ့။ဒီဆိုင်ရေခဲမှုလေးကောင်းနေနော်။ဟုတ်တယ်။အရင်လည်းမချူ။လာရောက်တငယ်ချင်းတွေလာပြီလား။သူတို့လာနေသွားတော့မယ်နော်။မမီးကိုခဏလို့ပြောပြီးဆိုင်ရနေလစ်လာတာမို့လို့။မြင်မြင်စားနေရတမျိုးမထင်နဲ့နော်။ကောင်းပါပြီဗျာ။ရေခဲမှုတော့ဖြည်းဖြည်းစားပါ။အကုတ်ပြေကုန်ပြီ။ဟုတ်လားပြေကုန်ပြီလားအေးဒီနားလေးမှာလာရောင်ကနှက်ခမ်းရဲ့ညာဘက်တောက်ကိုညွန့်ပြရင်ပြောလိုက်တယ်တစဲငါတုတ်လိုက်ရင်ပို့ပြီးတော့တော့ညက်ပတ်ကုန်တော့တယ်လာရောင်ကအမြင်မတော်တာနဲ့တရှူးနဲ့ယူပြီးတုတ်ပေးလိုက်တယ်ဒီအရာကိုဗီဒီယိုရိုက်နေတဲ့ကောင်းမလေးတယောက်ကတော့နှစ်ယောက်လုံးတရီမထားမိလိုက်ပါဘူးကျေးဇူးပဲဟဲ့အောင်လာရောင်မင်းကမေးကောင်းမလေးပါခေါ်လာရဲပေါ့ပြောတော့ငါတို့ပဲဆိုဟဲ့အောင်နေသူကအေး sorry ရပါတယ်ရှေ့လာရောင်တစဲသွားပြီနော်။နောက်မှထပ်ဆောင်ကြတာပေါ့။မင်းတို့ကောင်နေနော်ရှေ့မကြည့်နောက်မကြည့်နဲ့။ sorry ကွာမင်းကတွဲလိုက်ဒီလိုပုံစံနေပဲဆိုတော့ငါတို့ကမှားသွားတာ။ငါရဲ့စူးကမတူပါဘူးနော်။ငါရဲ့စူးစူပဲဟ။ဒီကောက်စီကပထမဆုံးကြားရတာနော်။မင်းရဲ့စူးကတော်တော်နှင်းဝင်သွားတဲ့ပုံပဲ။ပြန်ဆွဲထုတ်ရင်အသေးနာမှာနော်ဟဲ့ကောင်။စိတ်ချနားနေရင်တော့ဆွဲမထုတ်။အလေဒီကောင်လာသားပဲ။ခတ်တာကွာ။စော်ကြည့်ပဲရဲ့တငယ်ချင်းငါတို့တွေရီစာတယောက်မှမရှိတာခက်တာပဲရီစာဆိုတာစိတ်ကောင်းရှိတဲ့လူမှရတာကဘာကျော်ရဲ့အစုမိတ်ပဲမှတ်သားလောက်ပါတယ်ဒါနဲ့မင်းရဲ့ညက်ပတ်ဦးရောဘယ်ဆောင်ထူတာလဲညက်ပတ်ဦးမဟုတ်ပါဘူးကွာသူ့မှာနာမည်ရှိတယ်မြတ်သားညိုကွာမသိဘူးကွာညက်ပတ်ဦးပဲမင်းကြီးတော့ညက်ပတ်ဦးလို့ခေါ်ပါလားမလုံးနဲ့လေးဒါတော့ငါကောင်းတဲ့ဆင်းရမှာပေါ့လက်ဆက်မှာမင်းတို့ကြောင့်ပြောတဲ့မကြားရတာကြာပြီမို့မေးတာမင်းကရောဘာလို့မေးနေတာလဲအမြဲတမ်းပြောနေကြဆိုတော့မကြားရတာထူးဆန်းနေလို့မင်းကခုနောက်ပိုင်းတဆူးတဲ့ဆူးနေတာလေဟုတ်တယ်ဒီကောင်တဆူးတဲ့ဆူးလာတယ်လာရောင်မင်းအခုတွဲနေရတဲ့ယောက်ကအရင်ကောင်မလေးတွေလိုတာမန်မင်းကလေးမဟုတ်ဘူးနော်စာတော်ရင်ညာကောင်းနေချမ်းသာတယ်ချုံမော်လာပါမှုကပြောစီအောင်မလို့မိသားကွင်းရလည်းဖြစ်လိုက်သေးမင်းသူ့ကိုဖျက်မယ်ဆိုရင်တော့အရင်ကလည်းမလွယ်တော့ဘူးငါသိပါရဲကွငါလည်းမဖျက်ပါဘူးဒါဆိုဒီတယောက်ကအတီပေါ့ဘာလို့အတီလဲဘာမေးတာလဲမင်းရဲ့ကစားပွဲကြီးကိုမဆက်တော့ဘူးပေါ့ပါလေဘာကစားပွဲလဲအရင်ကလိုလေအခြေဆိုတဲ့ကောင်မလေးတွေမရရအောင်လိုက်ပြီးရင်ခဏတွေဖြက်ဖြက်အဲ့လိုပြောတာဟေးပင်မနဲ့မလုပ်ချင်တော့ပြီးတော့စုဝကောင်မလေးတွေရောတာမကြိုက်ဘူးသူတကယ်ယောဂရင့်နေပြီပဲခုလိုမရတော့တော့လာရောင်မင်းသူ့ကိုချစ်လားချစ်လားမချစ်လားငါလည်းမသိဘူးငါသိတာငါစုနဲ့ပဲအမြဲတူရှိချင်တယ်လမ်းခွဲရတာမျိုးလည်းမဖြစ်ချင်ဘူးဘာလဲကွာမင်းဟာလဲချစ်လားဆိုတော့မသိဘူးတဲ့ဒါဆိုဘာလို့တွဲနေသေးလဲငါတို့နှစ်ယောက်ကလိုက်ဖက်တယ်လေငါတို့အတူရှိနေလူတိုင်းအောင်အားကြတယ်ငါတို့လည်းပြောတယ်ဒါဆိုရင်အတူရှိနေဖို့မလုံလောက်ဘူးလားခလေးအတွေ့နဲ့အေးလေဘာလဲကွာအဲ့ဒါအချစ်မှမဟုတ်တာ
အုံနောက်ကရွေးချယ်ထားတာမင်းတွေ့တဲ့ရေးသားတွေမင်းအမြဲနဲ့တရိယာနေတာမျိုးအမတ်တရားတွေအများကြီးရှိတာမျိုးမရှိဘူးလားအမတ်ရစရာတွေများတော့ရောနေပြီတော်ပြီဒီကောင်ကဘာကောင်မှန်းကိုမသိဘူးမေးမနေနဲ့တော့တကယ်ချင်းတွေရဲ့အမိစကားကိုမင်းလာရောက်ဖြေဖို့အဖြေမရှိခဲ့အချစ်ဆိုရာနည်းနည်းတဲ့ပုစာတစ်ပုတ်လေးကျွန်တော်မသိတယ်လို့နားလည်းမလဲသေးဘူးကျွန်တော်ထင်တာတော့စူးစိတ်စိတ်ကိုကျွန်တော်ချစ်မိနေပြီလို့ပေါ့ဟဲ့ဟဲ့ तू လာနေပြီ तू ကဘာလာလောက်တာလဲမသိဘူးဒါကအင်္ဂလိပ်စာဆရာချိန်လေး तू အဖေစာဝင်မေးတာများလားမင်းတို့ဆရာဒီနေ့မှလို့ तू အစာစာစစ်ပေးမယ်ဒယ်ရီပြောတာအိမ်စာကိုအင်္ဂလိပ်ကဗျာစက်ခိုင်းထားတယ်တဲ့အစင်းသေးဖြစ်ကွက်လက်ဖြေခိုင်းမယ်စက်ချိန်5မိနစ်ပဲထပ်ပေးမယ်ဒုံဒိဒိစကားသားဆုံးចောင်းသားအလုံးဟာစားကိုအသေးတန်လှန်နေသူကလည်းတချို့ကောင်မလေးတွေကတော့စားကြည့်ဖို့မေ့လျော့နေပြီးလျှော်ရှိန်ကြီးကိုငေးမောနေကြတာတွေလည်းရှိသေးတယ်။မြတ်သားကတော့စားကိုထောင်ပြီးကြည့်နေလိုက်တယ်။လျှော်ရှိန်ကြီးကအချိန်5မိနစ်ကိုနားရည်ကြည့်ပြီးဟိုဘက်လျှောက်ဒီဘက်လျှောက်လုံနေပါတယ်။လျှော်ရှိန်ကြီးဟာဟိုဘက်လျှောက်ဒီဘက်လျှောက်နေစေဘေးကောင်မထားနေတဲ့ကောင်မလေးကိုမျက်မှောက်ကုတ်ကြည့်လိုက်တယ်။သူမကိုကြည့်ပြီးရီပဲရီရတော့မလို့အော်ပဲအော်ရတော့မလို့ဘာလဲဟာဒီကောင်မလေးအင်္ဂလိပ်စာစာကိုစောက်တိုးကန်ပြီးအပီပြင်ဖတ်နေတဲ့မိန်းကလေးကြောင့်ရည်ရည်စိတ်ကိုထရင်စာအုပ်ကိုဆွဲယူလျက်အတက်ပြန်လှုပ်ပေးလိုက်တယ်။မြတ်သားကစာအုပ်ဆွဲယူခံလိုက်ရတာကြောင့်လန့်သွားပြီးမှစာအုပ်ကိုလက်ထဲပြတ်တိုးထည့်ပေးလာမှသူမတခုခုလွှဲနေပြီးမှသိလိုက်ရတယ်။၅မိနစ်ပြည့်ပြီးစာအုပ်တွေပိတ်လိုက်တော့ကြောခိုင်းသွားတဲ့လျှော်ရှိန်ကြီးနောက်ကျောဘက်မှာတော့"သိစမ်းငါခိုးကြည့်နေရသိသွားပြီလား"မြတ်သားဟာတယောက်တည်းတီးတူပြောနေလိုက်ပါတယ်။ဟဲ့မြတ်သားဟင်ရေလုံးကြီးမှိတ်ပြီးဘာတွေပွက်စီပွက်စီပြောနေရလဲဘာမှမဟုတ်ပါဘူးစားအုပ်ပိတ်တော့တဲ့ပြောနေတယ်ငါအသေးရသူ့အသေးတဲ့ဖြစ်ရတယ်အယိုးနဲ့လဲထုံးမိနေုံပဲနေနာသူ့နာအရင်မကတ်နဲ့အသားမဲတာတွေကူးကုန်ပဲတိတ်ကြပါဟဲ့ကြိုက်ကြပြင်းပြီဒါနဲ့ငှက်စာကိုသူဘာလို့ယူလိုက်တာလဲငါပြောင်းမြက်ကိုင်းနာလို့ဖြစ်ရမယ်နေရတော့ဒီနေ့အောင်တော့မှသိကြတယ်ဒါပေါ့စားတတ်တဲ့လူတွေကဘလို့ပဲဖက်ဖက်ရပြီးသားကဗျာမိုးလို့နေဒီလိုပြောနိုင်တာပါအားလုံးစာအုပ်ပိတ်ထားနော်ခိုးမကြည့်အောင်ခိုးမကြည့်ပါဘူးဒါဆိုကောင်းပြီကျင်လင်းတဲ့အတန်းနဲ့တူမရေမပြုံပြောပေမဲ့ကောင်မလေးတွေကတော့သဘောအချကြီးကြနေကြတယ်အင်္ဂလိပ်ကဗျာကိုတချို့နေရာတွေမှာကွက်လက်တွေထားပြီးရေးချသွားတယ်ဖြေဆိုတဲ့သဘောနဲ့လက်ပြလိုက်တာနဲ့မြတ်သားကလက်ကွက်မှာထည့်ရတာတွေမြင်မြင်ပဲရေးချလိုက်တယ်အချိန်တော်လေးအတွင်းမှာပဲဟဲ့ပြီးပြီလားငါ့ကိုပြောင်းမြင်တော့မယ်နော်မြတ်သားကလက်လေးထောက်ပြီးစာရေးနေဟန်နဲ့တငယ်ချင်းတွေကိုထိုးပြလိုက်တယ်ဒီအချိန်မှာပဲလျှက်ရှင်ကြီးကဘေးကိုရှောက်လာတာကြောင့်စောင်းလေးကိုမတိမတာပြန်ဆွဲယူလိုက်ရတယ်စစောပိုင်းကလည်းချောလွန်းတဲ့လျှက်ရှင်ကြီးကိုမြတ်သားမတိမတာလေးခိုးကြည့်နေမိတာဖြစ်ပါတယ်တခြားသူတွေလိုလေပေါ်တင်လည်းမကြည့်ရဲ့မြတ်သားကသာသူ့လိုချောချောလေးကိုကြိုက်နေတာသိသွားရင်လူတွေကလှောင်ရည်ကြမှာမဟုတ်လားပြီးတော့ခုချိန်ကအဆောင်နေတဲ့ចောင်းသားတွေပြင်တူရှင်သီးတန်လာတက်တဲ့လူတွေလည်းရှိနေတယ်။ဒီအထဲမှာနှစ်ကြတွေလည်းပါတယ်လို့မြထားတို့ရဲ့အတန်းတူတွေလည်းပါပါတယ်။လောက်ပြောက်ခံရတာများလာတော့နေသားကြလာပေမဲ့ရွေးတက်တဲ့စိတ်ကြောင့်ပြင်မို့တစ်ခါလေးမှစိတ်မကူးခဲ့ပါဘူး။မြထားရဲ့အတွေ့တွေဖုန်းတန်ကြောင့်ပြတ်တောက်သွားတော့တယ်။မတိမတာထုတ်လိုက်ပြီးဖုန်းကြည့်လိုက်တော့ညတိကောင်ဝင်းလာရောင်ဖုန်းကိုချလိုက်ပြီးလှဲကြည့်လာတဲ့လူတွေကို sorry ဆိုတဲ့သဘောနဲ့လက်အုပ်ချီတောင်းပန်လိုက်ပါတယ်။ဒုတိယကြိမ်ဖုန်းမြည်တမ်းမှာတော့မင်းလာရောအလိုက်ကန်းစုံမသိတဲ့ဟာလေးဘာလို့ပြန်ခေါ်နေပါလဲဟဲ့ကောင်မလေးနမရဘသူလဲမင်းဖုန်းပိတ်ထားလေမင်းရဲ့ဆရာမဟုတ်လို့မလေးစားရလားအဲ့ဒီလိုမဟုတ်ပါဘူးတတိယကြိမ်မြည်တမ်းမှာတော့လျှက်ရှင်ကြီးကဖုန်းကိုယူလိုက်ပါတယ်ပေးအစားဖြေရပေးမယ်မင်းစာမင်းလို့နောက်ဆုံးစာသင်ခန်းနဲ့ရောက်တာနဲ့ဖုန်းပိတ်ထားဟုတ်ကဲ့ရီယူကျူးကျူးပုံစံပြောနေတဲ့ကောင်မလေးကြောင့်လျှက်ရှင်ကြီးဆက်ပြီးမစီရတော့ပဲဖုန်းကိုယူလိုက်ပြီးအပြင်ထွက်လာခဲ့လိုက်တယ်။နောက်တော့ဖုန်းကိုဖြေလိုက်ပါတယ်။ဟယ်လိုတဖက်ကခဏငြိမ်နေပြီ။ခမရကဘာလုပ်လဲ။ဘာလို့မြထားဖုန်းကိုဖြေရတာလဲ။အခုခေါ်တာဘာလုပ်လဲတော့မသိဘူးနော်။သူ့အဖေတော့မဟုတ်လာဘူးထင်တယ်။ဘာလို့သူ့အဖေဖြေရမှာလဲ။သူ့ရဲ့တငယ်ချင်းခမရကဘာလုပ်လဲလို့မေးနေတာ။သူ့ရဲ့ဂိုက်စီယာဟမ်။ဂိုက်စီယာလို့ပြောနေတာ။တစ်ဆက်တည်းပြောအောင်မေး။ဒီအချိန်ကစတင်ချိန်မှာဖုန်းတစ်ခါဆက်လို့မရနှစ်ခါဆက်မရရင်မခေါ်ပဲထားလိုက်တဲ့နာမဟုတ်ဘူးလားနောက်ဆိုသတိထားပေးပါစာတင်တာအနောက်ဆက်ဖြစ်တယ်လာရောက်ဗလိုင်းကြီးအဟောက်ခံနေရတာကြောင့်အတော်တင်းသွားပါတယ်မသိလို့ပေါ့ဗျာသိရင်ခေါ်မလားအခုသိပြီဆိုရင်ရပြီတင်းနေစီစီပြောပြီးဖုန်းချသွားတာကြောင့်ပြန်ခေါ်ဖို့စဉ်းစားလိုက်ပြီးမြင်မခေါ်ပြတ်တော့ပါဘူးဂိုက်ဆရာဆိုပြီး
ပိုင်စိုးပိုင်နေသူများဖုန်းဖြေလို့ရှာတာပဲလား။လျှံရှင်ကြီးအထဲကိုပြန်ဝင်လာခဲ့ပြီးဖုန်းကိုပြန်ပေးလိုက်ပါတယ်။ပြီးတော့အစားအုပ်ထပ်ထားလို့ရပြီ။ကောင်မလေးတချို့ကပဲရင်များပြီးသူ့ထက်ငါအရင်အစားအုပ်ထပ်ကြတယ်။မြတ်သားကလည်းပြီးပြီးသားမို့ထပ်လိုက်တယ်။ကျူရှင်ကြီးပြီးသွားတော့လျှံရှင်ကြီးလည်းစားအုပ်တွေတည်ပြီးသူ့အိမ်ဘက်ကိုပြန်သွားတော့တယ်။ဒီလိုကြိုက်စရာသာတင်မင်းစာအမြဲရအောင်စက်တယ်။ချောလိုက်တာဟာအနီးကဲဆိုအသက်တောင်မရှိအောင်သူ့ကိုငင်းနေလို့ငါတော့အဆက်ကွဲပါပြီဟဲ့ခရရှိမာမမှောက်ရလဲတာပဲစကယ်ဘုံကအသက်ဆန်းတော့စာမရပါဘူးဆိုမှ तू ကဝင်စစ်တော့အဆက်တွေပါကွဲရောငါညံ့တာသူ့ကိုမသိစေချင်ဟုတ်တယ်ငါလည်းအမားတွေဘယ်နှခုပါလဲမသိဘူးအမလီမဖြစ်ပါဘူးပြန်ချိန်ကြီးထွက်သွားတာနဲ့အနောက်တန်းစီကစုညံနဲ့ညီတွားတန်နဲ့ထွက်ပေါ်လာပါတော့တယ်သွားကြမယ်လေငါတို့လေညထားလို့လေကို့အခန်းထဲကိုပြန်လာခဲ့တော့တယ်ညထားနင်ဘယ်နှခုလောက်မှားမင်ထင်လဲငါထင်တာတော့တခုမှမမှောက်တော်လားကြည်လားတော်တာပေါ့ငါလေးညထားညူပါအဲ့ဒါကြောင့်နှစ်နှစ်စတိုက်ကြတာနိုင်ငံကြီးတွေမပါနဲ့ဟဲ့ကြတယ်ဆိုတာကံနဲ့ညံမပေါင်းသေးလို့ပါနော်အလေအပြောကကောင်းမှငါတော့ဘာရီမားမလေးကိုမသိဘူးအဆက်တီတော့ကွဲတော့မှာပဲသူစစ်တာမဖြစ်ပါစေနဲ့အဖေနဲ့တားပဲဟဲ့အဖေမားရဲ့တားကကူစစ်မှာပေါ့သူလည်းကြောင်းသားပဲဟာကျောင်းသားပဲသူကနေ့ထက်၁၀သားလောက်သားတယ်။အောင်မန်ဒေါမြထအခုဘသူ့ကိုကာကွယ်နေတာလဲ။မြထရှက်သွားပြီဘာမှမပြောတော့ငါဟူကောင်ဖုန်းပြန်ခေါ်လာဦးမယ်။စကားလမ်းကြောင်းလေးလွှဲနေပြန်ပြီ။မြထကမသိဟန်ဆောင်ပြီးဖုန်းကိုဖွင့်ကြည့်လိုက်တယ်။တုံးကခေါ်ထားတဲ့မင်းလာရောင်ရဲ့ဖုန်းကိုတွေ့တာကြောင့်မြထပြန်ခေါ်လိုက်ပါတယ်။ခေါ်လိုက်တော့ချက်ချင်းမကိုင်းခြားတော့မလို့လှုပ်ပြီးမှဟယ်လိုနေသိမလို့အသေးသက်ခေါ်နေတာလား။ဟာဘာလဲကွာဒီနေ့တနေ့တော့ဟုတ်ပဲခံနေရတယ်ဆော့ဆော့ကလည်းတယောက်ကဗလိုင်းကြီးဟောက်သွားပြီပြောပါအောင်အခောက်ပေါင်းများစွာခွန်နေရတဲ့အကြောင်းရင်းကိုငါပြင်းလို့ပါဟာဘာပြောတယ်ပြင်းလို့ခေါ်တယ်ဟုတ်လားနေ့မှခေါ်စရာဒီလောက်ရှားလားရမဖြစ်ရတာကြာလို့ရန်စနေတဲ့ပုံပဲအမှန်ပဲရမဖြစ်ရတာတော့ကြားနေပြီအဲ့ဒါကြောင့်ပြင်းနေတာပြင်းနေရင်အိတ်နေလေစာတင်နေတဲ့လူကအသေးသက်ခေါ်ပြီးနှောက်ရက်နေရဲ့မခေါ်စေချင်ဖုံးပိတ်ထားလေပိတ်ထားမှာပိတ်ထားမှာတခါတော့ခေါ်မရရင်သိပေါ့မဟုတ်ဘူးအသေးသက်လူလေကောင်မအပြောခံရတော့မလို့နှိမ့်ကြအေးပါမသိလို့ပါတောင်းပန်ပါတယ်ဒါနဲ့မြတ်ထားနှိဖုံဖြီတာဘာတူလဲဩဆရာရဲ့သားဒီနေ့ဆရာမအားလို့အစားဝင်မိတာနှိမ့်ကြောင်လေသူ့ရှိမှာပါမလေးစားရကြတယ်လို့ဖြစ်တာငါနဲ့အသက်တူတူလောက်ပဲထင်နေဟုတ်တယ်နင်းနဲ့တူပဲသူလည်းဒုတိယနဲ့တက်မှာပဲဒုတိယနှစ်လောက်နေလေဂိုက်ဖြစ်တာပဲလားအစိုးရင်းနဲ့နော် तू ကဆယ်တန်းနဲ့တော့တော်ရင်ဂိုက်လုပ်လို့ရတယ်သဘောပေါက် तू ကတော်လို့သူ့ဖေကလည်းလက်လွဲတာပေါ့ဟုတ်ကဲ့ပါဗျာသဘောပေါက်ပါပြီငါစာကြည့်တော့မယ်နင်ကဖုန်းမခေါ်နေတော့ဒါပဲဖုန်းချသွားတဲ့မြတ်သားကြောင့်နှာရောင်လေးဖုန်းပိတ်လိုက်ရတော့တယ်ဒီကောင်မလေးအခုရက်ပိုင်းသူ့ကိုဆိုရှောင်းပဲရှောင်းပဲလုပ်နေတာလားသူ့ဟာပဲထင်နေတာလားတော့မသိမစင်းသားကျင်တော့တာကြောင့်သူလည်းမိဘရင်းနဲ့သွားပြီးအခွေထိုင်ကြည့်နေလိုက်တော့တယ်နောက်နေ့မှာတော့လမ်းမပြောတဲ့သူပီတာဆောင်အပြင်မှာတငယ်ချင်းနေနဲ့ရှောက်သွားရင်တစင်းနဲ့ထတ်ဆုံမြန်နေစိတ်ထဲအဲ့ဒီကိစ္စအောင်မထည့်ခဲ့ပေမဲ့အဲ့ဒီအရာကသူ့အတွက်ပြောစရာတစ်ခုဖြစ်လာလိမ့်မယ်ဆိုတာကိုမတွေးမိခဲ့ပါ။ညထဘာလုပ်နေရလဲ။ခေါင်းလျှော်နေရလေ။မိုးတော့ကြီးတော့မှာပဲခေါင်းတွေဘာတွေလျှော်နေတယ်။ဟဲ့ငါလျှော်ပါရင်နော်။တလားတခါလား။အဲ့လောက်လည်းမဆုံးဘူးနော်။အပူရီပြောမနေနဲ့။ရေချိုးတဲ့နေရာလဲတုံးရတွတ်ထုံးနေတာမပြီးတော့အခန်းထဲရောက်တော့လဲညထစပင်ကိုကလေးဖို့ကြိုးစားကြပြန်နေ။ညထနေစပင်လေးမုံလေးလို့ဖျောက်ကြည့်ပါလား။မဖျောက်ချင်ပါဘူးဟာ။ငါစိတ်နဲ့အဝေးရအောင်ခေါင်းမုန်နေပြီပြီးတော့မုံလေးနဲ့လှတယ်လို့ငါနဲ့လှမှာမဟုတ်တာမလာဘူးလှတယ်လုံးမကြည့်ပဲဘလို့လို့သိမှလဲလာစမ်းမှာဟာမလုတ်ချင်ပါဘူးစိတ်မပါဘာမပါလို့ရင်မိဘူးတိုက်တယ်လို့ဖြစ်ပြီးငါစပင်းနေပျက်စီးကုန်မှာပေါ့အောင်မလေးဟဲ့အခုကျတော့လှတာကြနေတာပဲစကားများမနေနဲ့ဟဲ့မုံလေးငါစမ်းမှာနေ့ရစပင်းဖျောက်ဆက်နေတကယ်ကိုလှုပ်တက်လို့လားငါလှုပ်ပေးမယ်ဖဲမုံလေးကဝက်လွှာကိုတွန်းထုံလိုက်ပြီးမြတ်သားစပင်လေးကိုဆွဲဖြောင်းမှုကျူးစားနေတော့တယ်။မြတ်သားစပင်ကအုံလေးထူ၊ကျန်းကလည်းကျန်းဆိုတော့အတော်ပင်ကြည့်ရဆိုတော့ပွာရောင်းနေပါတယ်။အဲ့ဒီပွာနေတဲ့စပင်ကိုမုံလေးကတော့အသေးအံဆွဲဖြောင်းနေတော့တယ်။အ၊နားရေဟ။နားလေးအောက်ခံ၊ဆိုင်ကလူတွေဆွဲတာတိတက်ဆိုးတယ်။ငါသာဆိုမလုပ်တော့။နင့်လိုလူတိုင်းမှမဟုတ်တာမြတ်သားရဲ့။လှကျင်တော့လေအောက်ခံရတာပေါ့။ရော့မှန်ကြည့်။အခုနဲ့ဘလောက်လှသွားလဲဆိုတာ။အရင်ကပွာရောင်းနေတဲ့စပင်ကအခုကြတော့ဖြောင်းနာတယ်လို့ဖြစ်နေပြီးမျက်နှာလေးလည်းပေါ်လာပါတယ်အခုလိုလေးကပူကြည့်ကောင်းနေမယုံရင်အိမ်ကျနစ်တီလေးကိုမေးကြည့်ပြီးရင်ငါစပင်းနေအပုံလိုက်ကျွတ်လာမှာမဟုတ်လားမိနဲ့ဆွဲထားတာကျွတ်စေပေါ့ဒီမှာဒီလောက်စပင်းနေပွားထနေအောင်များနေတာသွားကြမယ်မြင်မြန်လို့
စူရှန်ပယံမို့အိမ်ပြန်မှုပြင်ဆင်နေတာဖြစ်ပါတယ်။ပြီးတော့အစားသူတွေနဲ့တူအပြင်ထွက်လာခဲ့ကြတယ်။ကားကရောက်တော့ပြန်မဲ့နေရာမတူတာမို့လူစုခွဲလိုက်ကြပါတယ်။ဟဲ့ချာတိတ်အိမ်ပြန်မလို့လား။ဘာချာတိတ်လဲ။၁၈နှစ်ပြည့်တော့မှချာတိတ်ဖြစ်စရာလား။မကြိုက်ဘူးပေါ့။မကြိုက်ဘူး။ညထားမှာနာမည်ရှိတယ်။ညထားညူ။ချာတိတ်ပဲကောင်းပါတယ်။ဟာမကောင်းပါဘူး။ကောင်းပါတယ်ဘာလို့လဲ။မင်းကလူကောင်းတိတ်တိတ်လေး။ဒါနဲ့ဒီနေ့လှနေပါလားမင်းကြီးစားနဲ့တွားတွေ့မလို့လားညထအဲ့ဒီလောက်ထိထူးဆန်းနေလို့လားယင်တငယ်ချင်းတွေကလက်တဲ့ဆန်းနာတာပါညထကလှုပ်ချင်တာမဟုတ်ဘူးပုံပွင့်လင်းလင်းနဲ့ရှက်ကိုရှက်ကန်ပြောလာတဲ့ကောင်မလေးကိုပါကြောက်မှမသိလျှက်ရှိန်ကြီးသဘောကျမိသွားတယ်သူမှတကယ့်အပြစ်ကင်းတဲ့ခလင်းလေးတယောက်လိုပါပဲလားဘာလို့လဲခြာတရလှနေတာကိုကြီးစားအမှတ်တောင်မှတ်မိပါမလားဟာဘာရီပြောနေရလဲအိမ်ပြန်မလို့ပါစို့ဘာကြီးစားမှမရှိဘူးတွားတော့မယ်ကားလာနေပြီညထာကကားပေါ်ပြေးတက်လာရင်နှုတ်ဆက်လိုက်တဲ့ဒရိတ်တိတ်ခုံနေတဲ့ရေခုံသံတွေကထိမ့်လို့မရတင်းလူကြီးဘာလို့တလောက်ချောပြီးစကားပြောချုံနေရတာလဲအရှိမသာအချင်းလူလူဟန်ဆောင်ခဲ့ရပေမဲ့ခြာတိတ်လို့ခေါ်တန်လေးကိုနားရေကပင်မထွက်တော့အသက်မကွာပဲခြာတိတ်လို့သူများနဲ့မတူအောင်ခေါ်တာကလူကိုယဉ်ခုံနေစေတာဒါလောက်ထိမပြူစားပါနဲ့ကိုလူချောရင်တင်းလေးရေတင်းလေးဟောပြန်လာပါပြီတော်မြတ်ထားညူမြထားအိမ်ပေါ်ရောက်တာနဲ့ခန့်ခန့်ကြီးထိုင်နေတဲ့မင်းလာရောင်ကိုတွေ့လိုက်ရတော့တယ်။ဟဲ့နင်ကဘာလို့ငါ့အိမ်ကိုရောက်နေရလဲ။နင်မကိုယ့်အိမ်ကိုရမရှိဘူးလား။ဘာဖြစ်လဲ။ငါဘာသာလာတာ။တင်လေးပြေးနေမှာဆိုလို့အဖော်လာလို့ပေးနေတာ။အပူရီပြောမနေနဲ့။ဩဒီကလေးမလေးဘလူပြောလိုက်တာလဲ။ပိတ်ရပြန်လာမယ်မသိလို့လာဆောက်နေတဲ့ဟာကိုအင်းလေးတီလေးရပြောလိုက်။ဒါနဲ့နေ့စဉ်ဝင်နေဘာဖြစ်သွားလဲ။ဖြောင်းနာတာလေးမတွေ့ဘူးလား။လာတာလည်းမဟုတ်ဘဲနဲ့ရှောက်လုံနေသေးတယ်။ဘာလာလာမလာလာငါကောင်းငါလောက်တာနေ့ပူတပြားမှမပါဘူးအဲ့လိုရင်းလုံနေမယ်စားစာချက်နေပါလားအခုမှတော်တော်လှကျင်နေရဲ့အရင်တိုင်းမဲ့နေစက်မှာအလကစပင်ပြတ်အောင်ရှောက်လုံနေရဲ့ငွေကုံအချိတ်ကုံများနေ့ပူပါလို့လားငါဘာသာပါလို့လို့လာမပြောနဲ့ဒီကောင်မလေးကတော့ငါခောက်လိုက်ရစီရနာနဲ့ပြောတဲ့ဟာတခုမှမခံဘူးပြဲပြောနေရတီလေးကမျက်ထားရဲ့အတော်လားသူ့ရဲ့အတော်လားဟွန်းတားရဲ့ပြောမနေနဲ့နားပါတာမဟုတ်ဘူးသူကလှုပ်ချင်တာလှုပ်ပါစေဒီနေ့ကျရင်သူ့အဖေကတကယ်ပြက်ခေါ်သွားတော့မှာမြတ်ထားကခြေဆောက်မီအခန်းထဲဝင်နေလိုက်တယ်ပြီးတော့မှန်ထဲမှာကိုမျက်နှာကိုပြက်ကြည့်မိလိုက်တယ်အခုမှမျက်နှာလေးကပေါ်ပြီးတကယ်ကြည်ကောင်းနေတာပါလှတာလည်းမဟုတ်ဘဲနဲ့ဆိုတဲ့စကားတခုညောက်ဘာရင်မဟုတ်ခေါင်းကိုဆွဲဖွာပြက်လိုက်တော့တယ်ဒါနဲ့ငါကသူပြောတာဘာလို့ဂရုစိုက်နေရမှလဲတကယ်လားတကယ်သူတို့ဖွဲ့ရလဲသိတယ်မဟုတ်လားအစရေကမျက်နှာရီကပျောက်နာလေကြည့်လိုက်ရတာဆိုတာဟုတ်တယ်ဟုတ်တယ်သူတို့ကလူရှင်တော့ဖလားတယ်ဝင်ရမှာသစင်ပြောတယ်လို့ပဲအဖွဲထဲတောင်ထည့်ပေးရမလို့ပဲအရန်ပြုံနေကြတယ်ထင်းနေရှင်တို့ရောလူရှင်တော့ဖလားတယ်မဝင်ကြညောက်ဦးလားဟင်စုဟုတ်တယ်ကျမကစုစိတ်နေမယ်စုဘယ်ရောက်လာလဲထိုင်မလားရှင်အခုမှပြပြတလဲတွေပြုံငါမနေပါနဲ့ကျမဒီလိုပဲတန်းလာတာရှင်တို့နေရအောင်တိတ်ချမြင်ချင်းလို့လာကြည့်တာစုဘာရီပြောနေရလဲကိုနဲ့သူကမင်းကတစင်ဟုတ်တယ်မို့လားဟုတ်ပါတယ်တစင်မဒါပေမဲ့လာရောက်နေတစင်ကရတယ်မရှင်းမြတ်နဲ့တိပြီးသားမင်းတို့တွဲနေတာအခုပို့ပြီးတည်သွားရတာပေါ့မဟုတ်တယ်စုခဏလေးကိုရှင်းမြတ်မေတစင်နဲ့ကိုကတငယ်ချင်းနေပါဖျားစုရဲ့ရိုက်ချက်နဲ့တူလဲထွက်သွားတဲ့လာရောက်ရဲ့ပါတစ်ဖက်ပြင်းထန်တဲ့ရိုက်ချက်ကြောင့်နာကျင်သွားတာတက်နှလုံးသားကပုံမနာကျင်သွားမိပါတယ်မင်းလာရောက်ရှင်ကစူးစင်းနေဆိုရဲကျမရှင်တွဲဦးတဲ့တခြားမင်းကလေးတွေလိုပဲခက်နှုံနှုံလို့ထင်နေပုံရတယ်။ဒီကတယောက်ကလည်းအခုမှထူးဆန်းနေဟန်ဆောင်ပြမနေနဲ့မင်းကိုယ်တိုင်မပြန်တွေးနေတာလို့ပြောခဲ့တာလေ။ဘာရီပြောနေရလဲ။ဘသူနဲ့ပြန်တွေးရလဲ။တစင်ကဘယ်တော့မှပြောမိတာလဲ။အထင်လွဲနေပြီထင်တယ်။ဟုတ်တယ်စုအထင်လွဲနေပြီ။အထင်လွဲတယ်ဟုတ်လား။ဒါဆိုဒါကဘာရီလဲ။ရှင်တို့ကပြောင်းလဲပြောင်းစားအတွဲပဲ။ဖုန်းကိုဖွင့်လိုက်ပြီးစုစစ်စိမ်ရန်ချပြလာတယ်။တစင်နဲ့မင်းလာရောက်ကြည့်ပြီးနောက်သားရီကအဲ့ဒါတွေကြည့်ပြီးတာတော့မရှင်းသေးဘူးလားရှင်ဘလောက်ထိလိန်နေဦးမှာလဲဟင်းအင်းသားရီတစင်မပုတ်ဘူးတစင်မှာဒီဖုန်းနံပါတ်လည်းမရှိဘူးသားပေါ်ဘယ်ရှိမလဲအခုခေတ်မှာဖုန်းနံပါတ်တစ်ခုဆိုတာလမ်းမေးကကောက်ယူရင်တော့ရှားနေတာပဲလေလမ်းမေးမှာအော်ရောင်းနေတဲ့သူစီကတော့ဝယ်ပြီးတုံးလို့ရတယ်မဟုတ်ဘူးနော်တစင်တကယ်မညာဘူးလာရောင်ရှင်ကတော့တစင်ကိုယုံရမယ်နော်တစင်တကယ်မပုတ်ဘူးဒီရတယောက်ကအထင်လွဲနေပြီထင်တယ်အရင်ကချစ်သူဖြစ်ခဲ့တာပဲရှိတာပါအခုကတငယ်ချင်းတွေလိုခင်နေကြတာပါဟုတ်တယ်လေစုရဲ့ရှင်းပြတာနားထောင်ပါအောင်ရှင်တို့နှစ်ယောက်အရင်ရှင်းသင့်နေထင်တာပါပဲသွားလိုက်အောင်မေနှောက်ရက်တုံးပြီးတော့
ဒါလေးတွေပါအပူရှိသေးတယ်။သူ့ချပေးလာတဲ့စာအိတ်ထဲကများစွာသောတစင်နဲ့မင်းလာရောင်ရဲ့ပုံတွေထွက်ကြလာပါတော့တယ်။အံ့အားတဲ့ကြောင်ငင်းနေတော့စုစိတ်စိတ်ကလှည့်ထွက်သွားပါတော့တယ်။ခဏနေပါဦး။စုအဲ့လိုမလုပ်ပါနဲ့ခဏနေပါဦး။ခေါ်တန်တွေကိုကြောခိုင်းရဲ့ကောင်းမောင်းသမားအသက်ရှိနေတဲ့ကားပေါ်တက်သွားတော့တယ်။လာရောင်လိုက်ခေါ်ဘူးလဲမှတ်မိလိုက်တော့။လာရောင်တစင်တကယ်မပို့ပါဘူး။တစင်ဝင်ရုံမှာတစင်ကသူ့ဖုန်းနံပါတ်ဘယ်လိုသိမလဲ။မိကြလဲတူတာမဟုတ်ဘူး။တစင်နဲ့သူတစ်ခါမှလည်းမညှိဘူးပါဘူး။သိလည်းမသိပါဘူး။တကယ်ပါ။တစင်အဲ့လိုစာရင်းမပို့ခဲ့ပါဘူး။လိုက်အောင်အထင်မလွဲပါနဲ့နော်။ဟင်းမလွဲပါဘူး။ကျွန်တော်မသိတာဘသူပို့လဲဆိုတာကွာ။တစင်လည်းသိချင်းနေ။ဘာလို့တစင်နာမည်ကိုသုံးရတာလဲ။တစင်လည်းမကောင်း။ရှင်တို့နှစ်ယောက်ကိုမနာလိုဖြစ်တဲ့သူဖြစ်မှာပေါ့။ရှင်တွဲခဲ့တဲ့လူတွေတည်းကကိုတွဲခဲ့တာတွေများပေမဲ့အဲ့လိုတွေလိုက်ရန်ရှာနေမဲ့လူမရှိပါဘူး။တကယ်ပါ။တစင်ကြင်ရဲတယ်။တစင်စာလည်းမပို့ခဲ့တယ်လို့အဲ့ဒီဖုန်းလည်းမတုံးခဲ့ပါဘူး။အင်းမစိတ်တင်ထားပါနဲ့။တစင်ကိုယုံပါတယ်။သွားလာအောင်မတစင်နောက်မှဆုံးမယ်။တစင်ကူညီနိုင်တာရှိရင်လည်းပြောပါ။မင်းလာရောင်ကလည်းစူးစစ်စိမ့်နောက်ကိုလိုက်သွားခဲ့ပေမဲ့စူးစစ်စိမ့်ကလုံးဝအတွေ့မခံတော့ပါ။เจ้าမှမတွေ့ရတယ်လို့အိမ်သွားတော့လည်းအရေးရောင်တော့မမြင်ရရှင်းပြတာလည်းလက်မခံတယ်လို့အဆက်အသွယ်လည်းမရတော့သူမကိုတွေ့ရနုံနုံနဲ့ညာတိုင်းအိပ်ပြက်ခံပြီးသူ့အိမ်ခြေကသွားဆောင်ခဲ့တယ်။ညတညမိုးပေါက်လေးတွေကရွာချနေတယ်လို့အေးဆက်တဲ့အထီးတွေတွေကလည်းနေရအနက်ခံစားလာရတယ်။အနှဲငယ်တောက်ထားတဲ့မင်းလာရောင်ကတော့စူးစင်စင်ရဲ့အိမ်ရှိမှာဆိုင်ငိတ်ရထားပြီးထွက်မလာတဲ့လူကိုစောင့်နေခဲ့ပါတယ်။စူးဘာလို့ကို့ဘော်ဒီလိုလှုပ်ရရတာလဲ။ဘာလို့လဲ။ကိုရှင်းပြတော့နားထောင်မပေးရတာလဲစူး။ကိုမှားခဲ့ပါတယ်။ဒါရီကအရင်ကလေကိုတို့အဆင်ပြေနေပြီးသားလေ။ဘာလို့အခုလိုတွေဖြစ်ရတာလဲ။ဘာလို့ကို့ဘော်မယုံကြည်ရတာလဲ။ကို့အခွင့်အရေးလေးပေးပါမင်းလာရောင်မိုးရီရွာနေပြီသွားရအောင်ကွာနောက်မှရောက်လာတဲ့တငယ်ချင်းတွေကလာရောင်ကိုဆွဲခေါ်တယ်လာရောင်ကလက်ကိုဖြုတ်ချလိုက်ရင်ဟင်းငါမပြေဘူးငါစူးကိုတွေ့ရမှဖြစ်မှာသူ့ကိုတောင်းမယ်မယ်ငါဒီမှာစောင့်နေသူထွက်လာမှာပဲမဟုတ်ဘူးလာရောင်စူးစင်စင်ကဒီမှာမနေဘူးဘယ်သွားနေရဲဆိုတာမသိပေမဲ့သူ့အိမ်ပြန်မလာဘူးလေမင်းလည်းသိနေရပဲဘာလို့ဆက်ပြီးစောင့်နေမှာလဲလာပါနောက်နေ့မှပြန်လာရအောင်ပါဟင်းငါမသွားမင်းတို့ပြန်တော့မင်းရေလဲဆိုတယ်လို့မူးလဲမူးနေပြီးတွားရအောင်စုမင်းရှိနေရမဟုတ်လားမင်းရှိနေရဆိုရင်ထွက်လာပါကျေးဇူးပြုပြီးထွက်လာပါတငယ်ချင်းတွေကလက်လျှော့လိုက်ကြပြီးမိုးတိတ်တဲ့တနေ့ရအရောက်မှာဝင်းခုလိုက်ကြပါရယ်ငါတို့ဘယ်လိုလုပ်ကြမလဲဒီကောင်ဒီတိုင်းထားလို့မရအောင်သူ့အဖေသိရင်လေဟိုကအလုံးမအားရကြတယ်ဒီကောင်အသက်ခံရမှာဘယ်လိုလုပ်ကြမလဲတယောက်ရှိသေးတယ်လေဘာတူလဲဟိုညစ်ပတ်ဦးသူကဘာဆိုင်လို့လဲဟမမြင်ရတဲ့တန်ရောစင်ဆိုတာရှိရကွာငါတို့ပြောတာနားမထောင်မိမိသူပြောလို့ရရင်ရမှာခေါ်ကွာဒါဆိုလဲဖုန်းနံပါတ်ဘယ်သူသိလဲငါမှရှိတယ်မင်းလာရောင်မသိအောင်ယူထားတာပြီးမြန်လာရောင်ရဲ့တငယ်ချင်းတယောက်ကမြတ်သားကိုဖုန်းခေါ်လိုက်တယ်ဒီအချိန်မှာမြတ်သားတို့ကစာတင်နေပြီလို့စာကြက်နေကြတာဖြစ်ပါတယ်မြတ်သားနေ့ရက်ဖုန်းမြည်နေတယ်ဖုန်းမခေါ်တာဖြစ်မဲ့ထားလိုက်ငါမသိဘူးဒီဖုန်းနံပါတ်ကိုင်လိုက်လေဟဲ့မားရဲ့မားရဲ့ပြောလိုက်ပေါ့ဟယ်လိုဘသူလဲမသိဘူးကျွန်တော်ကကောင်းဆန်မှာမင်းလာရောင်ရဲ့တငယ်ချင်းအခုပြောနေတာမြထားညို့ဟုတ်ပါရဲ့နော်ဟုတ်ပါရဲ့ဘာကူညီပေးရမလဲမသိဘူးဟုတ်ကဲ့ဖြစ်နိုင်လေဒီယူခဏလောက်လာပြီးပါလားမင်းလာရောင်ကအယမ်းမှုနေပြီမိုးရီထဲမှာနေနေရခေါ်လို့မရလို့ပါဟင်သူကဘာလို့အဲ့လိုနေနေရလဲမသိသေးဘူးနဲ့ထင်နေစူးစစ်စိတ်နဲ့သူနဲ့လမ်းခွဲလိုက်ရတယ်လေလမ်းခွဲပြီးရမဟုတ်ပေမဲ့ဟိုကသူ့ကိုအဆက်အသွယ်ဖြတ်သွားတာဘာရီဖြစ်ကြလဲတော့မသိဘူးဒီကောင်ကအခုလိုတယောက်နေမှာပဲဒီလိုပုံစံမြင်မှုတော့တယ်ကျေးဇူးပြုပြီးလာခေါ်လို့ရရင်ခေါ်ပေးပါလားမိုးကလည်းတဲလာပြီကြာရင်တည်သွားလိမ့်မယ်ဖုန်းထဲကကြားလိုက်ရတဲ့အကြောင်းအရာတွေကြောင့်မြထားဆော့အမိသွားတယ်ငါလောက်တာမှားသွားပြီလားဆိုတဲ့အတွေ့ကဝင်လာတော့တယ်ငါဒီလောက်ထိဖြစ်စေဖို့မီးဝဲခဲ့ပါအောင်မင်းလာရောင်နေကဘယ်မင်းကလေးကိုမှအတိတ်တစားမတွဲခဲ့ဘူးလေငါထင်တာအဲ့ဒီတယောက်နဲ့နေဆော့ဆော့ဖြစ်သွားမယ်ဒီလောက်ပဲပြီးသွားမယ်လို့ထင်နေတာနေကိုတခုခုစိတ်အနှောက်အယှက်ပေးကြည့်ရင်လောက်ပါပဲဒါပေမဲ့တကယ်ပဲငါလောက်တာလုံသွားခဲ့တာလားဟယ်လိုနားထောင်နေလားမသိဘူးအခုလာပေးလို့ရမလားလိမ့်စာပို့ပေးလိုက်မယ်လေအခုကစူးစင်းစင်းတို့အိမ်ရှိမှာပါဖြစ်နိုင်လာပေးပါဗျာဘလို့မှခေါ်လို့မရလို့ပါဟုတ်ကဲ့ဆရာကိုပြောကြည့်လိုက်ပါဦးမေမြတ်တာဖုန်းချလိုက်ပြီးထားရလိုက်တယ်မြတ်တာဘာဖြစ်တာလဲဘယ်သွားမလို့လဲဆရာကိုသွားပြောမလို့ကြောက်လို့အဖော်လိုက်ပြီးပါလားဒီအချိန်ဆရာလက်ခံမှာမလားအဲ့ဒါကြောင့်ပြောတာပေါ့လိုက်ခဲ့ပါဆိုငါဆရာကိုကြောက်လို့မြတ်တာကဆရာကတော့စီအရင်သွားပြီးဖြစ်တာကိုပုံမှန်လေးလေးပြောပြလိုက်အပြင်းသွားဖို့ခွင့်တောင်းလိုက်တယ်ဆရာကတော်ကလည်းမ
ညထားကအမြဲလုံလုံကူညီပြီးဈေးလဲလိုက်ပြီးအဖော်ရအောင်အလုပ်လဲကူလုပ်ပေးနေကြမှုစစ်ခင်မီဆရာကိုကူပြောပေးတာကြောင့်ထွက်ခွင့်ရသွားပါတယ်။ဆရာကတော့အသိတက်စီသမားကိုပဲခေါ်ပြီးကားပေါ်ထိတင်မိပါသေးတယ်။ကားသမားကိုစိတ်လောစွာအမြဲမောင်းကပ်မိရင်နှုတ်ကလည်းတောင်းမှန်ပါတယ်လာရောင်။ငါတလောက်ထိဖြစ်စေမယ်လို့မရည်ရွယ်ခဲ့ပါဘူး။ရင်လည်းမရည်ရွယ်ခဲ့ပါဘူး။ငါအခုပြောနိုင်တဲ့တခုရီသောအရာတောင်းမှန်ပါတယ်ဆိုတာဟုတ်ပေါ့။ရထားရောက်သွားတဲ့ချိန်မှာတော့လာရောင်ရဲ့တငယ်ချင်းတွေကမိုးခူတဲ့နေရာလေးကထွက်လာကြတယ်။ရထားကထီးဆောင်ပြီးကားလေးကထွက်လိုက်ပါတယ်။ရောက်လာပြီပဲ။ဟိုမလေးခေါ်လို့လည်းမရဘူးအတော်ကောင်းပါတယ်ကာ။သွားခေါ်ကြည့်ပေးမယ်လေ။ရထားဟာမင်းလာရောင်ရှိရာကိုရှောင်းလာခဲ့ပြီးခေါ်လိုက်ပါတယ်။မင်းလာရောင်ဒီမှာဘာရဲ့လုံနေရလဲ။မိန်းကလေးတန်ကြတော့ခေါင်းငိုက်ဆိုင်ကျနေရကစက်ကနေခေါင်းထောင်သွားပြီးစူးစူးလို့ခေါ်လိုက်ပြီးမှမြထားကိုမြင်လိုက်ရတော့မျက်မှောက်ကုတ်ကြည့်ပြီးနင်ကဘာလာရှုပ်တာလဲဘာလို့ဒီကိုရောက်လာလဲငါမင်းကိုတွေ့ကျင်တာမဟုတ်ဘူးငါကရောလာကျင်လို့လာရင်များထင်နေတာဒီလောက်မူရတယ်နင်တည်သွားမှဆိုလို့လာခေါ်တာထပြက်မင်းမပြက်ဘူးနင်ဘာလို့ခေါင်းမနေရလဲပထမဆုံးချိန်လည်းမဟုတ်ပဲနဲ့အပူရီလုံနေတယ်ပထမဆုံးချိန်မဟုတ်ဘူးလို့ဘယ်သူပြောလဲငါသူ့ကိုချစ်တယ်သူကလည်းပြီးတခြားသူနဲ့မတွဲကျင်ဘူးငါသူ့ကိုချစ်တယ်ဆိုတဲ့စကားမှမြထားညိုမျက်နှာပြက်သွားပြီးရှင်နေမှလည်းနင်ကနေခံစားလိုက်ရပါတယ်ငါဘာဖြစ်တာလဲနေယူနေရလား तू ကနင့်ကိုမတွဲကျင်တော့လို့ရှောင်နေရလေနင်ကဘာလို့ဒီမှာလာပြီးဒူးထောက်နေရလဲရက်လိုက်တော့လာရောင်နင်မဟုတ်ရင်တော့နင့်တငယ်ချင်းနေငဲတင်နေသူတို့လည်းကြည့်အောင်နင်မပြဲမချင်းနင့်ကိုစိတ်မချလို့စောင့်နေကြတာငါသူတို့စောက်ဖို့မပြောဘာစောက်ဖို့မပြောဆိုတိုင်းပြန်သွားရအောင်နင့်လုံအုံနှောက်မဲ့နေရလို့မဟုတ်ဘူးလေထပြက်မယ်နင်တိတ်သွားလိမ့်မယ်တီတီနင့်အကြောင်းမပေါဘူးငါအကြောင်းမပေါဘူးဟုတ်တယ်တိမ်မဲ့လူတယောက်လုံးကိုကြည့်မနေနိုင်လို့ထပြက်မယ်ငါ့ကိုဂိူးမဆိုင်တဲ့လူပြောနေရလीငါမပြက်ဘူးမင်းလာရောင်မြထားညူရဲ့စူးကနေအော်တန်ကအတော်ဝင်ကျေသွားပါတယ်နင်ဘာလာဖြစ်နေရလဲနင့်ကိုဂိူးမဆိုင်တဲ့လူပြောပြီးသားလीမြထားကင်ထားတဲ့ ठी ကိုပုတ်ထုတ်လိုက်ရင်လူကိုမှောက်လဲအောင်တုံးလိုက်ပါတယ်မြထားဟန်ချက်ပြက်သွားတယ်လို့လက်ထဲက ठी ကလည်းလေနဲ့အတူလွင့်ပါသွားတယ်မြထားရဲ့ကိုယ်ပေါ်မှာသူမဝင့်နေကြခက်ကြီးကြီးရှက်တတဲနဲ့စွဲသားပေါင်းမီပွပွတတဲပြီးတော့လွှဲထားတဲ့ဘင်းလွယ်တလုံးသာကျန်တော့တယ်တဲလာတဲ့မိုးရီတွေကြောင့်သူ့ဝက်ထားတဲ့မြက်ထားရဲ့ခန္ဓာကိုယ်လက်လာလေးကလည်းမိုးရီတွေကြောင့်အထင်သာပေါ်ထွက်လာတော့တယ်နင်ကယူဆိုင်တာတွေငါမလူချင်းလို့ပြောပြီးပြီလေဘာလို့ပြန်မသွားသေးတာလဲငါစူးကိုစောင့်နေတာသူမလာမချင်းကဘဲမှမသွားဘူးငါကရောနင်ကိုကယူဆိုင်ချင်လို့စိုက်နေရထင်းလို့လားငါမှားထားတာရှိလို့ငါပြန်ပြီးလှုပ်ပေးနိုင်တာလှုပ်ပေးတာဘာမှထားတာလဲငါနေကိုပြောပြမှာမဟုတ်ဘူးမမင်းနဲ့ညထားညူမဟုတ်မှလဲရောနင်ကကိုကြိုက်နေရလားဘာငါမေးတာမှန်သွားလို့လားနင်ကတကယ်ကိုဘဝင်ညူကောင်ပဲနင်ကကိုကြိုက်နေရဆိုရင်တော့အစင်မပြေဘူးလို့ပြောမလို့ငါစူးကိုအရင်ချက်တာညထားဒေါသထွတ်ထိတ်ကိုရောက်ရှိသွားတော့တယ်ဘာကြောင့်ဒီလောက်ဒေါသထွက်မိနေလဲမသိပေမဲ့အခုသူ့ရှေ့ရနေအငွေ့လေးလို့ပြောက်ွယ်သွားခြင်းမိတယ်ရှက်ဒေါသဆိုရင်သူမသူ့ကိုဟင်အင်းငါနဲ့ကိုအရန်မုန်းနဲ့မင်းလာရောင်ငါကအမှတ်မရှိတာငါဘာကြောင့်ရောက်လာခဲ့တာလဲညာ9နာရီကျော်မှာမိန်းကလေးတယောက်တည်းယောက်ျားလေးတွေအများကြီးရှိတဲ့နေရာကိုဘာလို့လာခဲ့ရတာလဲအစတော့ငါမှားသွားပြီလို့ထင်ခဲ့တာငါမလုပ်တင်တာလုပ်ခဲ့တယ်လို့တွေးခဲ့မိတာစိတ်ထဲရတော့အချိန်ကြီးတောင်းပန်နေခဲ့မိတာအခုတော့ငါသိပြီငါလုပ်တာမှန်တာပဲနေဆိုရဲကောင်ကဒီထက်နာကျင်ရအောင်မှာငါအခုရွာနေတဲ့မိုးရီနဲ့ကျင်းဆိုရဲနေရဲ့နာကျင်ရတဲ့အခိုက်တန်တွေကအခုငါ့ပုံကိုကြနေတဲ့မိုးပေါက်တည်းရဲ့အရေးထွက်ထက်များပါစေ။ဟာ၊ဘာရီဖြစ်ကုန်ညာလဲ။ညထားညူခဏလေး။ဟေးအောင်မင်းတို့နှစ်ယောက်ကပါဘာဖြစ်ကြရလဲ။စိတ်ဆိုးသွားတာထင်နေ။အချိန်ကနောက်ကျနေပြီ။မင်းကလေးတယောက်တည်းမသွားသင့်တော့။ဟေးအောင်လိုက်ခေါ်လိုက်။လိုက်အောင်မင်းကွာ။သူ့ကိုပါဘာပြောလိုက်တာလဲ။သူ့ခင်ဗျာအစားအနေမင်းရမကပြောပြီ။မင်းညောင်ထွက်လာရှာတာ။ဟုတ်တယ်။မင်းကမကောင်းတဲ့ကောင်ပဲ။ဘာပဲဖြစ် तू ကမင်းကလေးလေ။ငါတို့နဲ့ရှိနေတာအကြောင်းမဟုတ်ပေမဲ့အခုလိုစိတ်ဆိုးပြီးထွက်သွားမလုပ်သိဘူး။ဟာကွာဟိုမှာမိုးရီလည်းတွားနေပြီ။လိုက်ခေါ်လိုက်။အခုမှပူရှုပ်ကုန်ပြီကွာ။မင်းလာရောင်ရဲ့တငယ်ချင်းတွေကတယောက်ကထီးကိုလိုက်ကောက်ပြီးမြထားနောက်ပြေးလိုက်လာတယ်။မြထားညိုဘာရီဖြစ်နေရလဲ။ထီးကိုတော့အခုလိုလိုက်ပို့မယ်။မပြန်နေခဏလေး။ရော့ထီးအရင်ဆောင်လာစုကုန်ပြီ။မြထားကိုထီးကမ်းပေးလိုက်ပေမဲ့မြထားကထီးကိုယူပြီးမှအဝေးကိုလိမ်နဲ့အတူပါသွားအောင်လွှတ်ပြစ်လိုက်ပါတယ်။ဟာဟေး။ငါကျိတ်ဆိုရင်မင်းလာရောင်နင်တို့ဘယ်တော့မှပြက်အစစ်မပြေပါစေနဲ့မဟုတ်ဘူးနင်တွဲသမျှလူအကုန်ဘယ်သူနဲ့မှအစစ်မပြေပါစေနဲ့နင်ချစ်တဲ့သူတွေကနင့်ကိုထားခဲ့ပါစေ
ညထားညိုခြေတလန်းလှမ်းလိုက်တိုင်းအမုန်းပန်းတပွင့်ပွင့်လာခဲ့တယ်။ညထားရဲ့အညိုးရင်းနဲ့တူမိုးကလည်းအညိုးကြီးစွာရွာသွန်းလျက်သူ့ကိုကြိုက်စရာလားသူ့ပုံကိုလည်းကြည့်ပါဦး။ဝင်လာရင်လှလှပပမရှိသပင်ကဆုပ်ဖွားဟိုအပင်ပေါ်ကငှက်တိုက်ကမှလှအောင်ပဲ။ရုပ်ကလည်းဆုပ်ညရလည်းညက်ပတ်စာမွေးရလည်းတဖုံဖုံကျနေသေးတယ်။ကြိုက်ချင်မင်းကြိုက်လိုက်ပါလား။ငါကဒါမျိုးတွေရင်မခုံ။နင်ကဘာလာရှောက်တာလဲ။ဘာလို့ဒီကိုရောက်လာလဲ။ငါမင်းကိုတွေ့ချင်တာမဟုတ်ဘူး။နင်ကောက်ကြိုက်နေတာလားနင်ကောက်ကြိုက်နေတယ်ဆိုရင်တော့အဆင်မပြေဘူးလို့ပြောမလို့ပြန်ကြားရောက်လာတဲ့စကားသံတွေမိုးရီရီကြောင်လာမသိနားရဲမှာထက်ခါတက်လေလေးဖြစ်နေတယ်မျက်သားမျက်နှာမှာနားမလည်နိုင်လောက်တဲ့အပြုံးဖြစ်ပေါ်နေပြီဟုတ်တယ်ငါညံ့ဖင်းနဲ့မိမရုပ်စုံအကြီးတန်ပြီးညက်ပတ်တဲ့မိမပညာရေးတွေမကောက်ဘယ်နေရာမှမသုံးစားမရတဲ့မိမငါဘယ်နေရာမှဘာမှဝင်တယ်လို့တန်မိုးလည်းမရှိဘူးအဲ့ဒီဘာမှဝင်တန်မိုးမရှိတဲ့မိမနေဘွားကိုဘာရီဖြစ်အောင်လုပ်မလဲဆိုတာစောက်တိထားလိုက်မင်းလိုက်အောင်ဒီလောက်လေးနဲ့လဲကြမသွားနဲ့နော်ဒီညလည်းတည်မသွားစေနဲ့ဘာလို့လဲဆိုတော့ဒါကအခုမှစတာမို့လို့ပဲအတန်တိတ်စကားတန်တွေညထားရင်လည်းပြည့်ကျန်နေတယ်ဖိကိုက်ထားတဲ့နှကန်းကပြတ်ထွက်လွလူပါညထားညူလိုက်အောင်ကဘာပြောလိုက်လို့လဲစိတ်မဆိုးပါနဲ့အဲ့ဒီကောင်ကမူဗီယူကြောင်တော့ဖြစ်နေတာခဏစသူ့ကိုအကိုရူရအောင်ခေါ်ပြီးအဆောင်နှိပြန်လိုက်ဖို့မယ်မလို့ရတယ်ညထားပြန်နိုင်တယ်ညထားပြောပြတာနဲ့လှဲ့မကြည့်ပဲရှောက်သွားတော့တယ်။လာရောင်ရဲ့တငယ်ချင်းကလာရောင်လူစီပြန်ပြေးလာပြီ။ခေါ်လို့မရဘူးကွာအရင်လည်းမလုပ်ဘူး။လာရောင်မင်းသူ့ကိုဘာပြောလိုက်တာလဲ။မင်းကွာဘာပဲဖြစ်ဖြစ် तू ကမင်းတငယ်ချင်းမှာမင်းကိုစိုးရိမ်လို့သူ့ခင်ညာအပြေးရောက်လာရှာတာ။အခုဘယ်လိုလုပ်ကြမလဲ။ तू ပြန်သွားရင်တော့အဆုခံရရှာမှာ။မင်းကိုထိမရလို့သာသူ့ကိုအကူအညီတောင်းရတာ။တငယ်ချင်းတွေစူပူပြောဆုံနေတဲ့ကြားကခြေလမ်းကျဲရီနဲ့လှဲ့မကြည့်စတဲ့သွားနေတဲ့မျက်သားကိုမင်းလာရောက်ကြည့်လိုက်ပါရဲ့မြထားကားတစ်စီးပေါ်တက်သွားတာကိုတွေ့တဲ့နောက်မှာတော့ရက်နေတဲ့နေရာမှာခွေလဲကျသွားတော့တယ်ဟာဟေးအောင်မင်းလာရောက်သူဘာဖြစ်သွားလဲအမူးလွန်းနာနဲ့အေးမိတာရောပြီးတတိလက်သွားပြီးထင်းနေလာရောက်မင်းတတိထားတော့ဟေးအောင်တငယ်ချင်းတွေကလာရောက်ကိုအတင်းဆွဲခေါ်လှုပ်ယူနေကြပေမဲ့လာရောက်ကတော့တတိလက်သွားတော့တယ်သူတတိလက်ခံပြီးပြောသွားတာကငါကြောင့်သူမကူပါအေးမမိစေခြင်းလို့သူမဆိုတာဘသူလဲပြောပြဖို့မလိုတော့ထင်ပါတယ်။တခါတလေတန်ရောစင်ဆိုတာမတိမတာဝင်ရောက်လာပြီးကိန်းအောင်နေတာမျိုးပေါ့။တချို့လူတွေဟာသူတို့စိတ်ထဲကအတိုင်းမဖော်ပြတတ်ကြပါဘူး။စေရနာဆိုရင်နောင်မပေါ့။လာရောင်ရဲ့တငယ်ချင်းတွေကမိုးရီတွေကဝိုင်းမာပြီးနီးရစီကံပို့ပေးရတယ်။ဆိုင်ကယ်ကိုလည်းမောင်းယူလာတဲ့သူကယူလာပေါ့။ဒီအချိန်မှာပဲညထားကအဆောင်ကိုပြန်သွားလိုက်တယ်။ညထားဘာလို့ပြန်လာလဲ။ဟေးဆူရွှဲလာတာပဲ။လာလာရေရီတောက်လိုက်အောင်ကျောင်းသားတွေကသူ့အခန်းလေးစာချက်နေကြသလိုတူရှင်ကလည်းမရှိတော့တာမို့အောက်ထပ်မှာလူရှင်းနေပြီဖြစ်ပါတယ်။ညက10နာရီခွဲကျော်ခန့်မျက်သားတစ်ခုလုံးအေးဆက်နေတယ်လို့မျက်နှာကလည်းအေးဆက်နေခဲ့တယ်။ဘာတခေါ်မှမပြောခေါင်းမဲခပြခဲ့တယ်။မင်းလူပြောပြတော့ဆရာကတော်နဲ့တငယ်ချင်းတွေကမင်းလည်းမပြောတော့အချိန်တနာရီခွဲခန့်ပြောက်သွားပြီးပြန်လာတော့တကူလုံးတုတ်တုတ်ကျနေတဲ့မျက်သားကိုမင်းကိုနေမင်းနေကြပြီမဲ့မျက်သားရဲ့အချိန်ဒီကြောင့်မမေးပြကြတော့ပါ။နောက်နေ့မှာတော့မဲလာရောင်ကစေးရုံတင်လိုက်ရတယ်။အေးပက်ပြားပြီးအပူကြီးနေတာကြောင့်စေးရုံမှာနှစ်ရက်အချိန်ကုန်သွားတယ်။စေးရုံကဆင်းပြီးအိမ်ပြန်လာမှတော့ကားပေါ်ကနေတစ်စိမ့်စူးစက်စက်ကိုလမ်းမြင်လိုက်ရတယ်။အဲဒါကြောင့်အိမ်ရောက်တော့ပြန်ထွက်လာခဲ့ပြီးစူးစက်စက်ရှိနေတဲ့နေရာကိုသွားလိုက်တယ်။သူဒီမှာဘာလို့ရက်နေရလဲ။ရှင်စေးရုံကဆင်းလာပြီပဲ။ရှင်ဒီနေ့ပြန်ဆင်းမယ်ကြလို့ဒီမှာလာစောင့်နေရ။နောက်ဆုံးတော့မင်းကိုစင်လာပြီနော်။မဟုတ်ဘူး။စူးရှင်ကိုလာတောင်းမှန်တာပါ။ဘလို့စူဘာပြောလိုက်တာလဲ။အေးစိတ်ပြောအောင်ကိုရုတနေရထိုင်ရမလားမထိုင်တော့ဒီမှာပဲပြောမယ်မကြပါဘူးရှင်တတ်တာပြီးမဟုတ်လားတတ်တာနေပါပြီမထိုင်နေဘူးဆိုလဲသဘောပါပဲစူအထင်လွဲနေရရှိတယ်တကယ်တော့လေဒီစက်မှာသူ့ဟာချစ်သူရှိတယ်သူတကယ်မပုခဲ့ပါဘူးတရားရောကဝင်ပို့သွားတာဖြစ်မှာပါစိတ်အနှောက်အယှက်ဖြစ်စေတဲ့အတွက်တောင်းပန်ပါတယ်စူစူသိပြီးပါပြီဒီစက်ရလဲလားရှင်းပြတယ်အထင်လွဲမိတာလဲတောင်းပန်ပါတယ်တကယ်တော့ပြဿနာရှင်းမှရှိတာမဟုတ်ပါဘူးစူမှရှိနေတာစုဝါသာဆက်ဆက်တိမကက်ဖြစ်နေကြတာဘာလို့လဲဆိုတော့စုဝအဲ့ဒီလိုလာရောက်ပြင်တစားသူကိုချစ်နေမိလို့လေအဲ့ဒါကြောင့်စိတ်လွတ်သွားတာလူတွေလွတ်ပြီးစောက်တီခိုင်းငယ်မိတာအဲ့ဒါကြောင့်ပုံနေရခဲ့တာပါကိုကမဟုတ်တာလုံးနေပြီးတော့တစားသူကိုလည်းမယုံကြည်ဘူးဖြစ်နေတာစုလွန်သွားပါတယ်လာရောက်စုအနှူးညွတ်တောင်းပန်ပါတယ်ဘာပြောတာလဲကိုနားမလဲဘူးတကယ်တော့စုမငငယ်လေးကချစ်ရသူရှိတယ်ခလေးဘွားတွေကတိတာလို့ပြောရမှာပေါ့ဒါပေမဲ့ချစ်သူတွေဖြစ်ပြီးမှတယောက်နဲ့တယောက်ရွှဲ့ပြီးအခက်မတင်တွေဖြစ်
lan khwe kha ya da ba su yin ne ma shi ni da tu be tu o be chit ni da aku tu a le su o ma mait na u pyan twae chin ni de su shin ne tu o ma ywe che chin ma u da ba me su tu o chit ni de de tu ne a tu lat twae chin ne su o khwe lo ba la ya su o twa khwe mi ba she aku lu ri phit da sait ma kaung ma u shin o shao na le ma houp ba u ku sait ko te cha te chin lo a wei u khan na twa ni da ba အခုအဲ့ဒီဖြေကိုတိခဲ့ရပြီစူးချင်နေရသူ့ကိုပဲစူးလုံးနေမဟုတ်လားတောင်းမယ်မာရီလာရောင်မင်းတကယ်ပဲဆုံးဖြတ်ပြီးပြီပေါ့တောင်းမယ်မာရီလာရောင်စူးအဲ့ဒီစကားဖြင့်ဘာပြောမှမသိလို့ပါကိုတောင်းမယ်ရင်တော့မှမပြေတော့ဘူးပေါ့ဟုတ်လားစူးစူးကိုခက်ခဲအောင်မလုပ်ပါနဲ့စူးအခုလိုပုံမွင့်လင်းလင်းပြောပြီးလမ်းခွဲတာရှင်နဲ့ပြဿနာတွေဖြစ်ပြီးမပြီးဆုံးနိုင်ဘူးကောင်းတော့လမ်းခွဲခြင်းနဲ့ပင်လမ်းခွဲခြင်းတာပါစူးပြောတာနားလေပါတယ်ဒါဆိုရင်စူးကိုသွားဝင်ပြုမယ်မဟုတ်လားကို့မှာတားခွင့်ရရှိသေးလို့လားစူးစစ်စစ်မျက်နှာပြတ်သွားပြီးအောက်ကိုငုံကြသွားပါတယ်ရှင်ကစူးထက်သားတဲ့သူနဲ့ထိုက်တန်တဲ့လူပါရှင်လည်းတကယ်ချစ်ရှင်ကိုလည်းတကယ်ချစ်တဲ့သူရှာတွေ့မှာပါရှင်စူးကိုချစ်တာတကယ်ရောသိကြပြီလားတွဲတာကြလို့တန်ရောစင်ဆိုတာမျိုးပဲဖြစ်မှာပါစူးကရှင်ကိုစော်ကားတာမဟုတ်ဘူးနော်ရှင်ကိုရှင်ပြန်စစ်ဆေးစေချင်တာပောက်ကြရရင်မလုပ်ပဲတစ်ချိန်မှာရှင်နှလုံးသားရယ်တကယ်ရှိတဲ့လူကိုသိလာတဲ့အခါတေချာပေါင်လက်ကိုမလွတ်ပဲဆွဲထားလိုက်ပါစူရှင်အတွက်အမြဲတမ်းစူတောင်းမိနေမှာပါစူတို့နှုတ်ဆက်တဲ့အနေနဲ့တခါလောက်ဖက်ရအောင်လက်ကမ်းမိရှိတူလာတဲ့စူကိုလှရောက်တင်းကျပ်စွာပွိဖက်လိုက်ပါတယ်တင်းပြက်ပြက်ရေမွေးနှက်နဲ့တူဣဆက်ဆက်ကုလုံးလေးကလက်ကလှမပေးကျင်လာအောင်နှွေးထွေးလာတယ်နောက်ဆိုသူမကိုထွေးဖက်ခွင့်ရှိတော့မှမဟုတ်ဘူးကိုရင်ဝင်နေရနေအချားသူ့ကိုတန်းတနေတာမျိုးနဲ့လေသူဘယ်လိုရှေ့ဆက်နိုင်မှမလဲထွက်မသွားပါနဲ့လို့တားခွင့်လည်းမရှိသလိုတားလို့လည်းမရပါဘူးနောက်ဆုံးတော့သူမကိုရင်နာနာနဲ့ဆွတ်လွတ်လိုက်ုံပေါ့အဲ့ဒီချိန်မှာပဲညထားကပိတ်ရမို့အိမ်ပြန်လာရင်လမ်းခုလက်မှာမြင်ရတဲ့မြင်ကွင်းကြောင့်ချစ်ရဲ့ဆုံကအလလူရက်သွားပါတယ်တင်းကျပ်စွာဖက်တွေ့ထားကြတဲ့လူတွေရောက်တယောက်ကိုတယောက်လွတ်ထွက်သွားမှကြောက်တယ်လားဖက်တွေ့ထားကြတဲ့မင်းလာရောက်နဲ့စူးစိမ့်စိမ့်ညထားအဲ့ဒီနေရာကစက်ကနေပြန်လှည့်လာခဲ့ရင်ဘာလို့သူတို့နှစ်ယောက်ကအတူရှိနေရတာလေမဖြစ်ရဘူးသူတို့နှစ်ယောက်အတူမရှိရဘူးငါဖြစ်စေချင်တာဒါမျိုးမဟုတ်ဘူးတချို့မိန်ကလေးတွေကနှင်းစီပန်းနဲ့တူတယ်အရန်လာတယ်ဒါပေမဲ့စူးရီရှိလို့လူတိုင်းမကင်ရေးကြဘူးစူးရှိတဲ့မိန်ကလေးဆိုတာမာနကြီးလို့မီမောက်မာတဲ့မိန်ကလေးလို့ပေါ့တချို့မိန်ကလေးတွေကရှားဆောင်လက်ပတ်နဲ့တူတယ်ဘေးမှာစူးလေးတွေပါပြီးအခွန်အားလည်းစိမ့်မိမာတယ်ဒါပေမဲ့အထဲမှာတော့နူးညံ့တဲ့အသားလေးတွေရှိတယ်လူတွေကိုလည်းအဲ့ဒီအသားလေးတွေကနေကောင်းညိုဖြစ်စေတယ်။လှပရေးရနဲ့စိုင်နာမျိုးတွေပေါ့။ဒါပေမဲ့နူးညံ့တဲ့ဆိုရိုင်းလေးရှော့မတွက်သေးဘူး။အဲ့ဒီနူးညံ့တဲ့အသားလေးကဓမ္မတဲ့သူဆိုရင်ရိုင်းရံစေတယ်။အပြင်မှာမာကျောတယ်ဆိုပေမဲ့လေနူးညံ့တဲ့နှလုံးသားရှိတာမျိုးပေါ့။အဲ့ဒီလိုမိန်းကလေးမျိုးကြတော့အပြင်မှန်းမာကျောပြီးစိတ်ထားနူးညံ့တဲ့မိန်းကလေးတွေနဲ့အသွင်တူတယ်။ဒါပေမဲ့နူးညံ့နိုင်လေလူတကာရဲ့နင်းချေခံမှုမှမဟုတ်တာ။ညထားကတော့အဲ့ဒီနှမျိုးစလုံးနဲ့ပေါင်းဆက်ထားတဲ့မိန်းကလေးပါတချို့ယောက်ျားလေးတွေကြတော့နှစ်ဖက်ချွန်တော့ရဲခဲတံကိုသုံးကျင်နေတဲ့လူနဲ့တူတယ်။တစ်ဖက်ကသုံးနေတယ်လို့နောက်တစ်ဖက်ကလည်းသုံးကျင်နေသေးတယ်။မပြတ်သားတဲ့ဆုံးဖြတ်ချက်တွေနဲ့အရာရာကိုစမ်းသပ်ချင်နေတဲ့သဘော။ဒါပေမဲ့အဲ့ဒီအရာတွေကြောင့်နောက်ဆုံးမှဆုံးရှုံးရတာတွေများလာတော့တယ်။ညထားမြင့်ငွေတွေကိုကြော်ခိုင်းပြီးအဆောင်ဘက်ကိုလှည့်ပြန်လာခဲ့တယ်။လမ်းထက်ရောက်တော့ဟေးချာတိတ်ချာတိတ်ဆိုရဲခေါ်တယ်။အခြေကိုရကလွယ်ပြီးဘယ်သူရှိအောင်မလဲ။အိမ်ပြန်ရတာမဟုတ်လားဒီနေ့ကမပြောင်းကျင်လို့ပြန်လာတာထူးထူးဆန်းဆန်းပါလားဒါဆိုအကူနဲ့ရှောင်းနေကြမလားမြထားကပြန်မိုးကြည့်လိုက်ရင်ဘဲဦးလေလေမလားမလဲဦးလားပဲပြောပါမြထားစိတ်တဲ့ဒီအခြေကူတော်ကဘာလဲဟာဆိုပြီးတွေးလိုက်မိတယ်ဘာလို့မြထားကိုလာခေါ်နေရလဲအဖော်မရှိတဲ့သူချင်းလေခေါ်လို့မရဘူးလားအဆောင်ပြန်ရောက်ရင်တော့ဒေရီယာမင်းကိုစာချက်ခိုင်းမှာပဲမြထားဒီနေ့တော့စာချက်ချင်စိတ်မရှိတော့ပါစကိတ်စီသွားချင်မလို့လိုက်ချင်ခေါ်မလို့စကိတ်စီလားအင်းလေမကြိုက်ဘူးလားကြိုက်ပါရဲ့တခါလောက်စီးကြည့်ချင်တာဒါပေမဲ့ပါလေရှင့်လူဆယ်လီနဲ့တွဲသွားလို့အဆင်မပြေဘူးလေပောက်ကြရရေဘာဆယ်လီလေသူများလျှောက်ပြောတာတွေရုံမနီစမ်းမာနဲ့ပြောကြတာအခြေဆိုကုပုံစံခြေရဲပုံပေါက်နေလို့လားအင်းလေဟောဗျဖေတုံးကများခြေဘူးလို့လဲခြားတဲ့ရမင်းကသာလူကိုစကားမပြောချင်တယ်လို့ပြောချင်တယ်လို့နဲ့မပြောချင်တာမဟုတ်ပါဘူးနော်သူပဲစတွေ့တော့ခြေနေပြီးတော့ဖေတုံးကလည်းမခြေမိပါဘူးထားလိုက်ပါတော့ထားလိုက်လို့မရဘူးလေဘယ်တော့ကလေလို့ကြာပြီလေမမိမှာမဟုတ်တော့ပါဘူးရှင်ရဒါလောက်ဖန်နေများနေတာဘာဖန်လဲပောက်ကြရရပြောပါတကယ်မမှတ်မိလို့
ပန်းညမာလေးခြေထောက်ကိုတက်နေနဲ့ကောင်းပါလေးရေခဲမုတ်လေးပါထည့်ပြောတဲ့နာဟဲမှတ်မိတာလားအဲ့ဒါမင်းလားထင်တော့ထင်ပါရဲ့ဒါတော့ကပြက်ကချော်နိုင်တာတူးနေတာဘာပြောလိုက်တယ်ဩတူတော့တူတယ်လို့ထင်တာစွရင်တော့အဲ့ဒီတည်းကရှင်ကလည်းအချိပဲလေမချိပါဘူးဗျာခြေထောက်တက်နေနဲ့ပြင်ရေခဲမုတ်ပါပေကုန်တော့ဒေါသတော့ထွက်တာပေါ့ဒါမှမဲအဲ့လောက်လေးကိုအဲ့လောက်လေးတွေဗျာတကူလုံးအချိန်နဲ့တက်နေတာလေပြောရင်အခုတော့ပြန်လာလာတယ်လို့ပဲအပူရီကဲဟုတ်ပါပြီဆင်မိတယ်ပဲထားပါစကိတ်စီးတင်မိမယ်တောင်းမန်နေနေနဲ့တကယ်လားတကယ်ပေါ့မဖြစ်သေးမဖြစ်သေးဘူးရှေ့ဖန်နေရလက်တံမြောင်နေတဲ့တော်ကြတွေ့သွားရင်ဈားရဲကဘာမှမဟုတ်ပဲချောင်းရဲခံနေရမယ်ရိုက်ခံရလဲအတိတ်သားကြီးပေါ့ဗျာဟာနောက်တာပါခြားတရက်ဘသူပြောလဲအဲ့ဒီလိုတွေလောက်တယ်လို့တငယ်ချင်းနေလေကို့အကြောင်းတော်တော်သိတာပဲစုံစမ်းထားရပုံပဲမစုံစမ်းပါဘူးဘာလို့စုံစမ်းရမှာလဲသူတို့တွေပြောတာကြားထားတာအော်အော်တရင်အမားတွေပဲကြားထားတဲ့ပုံပဲပြောမင်းနဲ့အဆောင်မှာတွေ့ရရဘယ်နှခါခြေဘူးလို့လဲဒါကတော့ကို့အဆောင်အလူမို့မကောင်းတက်လို့ဖြစ်မှာပေါ့ဟောဗျာမဟုတ်လို့လားမဟုတ်ရပါဘူးဗျာအထင်မလွဲပါနဲ့သွားရအောင်အချိန်ရှိတော့ဟိုကား6နေညထားလေးအဆောင်မှာတယောက်တည်းတငယ်ချင်းတွေကအိမ်ပြန်သွားတာမို့6ကန်နေမယ်စာလိုက်သွားဖို့ဆုံးဖြတ်လိုက်ပါတယ်ဘာမှမဖြစ်လာဘူးဆိုသွားမယ်လေဘာမှမဖြစ်ပါဘူးမတက်ကစပင်းနေဝိုင်းဆွဲခံရရုံလောက်ပေါ့ဟာအဲ့ဒါဆိုမလိုက်ဘူးနော်စားရပါချတဲ့ရမင်းကလည်းတော်တော်အယုံလွယ်ပြီးရည်ရတဲ့ကောင်းမလေးပဲမြင်မြလားကားလုသွားမယ်ညထားလဲမျက်ရှင်ကြီးပြေးတက်သွားတဲ့ကောင်းနောက်ထတ်တူညီစွာပြေးတက်လိုက်ပါတယ်ထိုင်ငုံတနည်းအားဆိုင်ရှိတော့မျက်ရှင်ကြီးကညထားကိုလက်ကဆွဲပြီးထိုင်ငုံမှာထိုင်စီလိုက်ပါတယ်အတန်ကြာကားစီးပြီးတဲ့နောက်မျက်ရှင်ကြီးကညထားကိုစကိတ်စီးတဲ့ကွင်းထဲကိုခေါ်သွားခဲ့တယ်တောင်းငယ်လာပြီလားကွအိမ်လာပြီနောက်ကြတယ်မင်းမလာတော့ဘူးလို့တော့ထင်နေတာဘယ်လိုလဲငါကောင်ရဒီနေ့အဖော်ရီဘာရီနဲ့ပါလားအဆောင်ကကျောင်းသားခေါ်လာပုံမှာကွာကြည့်ပါလားအင်းလေစာချက်ပစီဘာလို့ခေါ်လာလဲမင်းတို့ကောင်နေရလေငါတို့တော့တော့စာအမြဲစက်နေလို့လားစိတ်အပန်းဖြေဖို့နားဖို့လေလူသေးတယ်လေအေးပါအေးပါမင်းမဲတိမင်းမဲတက်ပါလျှက်ချင်းကြီးဟာတငယ်ချင်းတွေကိုနှုတ်ဆက်ပြီးသူတို့လည်းသူတို့ဘာသာစကိတ်စင်းနေကြတော့တယ်လျှက်ချင်းကြီးကစကိတ်တစ်စုံမျက်ထားအတွက်လည်းငားပေးတယ်အစပိုင်းတော့မျက်ထားဘလုံးမှမစည်းတက်ဖြစ်နေတော့တယ်အားမစီရုံမရဘူးချော်လဲမှာလာပါခိုင်းနှားပြီးမေအစပိုင်းတော့လူတိုင်းချော်လဲတာပဲဟာဟင်းအင်းလဲမှာလာပါဖြည်းဖြည်းသွားပါလဲတော့မေဟိုရိုင်ဒီရိုင်နဲ့အစပိုင်းမှာတော့ရထားပုံစံကအတော့ကိုရည်ကြာကောင်းနေတယ်လျှက်ရှင်ကြီးကတော့မရည်ပဲစိတ်ရှင်လက်ရှိတင်မေးရှာပါတယ်တနအိခန့်ချော်လဲလိုက်ပြန်ထားလိုက်နဲ့နောက်ပိုင်းမှာတော့မြထားတယောက်တည်းသွားနိုင်သွားတော့တယ်တွေ့လားမင်းသွားလို့ရပြီတတ်တာမြန်လိုက်တာကွာဟုတ်တယ်နော်ညထားကိုကြည့်ဒီမှာတွေ့လားမိုက်တယ်ပြောဖို့ကောင်းတယ်မို့လားအင်းပြောဖို့ကောင်းတယ်ဟေးရှောက်လို့ရပြီဟေးစားတဲ့ရတော်တယ်ဆရာတော်လို့ဖြစ်မှာပါခွေကားကောက်စပင်လေးတွေပြန်နေတဲ့ထေရှောက်ပြင်းရင်ခူးခူးခိခိရှိနေသေးတယ်လျှက်ရှင်ကြီးသူ့မရှိနေတာကိုငေးကြည့်နေမိရင်အပြစ်ကင်းတဲ့ဒီကောင်မလေးကိုပိုင်ဆိုင်ရင်စိတ်တွေဖြစ်ပေါ်လာတယ်သူ့မလေးရင်ထဲမှာတစုံတယောက်ရှိနေမလားမေးစင်မိမဲ့မီးလည်းမမီရဲ့ဖုန်းဆက်တဲ့ကောင်လေးကသူ့မအတွက်အေးပါတဲ့ပုံပဲဒါကြောင့်မိုးရွာကြီးရဲ့တော့သွားခဲ့တာပေါ့ဒါပေမဲ့ဘာတွေဖြစ်ခဲ့လဲမသိတဲ့အဲ့ဒီအချိန်ကစပြီးသူမှစလဲပူကျူးစားလာတယ်လို့အေးဆက်ဆက်စကားလည်းမပြောတော့တာမမီရတော့တတိထားမိတဲ့အထိမမီနဲ့အမြဲတမ်းအလုလာကူလုပ်ပေးရင်ပေါပောက်ဖောက်နေတတ်တာမို့လားသူကလည်းကြောင်းတဖက်နဲ့မှမသိပေမဲ့မမီရတော့သူမပေါ်ချစ်ခင်လေးကတိတာလာပါတယ်ပြီးတော့သူကိုယ်တိုင်လည်းသူမနဲ့ဒီလိုတွေနေထိုင်ရတာပျော်မိပါတယ်သူမအချားမင်းကလေးတွေနဲ့ကွဲလဲတယ်ကလာရောင်စုပ်ချင်းကြီးရဲ့ခစ်ကြီးမှာသူမလိုမျက်နှာပြောင်နဲ့ရှောက်သွားရတဲ့မိန်းကလေးရှိလို့လားသူထံကလှအောင်ပြင်နေတဲ့ခင်လေးသူတို့မြင်တဲ့မိန်းကလေးအများစုကခင်မင်လိုတာတွေမတိမတာလက်ဆောင်ထည့်ပေးတာတွေရှိတတ်ပေမဲ့သူမကတော့စတွေ့တဲ့ကသူ့ကိုထူးခြားတဲ့လူတယောက်လိုမတက်မတ်တာမန်လူတယောက်လိုပဲဆက်ဆံနေတယ်ဒါကသူမပုံစံပဲဖြစ်ပေမဲ့တရားရှင်ကြီးအတွက်ကတော့စိတ်ဝင်စားစရာကောင်းတယ်သူမကိုဖွံ့ဖြိုးဖို့အတွက်ကတော့အချိန်ဆောက်ရမှာပေါ့အခုချိန်မှာသူမစိတ်ရှုပ်နေတဲ့ပုံပေါ်တာကြောင့်ဒီကိုအရခေါ်လာခဲ့တာဖြစ်ပါရဲ့ခြားတိတ်မောသွားရင်လားအေးတောက်ကြမလားနောက်သုံးလေးခါလောက်လာပြီးလေချင်းမင်းတော်တော်ကျွမ်းသွားလိမ့်မယ်အခုတောင်တော်တော်ကျွမ်းကျင်နေပြီရှင်ကစီးတက်တဲ့သားနဲ့ဘာလို့လာပြီးလေချင်းနေရလဲဒီတိုင်းပြောစရာကောင်းလို့ပေါ့ဟုတ်တယ်နော်စကိတ်စီးနေတဲ့ချိန်ဟန်စားချက်ကဘလို့မှမသိပေမဲ့အတော်မိုက်တယ်တောင်းငယ်တော်ပြီလားကွအေးဒီကလေးမှမောနေပြီကွပထမဆုံးဆိုတော့သူမစီးနိုင်ဘူးအဲ့ဒါဆိုလဲသွားမယ်လေပြန်ထွက်ကြမယ်အေးဆိုင်သွားကြစို့ဒီနေ့နေပူနေလို့လားမသိဘူးငါတို့လည်းမောနေပြီဒါဆိုလည်းသွားကြမယ်လေခြားတိတ်ထသွားကြစို့
ညထောင်းကိုဆွဲထုတ်ပြီးဖနက်တွေပြန်ပြီးရနောက်အေးဆိုင်ကိုညရှိန်ကြီးရဲ့တငယ်ချင်းနေနဲ့အတူလိုက်သွားခဲ့တယ်။စားလိုက်တောက်လိုက်စားလိုက်နောက်လိုက်နဲ့ညထောင်းလူတယောက်ကိုမေးပြန်လိုက်ပါတော့တယ်။တင်လေး၊တာပြန်ရောက်လာပြီပေါ့လေ။တော်သေးတယ်မြင်မြတ်ကောင်းသွားလို့တင်လေးမှလာတော့မကြည့်နိုင်ဘူးတားရဲ့။မင်းညမအိမ်မှမရှိတော့အိမ်ဆောင်မရှိဘူးလေ။တတ်တာပြီပေါ့။အခုကတတ်တာပြီပေါ့။တရက်လောက်တော့ဆက်မနေဘူး။တတ်တာနေပါပြီ။ဖျားရလေးလောက်ကိုအကျဲချဲကြလို့ဆေးရုံရောက်သွားတာဖျားရလေးလောက်တဲ့လားဖျားရလည်းဂယူးဆိုင်ရတယ်နောက်ဆိုမူးရီတွေရှောက်မသွားနဲ့ဒါနဲ့ညထားအိတ်နေတာလားဟေးအေးမဟုတ်ဘူးသားရဲ့မင်းညမမရှိဘူးလေဒီနေ့ပြန်လာနေကြမဟုတ်လားခါတိုင်းဆိုပြန်လာပါလေဒီကလေးမှဒီနေ့နေတော်မြင့်နေပြီအခုထိပြန်မရောက်သေးဘူးဒီနေ့သားပြန်လာမှလေသူသိတယ်နေုံဖုန်းကွက်ကြည့်ဦးမေဒေါ်ကြည့်ပြကဖုန်းနံပါတ်တစ်ခုကိုကောက်နေလိုက်ပြီမေတစ်ဖက်ကဖုန်းပိတ်ထားပါတယ်လို့သာဖြေတယ်ဖုန်းပဲ့ပြီးဘယ်တွေသွားနေပါလဲဒီနေ့မပိတ်တာလားပဲပြောတော့စားကြံငယ်လို့လာယူရမယ်ဆိုပြီး तू မပိတ်တာဖြစ်မယ်တင်းလေးဒါကြောင့်စားကြံနေလို့ဖုန်းပိတ်တာဖြစ်မယ်ဘာစားလဲ तू လို့လားကျွန်တော်တော့ပို့ပေးမယ်လေဒါတော့နိုင်လို့လားဈေးရုံမှာခွေနေရတာပြင်းနေပြီနည်းနည်းလေးတော့လမ်းလေးပါလေးရှောက်ရတာပေါ့အဲ့ဒါဆိုလေတားအိုင်ပို့ပေးလေမင်းညမအခန်းထဲမှာစားအုပ်ကနှုတ်တိတယ်မလားမင်းညမကြောင့်တစ်ချိန်လုံးပြရနေတာဟိုမိဒီမိလေတားယူပြီးပို့ပေးမယ်လေအေးသားရဲ့ဒီလေးမှလည်းလက်ခွဲရမရှိတော့လူတွေပြောပေမဲ့ပို့ပေးမဲ့လူကမရှိဖြစ်နေတာကျေးဇူးပဲနော်ပြောရမယ့်လူတွေကြားနေရပဲတင်းလေးရလဲလာယောင်ကပြောရင်းနဲ့ညထားညိုခန်းနဲ့ဝင်လာပြီးစောင်းကူရှာလိုက်တယ်တွေ့ပါပြီဇပွဲပေါ်မှာတင်ထားတဲ့စောင်းနှုတ်အခန်းထဲမှာလည်းညထားညိုမရှိတော့အတော်ကရှင်းလင်းထားတာပြောင်းနေတာပဲစောင်းကူယူရင်းမျက်လုံးကခဲပြတ်အပိုင်းစာလေးတွေထည့်ထားတဲ့ခွက်လေးတွေကိုအကြည့်ရောက်သွားတော့တယ်ခဲပြတ်တွေရဲ့အပေါ်မှာပြထားပုံရတဲ့ဖုန်းဆက်ကအပိုင်းလေးနှစ်ခုအလဲကားနေချိုးရပုံရပြီးတက်လွင်နေသေးပါဘာရင်မဟုတ်ကောက်ကြည့်လိုက်ရင်မင်းလာရောက်မျက်မှောက်ကျုပ်ပြီးတွေ့ကနေဖြစ်သွားတယ်ပြီးတော့အဲ့ဒီအပိုင်းလေးတွေကိုဘောင်းမီအိတ်ထဲကောက်ထည့်လိုက်ပါတော့တယ်တီလေးကျွန်တော်သွားပို့လာအောင်မေးအေးသားရဲ့ကားရီကကြက်နေမလားပဲတရိပ်ထားသွားနောက်ပိတ်ရဆိုပြောလို့ပြောခဲ့ဦးဟုတ်ကဲ့တီလေးမင်းလာရောက်အိမ်ထဲခဏဝင်ပြီးအမေဖြစ်သူကိုပြောကကားကိတ်ကိုပြန်ထွက်လာခဲ့တယ်ကားမတိုင်လေးမတိုင်တော့တာဝေးတာမို့အချိန်ကြိုင်မစည်းနိုင်ရပဲဘောရာဆောင်ရှိတဲ့ကားကိတ်ကိုရောက်သွားတော့တယ်အဆောင်ကိုလဲရှောင်ဝင်သွားလိုက်ပြီးရောက်တော့လူခေါ်ပဲတင်းလိုက်တယ်ခန့်ငယ်ငယ်ကောင်းလေးတယောက်အထဲကထွက်လာတယ်ဘသူနဲ့တွေ့စဉ်လို့လဲမသိဘူးခင်ဗျဒီနေ့ကျွရှင်မရှိတော့အပြင်ထွက်လေကြတယ်ညမှပြန်လာကြမှာဒီနေ့ကပိတ်တာလားဟုတ်ကဲ့ကျွန်တော်ကနေသိမ့်မကောင်းလို့အပြင်မသွားတာအဆောင်မှာကျန်ခဲ့တာ၃ယောက်၄ယောက်လောက်ပဲရှိတယ်နှစ်ကြတဲ့ကမြတ်သားညို့ကိုသိလားဩဟုတ်သိတာပေါ့အဆောင်မှာနေရလူကအယမ်းမှမများတာပဲ။ तू ကမနဲ့ထဲရထွက်သွားပြီလေ။ဩဟုတ်လား။ဒါဆို तू ပြန်လာရင်ဒီဆောင်လေးပြေးပြေးလို့ရမလား။ရပါတယ်ပြေးပြေးပါမယ်။ထားခဲ့ပါဗျ။ကျေးဇူးပါငါကြီး။အခုတွားလိုက်ပါဦးမယ်။မင်းလာရောက်ပြန်လဲထွက်လာခဲ့ရင်အတွေးတွေကပြန်လွင်နေတော့တယ်။ तू ငါ့ကိုမတွေ့ကျင်လို့ရှောင်နေရလား။ငါပြောတာတွေလွန်သွားတာပဲ။စိတ်ဆိုးသွားတာဖြစ်လောက်တယ်။ငါနဲ့ကိုစိတ်တိုက်စီဖို့မရည်ရွယ်ပါဘူး။နေရလဲငါ့လိုခေါင်းမာတဲ့သူမို့စိတ်တို့မှပြန်မယ်ဆိုတာသိနေရလေ။အဲ့ဒါကြောင့်မငါနဲ့ကိုတောင်းပန်သင်တယ်တောင်းပန်မလို့ပါပဲငါကြောင့်လည်းအိမ်မပြန်ပဲရှောက်သွားနေတာမျိုးတော့မဖြစ်စေချင်ဘူးနေငါယူသားအေးစေတဲ့ကောင်းမလေးပါငါ့ကိုမမြင်ချင်တာအတွက်နဲ့တော့လမ်းမမရောက်စေချင်ဘူးဒါပေမဲ့ဘယ်လိုလုပ်မလဲငါအဲ့ဒါတွေနဲ့သိအောင်မပြောတတ်ဘူးငါပြောခဲ့တာတွေကနေကောင်းမှုပါနေသာငါနဲ့တူကောင်းမှပြီးရနေအခုဆေးရုံကဆင်းလာတဲ့တည်းနေမှာပါနေလိမ့်မယ်လေတခြားသူတွေနဲ့ချူချူတတ်တာပြောပေမဲ့သူမနဲ့ဆိုရင်တော့လာရောက်ချူချူတတမပြောတတ်တော့ပါဘူးဒါကလေအကျင့်တစ်ခုလို့ပြောရမှာခလေးဘွားရဲကတင်းလို့ပြောခဲ့တာပါအခုကိစ္စကိုတင်းလေးကိုပြန်မပြောဖို့ဆုံးဖြတ်လိုက်တယ်တင်းလေးမြင်မင်းညမဆိုတာကြောင့်အင်ကိုပဲပြန်လာခဲ့လိုက်တယ်ဘယ်လိုလဲတာမင်းညမတွေ့ခဲ့လားဒီကလေးမလေးအိမ်ဘက်လည်းမလာတာတော်တော်ကြပြီဒီနေ့ပိတ်တာလည်းထွက်မလာဘူးပေါ့ကောင်းပါတယ်စာလုပ်တာလေသူစာမလုပ်လို့မရဘူးလေဒီနေ့မလုပ်ရင်အိမ်ပြန်နေရတော့မှာသူ့ဖေကဓာချင်းချင်းနေရခလေးကိုအခုရောပြောခဲ့သေးလားမိမိမှားတာလေတယောက်ကဖျားပြီးပြီနောက်တယောက်ပါဖျားနေမယ်သူကလေးမဟုတ်ပါဘူးမိမိရလေဒါဆိုအခုဆေးရုံကဆင်းလာတယ်မင်းကရောခလေးလားအေးမိတာလောက်လေးကိုတိတ်တက်တယ်အဲ့ဒီလောက်လေးလုံးမနေနဲ့ရှောက်သွားတာရင်းလဲရက်အောင်နနနေနေအိမ်ကက်အင်းမမဲလာရောင်ဟာအမေဖြစ်သူရဲ့စကားတွေကိုအင်းအဲလောက်သာပြောပြီးအိတ်ခန်းနဲ့ဝင်ခွေနေလိုက်တယ်ဘာကြောင့်လဲမသိရင်ထဲမှာလစ်ဟာနေတယ်ဇူးကထားခဲ့တာကြောင့်လားဟုတ်တယ်လေ။ तू ကခုလက်လက်ဆက်ဆက်အသေးကွေးထားတာ။ဇူးကသူ့ကိုမချစ်ဘူးတဲ့။ကိုချစ်တဲ့မင်းကလေးကကို့ကိုမချစ်ပဲအခြားသူကိုချစ်နေတာပါတဲ့။
လမ်းခွဲပြီးပါတယ်ဆွဲထားခွင့်ရောပြန်လာမယ်လို့တန်းထားခွင့်မှသူ့မှာမရှိဘူးလမ်းစောင့်တစ်ခုမှရှမ်းနေပြီမိတ်နောက်ပြန်လှည့်လိုက်ရင်တော့လမ်းကပြတ်ကွယ်သွားပါပြီလိုက်ခဲ့ပါဟဲ့မလိုက်ချင်ပါဘူးလိုက်ပါနေရလဲတလောက်မှတင်လေးထွက်ခွင့်ရတာ哦နေအပြင်မထွက်တာဘလောက်တောင်ကြာနေပြီလဲအိမ်လည်းမပြောင်းဘူးစောင်းနဲ့မျက်နှာနဲ့လည်းမခွာအောင်နေပါဖြစ်နေရလဲဘာဖြစ်လို့လဲစာကြည့်နေရလေအဲ့ဒါနေမမဟုတ်တာစာအမြဲလုံးနေကြမလို့ပါဘူးနေအခုလည်းတော်နေပြီပဲ哦နားပါအောင်စာမေးဝဲကနီးနေပြီလေအဲ့ဒါကြောင့်စာကြည့်နေတာလူပါသေးတယ်ဟာနေလို့အမြဲစောင်းနဲ့မျက်နှာမခွာပဲကြက်နေရသူဘသူမှမရှိဘူးငါအញမကောင်းနေသူများက၃ခေါက်ဆိုငါက၆ခေါက်ကြက်ရတာငါတို့ကရောတော်နေလို့လားနေတဲ့တောင်စိုးသေးတယ်ဒီနေ့လေးတော့အပြင်လိုက်ခဲ့ပါနေဘယ်နှလားရှိနေလဲဒီလိုနေနေတာဘဲမှလည်းမသွားဘူးဘာလို့မသွားမှာလဲသွားတယ်လေဆရာကတော့နေဈေးသွားလားအဲ့ဒါတော့ငါတို့လည်းသွားတာပဲလေငါပြောတာရှောက်လေတာကိုပြောတာငါမလဲခြင်းဘူးငါ့အိမ်ကငွေခဏနာပို့နေရတာငါမဖြုံးကျင်တော့လို့အဲ့ဒါပြောတာနေမဟုတ်ဘူးလို့အရင်ကနေရခလေးဆံမီပွင့်လင်းနေစိတ်ထဲမထားတယ်မကြည်နဲ့တဲ့ပြောတယ်ဒါပေမဲ့အခုနေကငါတို့ကအေးဆက်ဆက်နဲ့တခုခုကိုမကြင်မနဲ့ဖြစ်နေတယ်လို့ပဲနေတကယ်ပဲဘာတွေဖြစ်နေရလဲငါပုံမှန်မှာပဲပုံမှန်မဟုတ်တာနင်းတို့အေးပါငါတို့ကပုံမှန်မဟုတ်ဘူးပဲထားလိုက်ပါတော့ဘာပဲဖြစ်ဖြစ်အခုတော့လိုက်ခဲ့ရမယ်ဟဲ့သူ့ပြင်မေးလိုက်မပြင်းဘူးဟာဒီတိုင်းပဲလိုက်မယ်မရပါဘူးငါတို့ရဲ့ညိုချောလေးကိုအပြင်သွားတော့လေးထုတ်ပြရမယ်မလုပ်ပါနဲ့ဆိုမရဘူးဆိုမုံလေးတို့နှစ်ယောက်ကမြထားကိုရှေ့တစ်ယောက်နောက်တစ်ယောက်ပြင်မေးတာကြောင့်အမြန်ပဲပြီးသွားတော့တယ်မြထားနေငယ်အကြီးကြီးကိုဘောင်းမီတဲ့ထိုးထည့်ပြီးနည်းနည်းလေးပြန်ထုတ်လိုက်။အေးခုခေတ်ကအဲ့လိုတွေဝစ်ကြတာမိုက်သွားပြီ။နေပင်လွယ်ယူအောင်။ဟာစောက်ကဘာလို့ယူတာလဲ။ဘာမှမဖြစ်ပါဘူးလို့ချင်းလို့။အေးပါသဘောသဘော။မြထားနေဒီနေ့တော့တကယ်လှနေရဲ့တိလား။မဟုတ်ဝယ်မကြွေးဘူး။ငါတော့ချွေတာပြီးသုံးနေတာ။တခြားသူတွေကြရင်အတော်နဲ့မိဘတွေကသုံးစရာတော့မပေးဘူးထင်နေဦးမယ်။ငါတို့ဆိုအဖေနဲ့အမေစီရပဲရတာ။နေဆိုရင်အတော်ကမတောင်းမဲကိုပေးနေတာ။မနာလို့တိုင်းမဲ့လေတငယ်ချင်းပဲလေမနာလို့တော့မဖြစ်ပါဘူးခုတော့သွားကြမယ်မြထားကမလိုက်ချင်တာကိုအတင်းမြင့်စင်ပြီးမွန်လေးတို့ကဆွဲထုတ်လာခဲ့ကြတယ်ဟောဒါရှောက်လေကြမယ်ပေါ့ဟုတ်ကဲ့အန်ဒီလာအောင်မလားဟဲ့လူကြီးကိုတတော်နော်လှနေကြတာပဲဘယ်သွားကြမလို့လဲရုပ်ရှင်ကြည့်မယ်မုတ်ရှောက်စားမယ်ဒီကလူကိုတော့မခေါ်ဘူးပေါ့လေဟုတ်လားချတိတ်ခေါ်ပြန်ပြီတွေ့လားအန်ဒီမြထားမခေါ်ရင်ညီမတို့ခေါ်တယ်အကိုတောင်းငယ်ကလိုက်မလို့လားစတာပါဗျာအပြင်မသွားဘူးလားသွားကြပါဗျာဒီနေ့ကအိမ်ကိုတငယ်ချင်းနေလာမှာအိမ်မှာတောင်းကျင်းကြမှာပေါ့မင်းတို့အရှုပ်ထုပ်တွေအဆောင်မှမရှိတာတောင်းငယ်လေးစပြင်ပြီးခလေးတွေကိုသွားကြသွားကြကားလေတတိထားပြီးစီးကြအောင်ပတ်စံနိုင်ခံနေရမယ်ဟုတ်သွားပြီနော်သွားပြီအခုတောင်းငယ်ရေမြထားတို့၃ယောက်ရုပ်ရှင်ကြည့်ပြီးစင်တာတွေပဲရှောက်တည်ကြတယ်ပြီးတော့ဆိုင်တစ်ခုမှာအင်းလူလူအပန်းဖြေကိုဝင်ထိုင်လိုက်ကြတယ်ဒီဆိုင်လေးကလှတယ်ထိုင်ရအောင်လေဒီမှာပဲအေးကောင်းတယ်မြတားတို့ထိုင်ပြီးအေးနဲ့စားစရာတွေမှယူလျက်ဖုန်ကြည့်တဲ့လူကကြည့်စောင်းထုတ်ပတ်တဲ့လူကဖက်တတရရပဲနေနေကြတယ်မြတားရဲ့ဖက်ပြန်ပြီးတိစားပဲအေးလေနေစိတ်အရင်လောနေတယ်စာမေးဝဲနေတာသိပေမဲ့စိတ်ကိုထင်းထားဖို့မလိုပါဘူးနေဒီလိုပုံစံလုပ်နေတာအဆင်မပြေဘူးငါကဘာများဖြစ်နေလို့လဲအချိန်မရှိလို့စားဖက်နေရလေဒါကနားချိန်လေဟာနားချိန်နားစားချိန်စားဖို့အေးလေ तू ကထူးဆန်းနေရဲ့တကယ်ပဲဟဲ့ဒါနဲ့မြတ်တာဟိုကနေဘေးအိမ်ကဆရာကြီးမဟုတ်လားဘသူ့ကိုပြောနေရလဲနေကြည့်မြတ်တာဟိုမလေးဒါကနောက်တစ်ယောက်ပဲဟမုံလေးတို့ရဲ့စကားကြောင့်ညွန်ပြရာကိုကြည်လိုက်ချိန်မှာခက်ကြကြောအမတယောက်နဲ့ရီမောစကားပြောနေတဲ့မင်းလာရောင်ကိုတွေ့လိုက်ရတယ်မြတ်တာမျက်နှာပြတ်သွားပြီးအတန်ကြာကြီးစိုက်ကြည့်နေပြန်နေပြီးနောက်တခုခုကိုဆုံးဖြတ်ပြီးတယ်လို့ထားရလိုက်ပါတယ်ဟဲ့ငါဒီနေ့လှနေရလို့နင်တို့ပြောခဲ့တယ်မဟုတ်လားအင်းလေအဲ့ဒီတော့ဒါကပဲလေဘယ်သွားမလို့လဲငါတို့လည်းလိုက်ခဲ့မယ်လေမသွားသေးပါဘူးဒါဆိုနေကဘာလို့ရက်လိုက်တာလဲထိုင်လေးမသွားသေးဘူးဆိုရင်ခဏပဲသွားစရာလေးရှိလို့မကြောက်ဘူးတန်းစင်ငယ်သွားမလို့နေမှာပေါ့ငါ့ကိုစောင့်နေနော်အေးပါနေသားစင်ရသွားမြ мян သာပြန်လာခဲ့စိတ်ချမကြစီရဘူးမကြစီရဘူးဆိုပြီးမြထားတက်တက်ရှောင်းဝင်သွားတာကခက်ဝေးဝေးကမင်းလာရောက်လို့ထိုင်နေတဲ့နေရာစီကိုပါဟဲမြထားသူပဲသွားရလဲဘေးငါတယောက်သွားလို့ဆက်တာနေမှာပေါ့မုံလေးတို့နှစ်ယောက်ကလည်းမြတ်တော်မခက်ကြည့်နေကြကြတယ်မြတ်သားကရှောက်သွားရင်မင်းလာရောင်အေးမောတော့ချိန်မှာနောက်ကတွတ်ပြီးလက်ပါချိန်ရက်ဟေးကုကုလာရောင်ကတွန်းလိုက်တဲ့အချိန်နောက်အေးဒီပြန်ထွက်သွားတယ်လို့အင်ကြီးပေါ်လေလောင်းချမိသွားတော့တယ်မြတ်သားကမမြင်တယ်လို့ပဲ
ခယူးမဆိုင်စွာနဲ့လက်မကိုချိန်ရက်ညီကက်ဆောင်ဝင်ထားလိုက်ပြီးစကားရိစက်တိုက်ပြောလိုက်တယ်။ဟင်ညက်ထားကိုကိုတယောက်တည်းလာတာလားညက်ထားကတော့အဆောင်မှဝင်လာခေါ်မတော်ဘူးအတူလာလို့ရတယ်ဟာအခုတော့တယောက်တည်းဖြစ်နေပြီပေါ့ဟာ sorry ဒီမှာပါတာပဲမမကကိုကိုနဲ့တွဲနေတာကြားပြီလားမမနံပါတ်ဘလောက်လဲကိုကိုသူကနံပါတ်ဘလောက်လဲညက်ထားဘာရီပြောနေရလဲဟင်ဘာလဲကိုကိုညက်ထားကသိစင်လို့မေးတယ်ဟာသူကနံပါတ်ဘလောက်လဲကိုကိုတွဲနေတာတွေများတော့ညက်ထားကနံပါတ်စင်နဲ့မှတ်ထားတာလေညက်နာအတင်လေးဆိုတော့နံပါတ်မမှတ်ရသေးဘူးညက်ထားပောက်ကိရရီရှောက်ပြောနေရရက်လိုက်ဒီလိုဘလို့လို့ရောက်လာလဲဟွန်းဘာပောက်ကိရလဲဒီလိုလာတာတငယ်ချင်းနေနေလေကိုကိုကလာမှမခေါ်တာစိတ်ပုတ်ကြီးဒါနဲ့မမမမနဲ့တွေ့တာဘလောက်ကြာပြီလဲတပတ်လားတစ်လလားဟိုအဲ့ဒါမကြသေးဘူးဆိုပါတော့ဒါကြောင့်မမြင်ဘူးလားကိုကိုအိမ်ခေါ်လာတဲ့ကောင်မလေးတွေကများတယ်လေမိတ်ဆက်ပေးတာတွေကလည်းများတော့မမှတ်မိတာများလားညက်ထားတို့အရင်ကစုံမူးလားညက်ထားမင်းဘာဖြစ်နေရလဲလာခဲ့ဟာဘာလို့လဲဒီမှာစကားပြောနေရဟောခဏတော့လာမင်းလာခဲ့ညက်ထားညူညက်ထားညူလက်ကိုဆွဲပြီးလူရှင်းနဲ့တန့်စင်ကန်းနာကိုဆွဲလာခဲ့ပါတယ်နေဘာလို့တာလဲဘာလို့လို့လဲကိုကိုကလည်းနေစာကြက်ရလို့ယူသွားပြီလားဘာတွေပောက်ကြရလားလုံနေရလဲဘာကိုကိုလဲပောက်ကြရမလုံပါဘူးပြောစရာကောင်းတာလုပ်နေတာနင်းတော်တော်စိတ်ရှုပ်ဖို့ကောင်းတာပဲငါမိတ်ဆွေဘယ်လိုမျက်နှာပြရမလဲဩအဲ့ဒါနင်းမိတ်ဆွေလားငါဖေတငယ်ချင်းရဲ့တမီးမင်းလေးရလာတာရန်ကုန်မြို့မှာဘဲမှမတော်တက်လို့အလေလာတော့လိုက်ပို့ပေးနေရနင်းကြောင့်ငါကြောက်ပါလေငါကြောင့်နင်းကြောင့်မလို့အခုရင်လက်လွတ်သွားပြီမဟုတ်လားဟာပြောစရာကောင်းလိုက်တာဟာဘာပြောလိုက်တယ်ပြောစရာကောင်းတယ်လို့ပြောတာနင်းစိတ်ရှုပ်လားရှုပ်တယ်နင်းကစိတ်ရှုပ်ဖို့ကောင်းတယ်နင်းဘာလို့ကျင်လာလဲဘာလို့ဒီလိုလုပ်နေရလဲငါလူကျင်နာလားဟွမရှိဘူးလူကျင်နာဘာမှမရှိဘူးဒီတိုင်ပြောဖို့ကောင်းလို့ပြောစရာကောင်းနေဟုတ်လားသူများစိတ်ရှုပ်တာနေ့အတွက်ပြောစရာလားအခြားသူတော့မဟုတ်ပါဘူးနေစိတ်ရှုပ်ရင်တော့ငါပြောတယ်နေကအဲ့ဒါနဲ့ထိုက်တန်နေလင်းညထငါ့ကိုပြောနေငါ့ကိုစိတ်ဆိုးနေရမဟုတ်လားအဲ့ဒါငါရှင်းပြမယ်ငါစိတ်လားနုနုမဆိုးပါဘူးဘာလို့စိတ်ဆိုးရမှာလဲမဟုတ်ဘူးညထမင်းပြောင်းလဲသွားတယ်အဲ့ဒါမင်းသတိထားမိလားလူဆိုတာပြောင်းလဲတတ်တာပဲလေအထူးဆန်းမှာဒါသဘာဝပဲနင်အခုသဘာဝမဆန်ဘူးထူးဆန်းနေတာအဲ့ဒါနင်သိလားဘာရီရှောက်လို့နေရလဲနင်ပြောတကယ်ပဲငါစီရနင်ဘာလို့ကျင်းတာလဲငါပြောပြီးသားလေနင်စီရလူကျင်းတာမရှိဘူးလို့နင်ဘာလို့ဒီလိုပြောင်းလဲသွားရလဲငါသိထားတဲ့မျက်ထားညို့မဟုတ်တော့နင်မဟုတ်လားအဲ့ဒီတယောက်ဘာလဲမသိရင်ဆောင်းမနေနဲ့မသိရင်ဆောင်းနေဘာလို့လဲစူးစင်စင်ကိုစပို့တဲ့တယောက်မဟုတ်ဘူးလို့ညင်းလို့လည်းရတယ်နော်ဒါပေမဲ့ငါသိရဲ့အဲ့ဒါနေမယ်နင်းကိုဖုန်းဆက်ခိုင်းလိုက်တယ်လေအဲ့ဒီကနေဖုန်းနံပါတ်ရပြီသူ့ကိုဆက်တာမဟုတ်လားအဲ့ဒီတော့ဘာဖြစ်လဲဘာအဲ့ဒီတော့ဘာဖြစ်လဲလို့မေးတာတကယ်ပဲနင်းကိုငါသိနေတယ်အဲ့ဒါကြောင့်သိတာလွယ်သားပဲမဟုတ်ရင်တော့ငါပြောပြတော့မလို့ဘာအတွက်နဲ့အဲ့ဒီလိုလုပ်နေတာလဲဘာအတွက်မှမဟုတ်ဘူးပြောစရာကောင်းလို့လို့ပြောတယ်လေဒါပဲမဟုတ်လားပြန်သွားတော့လေတော်ကြနောက်ဆုံးအခွင့်ရင်းလေးပါဆွတ်လိုက်ရအောင်မေဟေးမြတ်သားနေဦးစကားပြောလို့မပြီးသေးဘူးမြတ်သားကတော့အတန်ကိုဂယုမဆိုင်စွာနဲ့ထွက်သွားပါတော့တယ်ကွာဘလို့ဟာလေးလေလာရောက်နီးစက်ရနေရင်ကိုလက်သေးနဲ့ထိုးလိုက်ရင်ဒေါသကိုပုံချလိုက်တော့တယ်ဘာကြောင့်လဲတော့မသိပေမဲ့အခုနောက်ပိုင်းနဲ့အရင်ပြောင်းလဲသွားတယ်မြတ်သားတကယ်ပဲနေဘာဖြစ်နေရလဲငါစီရဘာလို့ကျင်းတာလဲဘာလို့ငါ့ကိုဒီလိုရိဆက်ဆန်နေရတာလဲငါတို့တယောက်ကြောင်တယောက်တိတဲ့ငယ်စင်ငယ်ချင်းတွေလေဟာဒါပေမဲ့ငါအခုနေကိုမသိတော့ဘူးနေကိုအခုလိုပြောင်းလဲစေတာမသိဘူးလေမြတ်သားကတော့တငယ်ချင်းတယောက်ကိုခေါ်လျက်ဆိုင်ထဲကခက်ကြွကြွထွက်သွားတော့တယ်မင်းလာရောက်လဲဧည့်သည်စီကိုပြန်ထွက်လာခဲ့တယ် sorry နော်လာမင်းအိမ်သားကခလီမာလေးပါငငယ်လေးကတိတာဆိုတော့ငင်းနိုင်သဘောမျိုးစားနောက်နေကြတာအတော်ပွင့်လင်းပြီးချစ်ဖို့တော်တော်ကောင်းတာပဲတလောက်ရိုင်းရိုင်းတွေပြောသွားပေမဲ့ချစ်ဖို့ကောင်းနေပြောတာလေမင်းလာရောက်မျက်နှာကြောက်ဖြစ်နိုင်တယ်လိုက်ပို့ရမယ့်တာဝန်ရှိတာလိုက်ပို့ပြီးလာရောက်လဲမေးတင်တာမေးပြလိုက်တယ်တကယ်တော့ဒီတွေ့ဆုံမှုကစိတ်ဆက်တာမဟုတ်ပေမဲ့တယောက်နဲ့တယောက်လေးလာရောက်မိဘတွေကစီစဉ်ကြတာဖြစ်ပါတယ်ဒါပေမဲ့တရက်တည်းနဲ့ပဲအဆုံးသက်သွားခဲ့တယ်သူမဟာမျက်သားညူရဲ့စကားတွေကိုနားဝင်သွားတဲ့ပုံမှာအလိမ္မာလေးနဲ့မင်းလာရောက်ကိုညင်းထုတ်ပြစ်ခဲ့တယ်ဒါကဒုတိယကြိမ်သူမဝင်ရောက်နှောက်ယှက်ခဲ့တာပေါ့နောက်ထပ်နေဘာတွေဖြစ်စင်နေသေးရလဲမြတ်သားညူငါတို့စကားပြောတဲ့နေဒါပေမဲ့ငါလည်းမသိဘူး
နေကိုဘာပြောရမလဲနေဘာဖြစ်ချင်တာလဲဘာလို့ချင်နေရလဲငါမတွေးတတ်တော့ခြားတိတ်ဦးလျာရှင်ကြီးဘယ်ရပြန်လာလဲဟာအဲ့ဒီလူကြီးမခေါ်ပါနဲ့ဆိုဒီလောက်လာတဲ့နာမည်လေးကိုဦးတက်ပြီးခေါ်ဆရာလားဦးတက်ခေါ်ရမယ်အွယ်မဟုတ်သေးဘူးလို့ပြောတယ်လေခြားတိတ်အွယ်မဟုတ်တော့ခြားတိတ်လို့ခေါ်သေးတာပဲဦးလေးအွယ်မဟုတ်ပဲဦးတက်ခေါ်တာထူးဆန်းလို့လားထားပါဘယ်လိုလဲစာမီးဝဲရနေပြီစာရရကြပြီလားညထားတော့ရနေပါပြီမွန်လေးတို့ကတော့ရတော့ရတယ်ရောနေတယ်ရှေ့ချက်နောက်မိပေါ့ခြားတိတ်ကတော့ပိုင်နေပြီပေါ့ဟုတ်လားအလကားပါသူတို့လျှောက်ပြောနေရစောင်းနဲ့မျက်နှာနဲ့တစ်ချိန်လုံးကတ်နေရတော့မရသေးဘူးလို့ပြောမလို့လားကတ်နေတာပဲရှိတာမရသေးဘူးကဲပါဟုတ်ပါပြီမနှောက်ရက်တော့စာချက်ကြအေးအခုကတွက်နေကြတာဆိုတော့စာဆက်တွက်ကြဟုတ်ကဲ့အခုတောင်းငယ်စိတ်ချပါဦးလျံရှင်ကြီးရဲ့ဒီမျက်နှာလေးတွေတိတ်ကြကြမတွေ့ရတော့ပြီးမှလွမ်းမနေနဲ့ဟုတ်တယ်လွမ်းရမယ့်ရက်တွေနီးလာပြီပဲမြတ်သားကနောက်လိုက်ပြီမဲ့အတီပါကြီးစိတ်မကောင်းတဲ့နဲ့ပြောပြီးဝင်သွားတာကြောင့်မွန်လေးကသူတကယ်စိတ်မကောင်းဖြစ်သွားတယ်ထင်တယ်အတန်လေးကဟဲ့ဘေကသာအိုင်တန်လုံသွားတာပါဟသူကရုပ်ရှင်ယူလေမသိဘူးလားဇီယာခွင့်မပြုလို့သာသူမလုပ်ရတာသူကမင်းသားလုပ်ရင်လဲအောင်မြင်မှာယုံလေးရလဲချောတော်တော့နာဘူးထားရမယ့်အချိန်မဟုတ်ဘူးနော်အမိပြောတော့ငါဘာမှမရသေးဘူးငါဘာမှမရသေးဘူးစာကြတော့မလုပ်ဘူးပောက်ကြီးရရပြောနေတယ်လောက်တော့စာဟုတ်ကဲ့လောက်ပါမယ်ရှင်ဆီယမရဲ့အမိတ်တိုင်းမှာပြောတော့တက်ကတူတူတူတက်မိသားတူတူယူမယ်ဆိုအင်းမဟုတ်ပါဘူးစူလိုက်တာဆိုတာအတော်စီကဓာတ်တွေကူးလာပြီနေလဲသူ့လိုအပြူကြီးဖြစ်နေမယ်ငါအတော်လိုအပြူကြီးဖြစ်အောင်မယ်လောက်ပါအောင်နေပါဟာတတရရပဲယောက်ျားယူမယ်တော်ကြနင်းလို့ဆိုတဲ့တူမကိုကြည့်ပေးရမှာထပ်စာရင်တော့တော်မှာပဲဘာပြောတယ်စာလောက်ကြစို့လို့ပြောတာသောရောက်တာစာလုတာနဲ့နဲ့စကားပြောတာကများများဖြစ်နေတယ်။စာမေးဝဲရရတော့စာမေးဝဲဖြေရမယ့်နေရာထိတီလေးကလိုက်ပို့ပါတယ်။လာဒါကိုလက်မှချီတာဘေးရင်ဆရာပြောတယ်။ဒါကကံကောင်းစီတဲ့အဆောင်နဲ့။ဟာတီလေးကလည်းရှက်စီအောင်မချီချင်ပါဘူး။ဟေးဘာလို့ရှက်စီရလဲတိတိလေးဟောင်းမသိဘူးမချီချင်။လာပါဘာလို့ခေါင်းမနေရလဲဒါလေးပဲ။စိတ်ကိုအေးအေးထားပထမဆုံးဖြေဘူးတာမှမဟုတ်တာတူရှင်မှာပဲလို့တွေးတကယ်တကယ်ဆိုစိန်လောတက်တဲ့မြတ်သားကိုအတော်ကတတွတ်မှနေတာမပြီးတော့တဘာသာပြီးတဘာသာပြီးဆုံးသွားတယ်လို့မြတ်သားလည်းအခုမှအသက်ရှူချောင်းသွားတယ်လို့ခံစားလိုက်ရတော့ရင်အဆောင်ကလူတွေကိုနှုတ်ဆက်ပြီးအတော်လာခေါ်ရင်းနောက်ကိုလိုက်ဖို့ပြည့်စင်နေတော့မှပဲတောင်းငယ်ရလဲမြတ်သားတို့ចောင်းသားတွေကိုကုညီသိမ့်မင်းနေပါတယ်ခြားတိတ်အရင်လာလဲဦးနဲ့မမီရအင်းမလာလဲမယ်လို့ပြောထားတယ်တကယ်ပေါ့တကယ်ပါအခုတောင်းငယ်မွန်လေးတို့နဲ့တကြံညအတူလာဆော့ပါလားเออပြောไม่ได้หูฮะตังเหงจีนนี่เนี่ยซ้อผิดตาများเลยก้าเนี่ยเลยพี่ขอเมตะเกเนาะอืมยถาญูเด้เองก็ลาขอนี่บีสกาပြောနေจาซินติงลีโดก็ย้องลาบုံปอราจอกสกาซะเป็ดตัวรอเด้ฮอติงลีลาไปเทนเด้ยถาตั้วรอเมอารมณ์บ้าใหม่เนาะอุลิยาเชิงนี่หนึบเสร็จเด้เนาะน้องมาส่งเมเนาะชาติลากูเตยไปเมยถาเอไอ้ตวยโกเตยไปถั่วลารออสองออกกะคงมาทานี่เด้တင်လေးနဲ့မင်းလာရောင်ကိုတွေ့လိုက်ရတယ်။တင်လေးကတော့ဆရာကတော်နဲ့စကားပြောနေပြီးမင်းလာရောင်ကတော့အဆောင်ထဲခုန်ငေးတင်နေရှိနေပါတယ်။အရင်တခါရန်ဖြစ်ပြီးတဲ့ကဒါကပထမဆုံးမျက်နှာချင်းဆိုင်ပြန်တွေ့တာဖြစ်ပါတယ်။ဘာလို့လိုက်လာတာလဲရန်ဖြစ်ဖို့လား။မျက်သားကိုဆင်းလာတော့မျက်သားကိုကြော်လျက်အနောက်ကပစ္စည်းတွေကိုကုသပြီးဆင်းလာတဲ့လျှံရှင်ကြီးစီကိုမင်းလာရောင်ရဲ့အကြည့်တွေရောက်သွားတယ်။ဒါကဂိုက်ဆရာဆိုတဲ့တယောက်ပေါ့။ဆရာလားမင်းသားလားမသိခွင့်အောင်ချောတဲ့လူပါဖြူဆဆအသားကလည်းအမဲဆက်လေးတစ်ခုတောင်မရှိမင်းလာရောင်ကကြည့်နေတော့မင်းလာရောင်ကိုလည်းလျှံရှင်ကြီးကခက်ဆူဆူပဲပြဲကြည့်နေပါတယ်နှုတ်ဆက်ပြီးအိမ်ပြန်တော့လေမြတ်သားနဲ့နှစ်ယောက်သားနှုတ်ဆက်လို့ပဲမပြီးတော့မြတ်သားတဆီပေါ်တက်ထားလိုက်ရင်တိလေးသူ့ကိုဘာလို့ခေါ်လာလဲဟဲ့ဘသူ့ကိုပြောနေရလဲဘသူရှိသေးလို့လဲလာရောင်ကိုပြောနေရလားဟုတ်တယ်လေသူ့ကိုမပြောလို့ဘသူ့ကိုပြောရမလဲနေကဘာလို့လိုက်လာလဲငါးချက်တော့နဲ့ငါလိုက်လာနေ့ချက်တော့ငါလိုက်လာလို့လားအင်းလေဟုတ်တာပဲသူ့ချက်တော့လည်းသူလိုက်လာတဲ့ဟာပစ္စည်းတွေမနိုင်ပါဆိုလို့ကုသေးပေးဖို့လိုက်လာတဲ့လူကိုဘာတွေပြောနေရလဲမြတ်သားအစတည်းကပြောလာရပြီနော်ဘသူကသူ့အကူကြီးလုံနေလို့လဲဘယ်လိုတော့မလဲဆရာတောင်လုံးရှိနေတာ ਉਹ ဘာဟဲ့ဟဲ့တော်စားစမ်းပါဟဲ့ဘယ်နေရန်တွေဖြစ်နေရလဲလူကြမကောင်သူကြမကောင်ကားဆရာလည်းလက်ပြလွင်သွားပါအောင်မေးတင်လေးကသူ့ကိုဘာလို့ခေါ်လာလဲသူကတမင်မြတ်သားနဲ့ရင်ဖြစ်ချင်လို့လိုက်လာတာလေအဲ့ဒါကြောင့်ဖြစ်ပေးတာခက်တော်တာပဲဒီလေးတူမှတွေ့လားဗလန်းကြီးပြဿနာရှားနေတာကားစီယာရဲ့မင်းမြန်လေးမောင်းမိပါမ
မဟုတ်ရင်ကားစီရရောကျမရောလက်ပြလွင့်လိမ့်မယ်မောင်နှမတွေကတင်းလို့ပါပဲအိမ်မှာလဲရှိတယ်မတည့်ဘူးတစ်ချိန်လုံးတက်နေကြတာသူကအကူမဟုတ်ပါဘူးငါလည်းနေကိုမလုပ်ဘူးတယောက်ကပဲလေတယောက်ကညာလေနောက်ခါထိုင်ပြီးအိမ်ကိုလိုက်ပါလာခဲ့ကြတယ်အရန်မဝေးတာမို့ကားသိမ့်မစီးလိုက်ရပဲအိမ်ရောက်သွားတော့တယ်ပစ္စည်းတွေအိမ်မော်တဲ့တင်ပြီးမင်းလာရောင်လေသူ့အိမ်ပြန်သွားတော့တယ်မြတ်ထားတော့အထုပ်တွေဖြည့်နေရာချဖို့ပြင်နေစဉ်စာအုပ်တွေထည့်ထားတဲ့ဘုံတွေကဖုန်းနံတစ်ခုထွက်လာတယ်။မြတ်သားအစကသူ့မဖုန်းမြည်နေတဲ့မှတ်ပြီးဘောင်းမီအကတ်ထဲကဖုန်းကိုနှိုက်ယူကြည့်လိုက်တယ်။မဟုတ်တာကြောင့်အတန်လာရကိုဖွင့်ညိလိုက်တော့မင်းလာရောက်ဖုန်းဖြစ်နေတယ်။ကောက်ကြည့်လိုက်ရင်ဖုန်းအစားဖြေပေးဖို့ကမ်းလိုက်တယ်။မြတ်သားဘာမှမပြောရသေးခင်မှာပဲ။ဟယ်လိုလာရောင်။ညို့ဖုန်းဆက်မေးဆိုလို့စောင့်နေတာ။ဆက်လည်းမဆက်ဘူး။ဘာလဲမင်းနေရလားပြော။ဟွန်း။အော်ကိုကိုဆက်တာထင်းနေ။ဟင်။နေရဘသူလဲ။ဘာလို့လိုက်ရောက်ဖုန်းကိုကိုက်နာလဲ။ဘာလို့ကိုက်နာလဲဆိုတော့သူမအားလို့ရော့။အတူရှိနေတော့အားတဲ့လူကကိုက်မေးရတာလေ။ဘသူခေါ်တယ်လို့ပြောပြရမလဲ။နင်ကဘသူလဲ။ဘသူလဲဆိုတာသိရင်ဘာလို့ဖို့လဲ။စဉ်းစားကြည့်ပေါ့။အခုချိန်นี่အတူရှိနေတာဆိုတော့ဘသူဖြစ်နိုင်လဲလို့။နင်နဲ့စကားမပြောချင်ဘူး။မြထားပြန်လာတော့ညာဦးပိုင်းဖြစ်နေပြီးကားစီးတာနဲ့ည၈နာရီခန့်ရှိပြီဖြစ်ပါတယ်။နင်နဲ့စကားမပြောချင်ဘူး။လိုက်အောင်သူ့ဘက်မှာလဲ။ကိုကမအားဘူးလို့ပြောတာပဲအခုရေချိုးနေတဲ့ခဏနော်ဖုန်းပေးပေးမယ်မြတ်သားကဒီလောက်ပြောရုံနဲ့တစ်ဖက်ကဖုန်းချသွားတော့တယ်မြတ်သားနှကန်လေးကိုင်းညွတ်စွာပြုံးသွားပြီးခေါ်ထားတဲ့နံပါတ်ကိုဖျက်ပြစ်လိုက်တယ်ပြီးတော့သူမအလုပ်သူမဆက်လုပ်နေလိုက်တယ်အခန်းကခောက်တန်နေတူမင်းလိုက်ရောင်ကိုတွေးလိုက်ရပြီငါဖုန်းကိုတွေးမိလားဟိုမှမတွေးဘူးလားဆိုတဲ့သဘောနဲ့မင်းကောပြလိုက်တော့မင်းလိုက်ရောင်ကစာအုပ်ပုံးတွေကဖုန်းကိုယူပြီးပြန်ထွက်သွားတော့တယ်။မင်းလာရောက်ပြန်ထွက်သွားတာနဲ့မြတ်သားဟာအားရပါးရရှင်းလိုက်မိပါတော့တယ်။မင်းကိုသဘောကျတဲ့ခြားတိတ်။ဟာ။လျှက်ရှင်ကြီးပြောနေတဲ့စကားရပ်သွားပြီ။မြတ်သားပါးစပ်တွေကထွက်လာတဲ့အေးတွေမစင်နေဘို့မနှေးရှောင်လိုက်ရတယ်။ Sorry sorry ။ဦးရှံဘာပြောလိုက်တာ။မြတ်သားကြားတာများလွဲသွားလား။မလွဲပါဘူး။မင်းကြားတာအမှန်ပဲ။မင်းကိုသဘောကျတယ်။မနောက်ပါနဲ့။လောင်းနေတဲ့ပုံနဲ့တူနေလို့လားဟိုအဲ့ဒါကအစာဖွင့်ပြောမလို့ပါပဲခုအဆောင်မှနေတာမို့အခွင့်အရေးယူတယ်မထင်စေချင်လို့စာမေးဝဲပြည့်ရထီစောင့်နေတာပြောခြားတဲ့ခုပုံမှာဘယ်လိုသဘောထားလဲခုကတော့မင်းပုံမှာတခါမှမယူသားခဲ့ဘူးနော်မင်းကသဘောကျလို့မင်းနာကိုရောက်လာတာမျက်ထားလည်းမသိဘူးရှင့်မော်ဘယ်လိုသဘောထားလဲဆိုတာရှင်ကဆရာတယောက်လိုလဲတင်များတက်တယ်အကူတယောက်လိုလဲနှွေးထွေးတယ်တငယ်ချင်းလိုလဲရင်းနေတယ်မြထားအတွက်ရှင်ကအရေးပါတယ်လို့တယောက်ပါကျန်လာတော့မြထားလည်းမသိဘူးပြီးတော့မြထားကမလောက်စိတ်ရဲတယ်စာလည်းမတော်ဘူးဦးရှံရှင်နဲ့မလိုက်ဖက်ပါဘူးမလိုက်ဖက်ဘူးလိုက်ဖက်တယ်ဆိုတာမရှိဘူးမင်းကကို့အတွက်တော့အလေးစားပေါက်နေတဲ့မွေးပြတ်တဲ့ပန်းလေးတစ်ခွင်လိုပဲပြုပြင်ထားတာမရှိဘူးတဘာဝတိုင်းလေးရိုးရှင်းနေပကာတနာမမက်ဘူးဟန်ဆောင်မှုကင်းနေခလေးနဲ့တူတယ်တော့ပါတော့မြထားရှင်ထင်တယ်လို့မရိုးရှင်းပါဘူးရှင်မသိတာတွေရှိသေးတယ်ဦးရှံရှင်သိရင်မြထားကိုဒါတွေပြောမှမဟုတ်တော့ဘူးမြထားအလေးကျပေါက်နေတဲ့ပန်းတဲ့ဘွေမှာတံမူထားသူအတွက်တောင်တံမူမြင့်မလာနိုင်တဲ့ပန်းအဲ့ဒါကြောင့်တခါတည်းတော့မငင်းနဲ့နော်မင်းငင်းလိုက်ကိုကဒုတိယကြိမ်ထပ်ပြောဦးမှာဒုတိယကြိမ်ငင်းလိုက်ရင်လေတတိယကြိမ်ထပ်ပြောဦးမှာမြထားဘာမှမပြောနိုင်အောင်ပါးစပ်ပိတ်သွားမိတော့တယ်မြထားရင်ထဲမှာဘာမှမရှိဘူးဘာမှလည်းမသိဘူးသိတာတစ်ခုပဲမြတ်ရှင်ကြီးရဲ့စကားတွေအတွက်ပျော်ရွှင်မိတယ်။သူ့လိုလူမျိုးကမြတ်သားကိုကြိုက်တယ်လို့ပြောတာမပြောဝဲနေပါမလား။အရင်ကစကားလေးလာပြောရင်တော့ပျော်နေခဲ့ရတာ။သူကယူတဆိုင်တွေရှိတိုင်းအလုံးလိုပီတိဖြစ်နေခဲ့ရတာ။အခုအဲ့ဒီလူကမြတ်သားကိုသဘောကျတယ်လေလေ။မြတ်သားနဲ့သူကမလိုက်ဖက်ပါဘူး။သူ့လိုစိတ်လေးလူကြိုက်များတဲ့လူကမြတ်သားလိုကြိုက်မဲ့လူမရှိတဲ့ပီတိတေညတိညပတ်ကောင်းမလေးကိုကြိုက်တယ်တဲ့။အိမ်မက်ဆိုရင်တော့ပြန်မနှိုးစင်တော့ပါဘူး။မြထားအပျော်ရိပ်ပြည့်ပြီးအိမ်ကိုပြန်လာခဲ့ပါတယ်။အခန်းထဲပြည့်ဝင်အိယာပေါ်တော်လင်းပြီးအတန်တိတ်အော်ဟစ်နေမိတယ်။ဒီလေးရလည်းမြထားပြန်လာတော့အတိုးသွားတောင်းမယ်ဆိုပြီးထွက်သွားပြီ။လျှက်ရှင်ကြီးရဲ့ရှေ့မှာဟန်ဆောင်ထားခဲ့သည်မျ။အပျော်ရိပ်ကိုတော့တယောက်တည်းအခုမှပြုံးပျော်နေမိတယ်။ဒီရဲ့ချိန်မှာပဲမြထားညုံနီနီကကကကြီးအော်တဲ့ညောက်ပြုံးပြီးတော်လင်းနေရမှငုတ်တုတ်ထထိုင်လိုက်မိပါတော့တယ်။နေပါလို့တကားမခောက်ပဲဝင်လာလေ။ညီချင်းမှုမရှိဘူး။ဒီကောင်မပိတ်ထားဘူးလေ။နင်အရင်ပြောနေတဲ့ပုံပဲ။ဗါလဲ။နင်လောက်တာတွေအောင်မြင်လို့ပြောနေရပေါ့။နင်ဘာတွေလာပြောနေရလဲ။
နင်ညို့ကိုဘာတွေပြောလိုက်ပြန်လာလဲမြတ်သားဘယ်ကညှောလဲဘာတွေလာမင်းနေရလဲမင်းညာနေစီမှာဖုန်းကြံနေတယ်လေငါဖုန်းကိုနေဖြေတာမဟုတ်ဘူးလားအဲ့ဒါလားငါကစေတနာနဲ့ဖြေပေးတာလေသူကနင့်ကိုမေးလို့မရှိလို့မရှိဘူးပြောလိုက်တာနင်ပြောလိုက်တာဒေးလေးတန်းနဲ့မဟုတ်ဘူးဘာလဲနင်ဘာလို့ငါ့ကိုနှောက်ရှက်နေရလဲနင်နဲ့ငါ့ဟိုကလင်မယားလို့ထင်သွားအောင်ကိုတုံ့နှုတ်လိုက်တာနင်မဟုတ်ဘူးလားဖြေရတယ်သူ့ဘာသာထင်နေရထင်နေရနင်ကမှငါဘာမှမပြောငါသိတယ်နင်အခုနောက်ပိုင်းအဲ့လိုပောက်ကြရတွေပဲပြောမယ်ဆိုတာ哦လျှောက်သားညင်းကုန်နေတော့မှာပဲမြတ်သားဖုန်းကထမြည်လာတာကြောင့်ဖွင့်မီဖြေလိုက်ပါတယ်ဟယ်လိုချတိတ်ပြန်ရောက်ပြီလားရောက်ပြီမကြတော့မကြသေးဘူးဟုတ်လားအခုရောဘာလုပ်နေလဲလျှက်ရှိန်ကြီးကဖုန်းခေါ်လာတာကိုမြတ်သားကဖြေနေစဉ်မင်းလာရောင်ကမြတ်သားရဲ့စကားပြောနေတဲ့ဖုန်းနားကတ်လိုက်ပြီးဘာလုပ်နေလဲသိချင်တာမဟုတ်လားအတန်နားထောင်ညဟင်မင်းလာရောင်ကမြတ်သားရဲ့နှက်ခမ်းပေါ်သူ့ရဲ့နှက်ခမ်းကိုထပ်ပြီးနမ်းလိုက်တယ်မြတ်သားတွန်းထုံရင်နဲ့ဖုန်းလို့ကြသွားတယ်လို့ဖုန်းကိုလည်းချမိသွားတော့တယ်မင်းလာရောင်ကနန်းနေရာမှာလှုပ်ပေးလိုက်ချိန်မှာမြတ်သားကရိုက်ချလိုက်ဖို့ပြင်လိုက်ပေမဲ့မြတ်သားရဲ့လက်ကိုမင်းလာရောင်ကတင်းကနေဆုပ်ကန်လိုက်ပါတယ်ငါရီးစားရင်းနဲ့အစ်စ်မပြေအောင်အမြဲလှုပ်နေတာနင်ဒါရင်းလိုချင်လို့ရယ်မဟုတ်ဘူးလားဘာလို့ခုမှငင်းနေတာလဲနန်းရတာဘာရတာမှမရှိဘူးအသိလိုပဲတောက်နောက်ကြီးဟုတ်တယ်ငါလိုချင်တာနေမယ်ဥပမာအခုလိုနင်းအထင်သေးတဲ့မိမကိုနမ်းရတာမျိုးနင်းအထင်သေးတဲ့မိမကြောင့်နင်းခံစားရတာမျိုးတွေဖြစ်စေချင်တာဒီအနမ်းနဲ့နင်းရဲ့ရိုင်းပြမှုအတွက်နင်းပြန်ပေးဆက်ရလိမ့်မယ်တောင်ရင်နေစဲလက်တို့နဲ့တူခုံနေတဲ့နှလုံးသားထက်အမုန်းဆူရဲကလကာကကောင်းနေတာကြောင့်ဘာမှမမြင်နိုင်ခဲ့ပါတပတ်ကလျန်ရှိန်ကြီးကလည်းကြားလိုက်ရတဲ့အတန်းကြီးကြောင့်အတွေးတွေရောက်ရခံနေတယ်အတွေးတွေမှာမိကုံများစွာနဲ့မဲလာရောင်ကလည်းအပြင်းပြန်ထွက်လာခဲ့ပြီငါဘာလုပ်လိုက်တာလဲဘာလို့အဲ့လိုလုပ်လိုက်တာလဲသူ့ရဲ့ရင်ခုန်တဲ့တွေဟာလည်းတရိတ်တိတ်စောက်ခုန်နေပါတယ်။ "तू ကငါတငယ်ချင်းလေးငါဒီလိုမဆက်ဆံနိုင်ဘူး။ငါ့ကိုစိတ်ဆိုးနေလို့ तू ကအခုလိုတွေပောက်ကြရတွေရှောက်ပြောဖြစ်တာလေ။ငါအစာလုံးနေတာအခုလိုလုပ်လိုက်တာသူ့ကိုပို့ပြီးစိတ်တူစီမှာငါဘယ်လိုလုပ်သူ့မျက်နှာကိုကြည့်တော့မလဲ။ငါဘာလို့အခုလိုလုပ်လိုက်မိတာလဲ။မလေးအေးမြတ်တာပြောလေ။နင်အချစ်ဆိုတာကိုဘယ်လိုမြင်လဲ။အချစ်ဟုတ်လား။ငါလည်းမသိဘူးလေဘလို့မြင်ရမလဲအချစ်ကအချစ်ပေါ့ဝဲလွာနေရောဘလို့မြင်လဲငါလည်းမသိဘူးလေရီစားလည်းမထားဘူးဆွဆွမြင်မြင်ကြိုက်တဲ့လူလည်းမရှိဘူးချောင်းရင်အကုန်ကြိုက်တယ်ခရက်ဆိုတာကလည်းလက်ချိုးရည်လိုတော့မရဘူးပုံများလိုက်တာဟာဒါကနေသေးတာဒါနဲ့မြတ်တာအတူးဆက်တွေဘာလို့မင်းနေရလဲငါသိချင်လို့ပါဟဟဲ့နေရီစားရနေရလားပောက်ကရမလိမ့်နဲ့နေကထူးဆန်းနေတယ်မမေးဘူးတာတွေမင်းနေတယ်ဒီလိုပဲသိကျင်လို့ပါဆိုတကယ်လို့ပေါ့ဟာနင်တို့ရဲ့ခရက်ကနင့်ကိုချက်ခွင့်ပိုင်းဘာလုပ်မလဲလူသေးလားချက်ချင်းအဖြစ်ပေးလိုက်မှာပေါ့မင်းကလေးဆိုတာပွင့်လင်းရမယ်လေအစမ်းမှလားစစ်တို့ရဲ့ဒါပဲလေကိုတစ်ချိန်လုံးခရက်နေခဲ့ရတာချက်တယ်လားပြောလို့ကတော့ချက်ချင်းလက်ဆွဲပြီးရှောက်လေပြစ်မှာစိတ်လျှော့စိတ်လျှော့နင်အယမ်းမှန်နေပါနေတယ်ဝင့်လွာမြတ်သားနင့်ရဲ့ခရက်ကဖွင့်ပြောလို့လားဒါနဲ့နေပါနင့်ရဲ့ခရက်ကဘာလုပ်လဲငါတို့လည်းမသိပါလားမဟုတ်ပါဘူးဆိုငါပြင်းလို့ရှောင်မင်းနေတာတကယ်လို့ तू ကငါခရက်ဆိုရင်တော့ငါသူ့ကိုမရွေးချယ်ဘူးဘာလို့လဲဆိုတော့ငါတခြားလူစီရာရှိလို့ငါဘေးမှာအချိန်ကုန်မခံစေချင်နင်ကတော့တခုခုပဲနော်ငါတို့ဘေးမသိဘူးလားနင်အခုနောက်ပိုင်းအရန်ကိုလှုပ်ဝက်လာတယ်ငါလည်းမသိပါဘူးငါကိုယ်တိုင်တော့ဘာတွေလုပ်နေလဲဆိုတာပေါ့တွေ့ခုနားဆင်ခဲ့ရတဲ့ဇလန်လေးကတော့ရင်ငွေတကားလေးဆိုတဲ့ဇလန်လေးရဲ့ပထမပိုင်းပဲဖြစ်ပါတယ်နောက်ထပ်လည်းစသိမ်းပိုင်းကိုဆက်လက်တင်ဆက်ပေးဦးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင့်။နာတော်တာဆင်မိခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေရှင်။